အားလုံးနဲ့တွေ့ရတာတကယ်ဝမ်းသာတယ် It's great to see you all အထူးသဖြင့်ဩစတြေးလျမှာရှိတဲ့ TSOD ကျောင်းသူကျောင်းသားတွေအားလုံးကိုလည်းနှုတ်ခွန်းဆက်ပါတယ် Especially the students in TSOD in Australia ကျွန်တော်တို့နှစ်ပေါင်းများစွာဆုတောင်းခဲ့တဲ့ဆုတောင်းချက်အဖြေလည်းဖြစ်တယ် This is the answer of our prayers from many years ကျွန်တော်တို့အတူတကွဒီမှာရှိတဲ့ဆရာပြတ်တင်းတို့ဆရာကျုံကျုံတို့နဲ့ဆွေးနွေးခဲ့ကြတယ်ဆုတောင်းခဲ့ကြတယ် We prayed and we discussed with the pastors with you ကျွန်တော်တို့အချိန်ပေါင်းများစွာကျွန်တော်တို့အဲ့ဒီမှာဒီတပည့်တော်ဖြစ်တင်တန်းကျောင်းဖွင့်ဖို့အတွက်အိမ်မက်မက်ခဲ့ကြတယ် We dream to open the school of discipleship in that Australia place အခုတော့အဲ့ဒီအိမ်မက်တွေကိုကျွန်တော်တို့အပြစ်မှာမြင်ခွင့်ရနေပြီ Now we see the answer of our prayers right now ဒါမဲ့ဒီနေရာမှာကျွန်တော်တို့ရပ်မတန့်သွားပါဘူး We won't stop here ပြီးတော့ဒီမှာရှိတဲ့ကျောင်းသူကျောင်းသားတွေအားဖြင့်ဘုရားသခင်လုပ်မယ့်အရာတွေကိုလည်းကျွန်တော်တို့အိမ်မက်မက်နေတယ် We're dreaming of what the students of the school will do မလေးရှားမှာရှိတဲ့အသင်းတော်နဲ့ရန်ကုန်မှာရှိတဲ့အသင်းတော်ကသင်တို့တယောက်ချင်းစီတိုင်းအတွက်ကျွန်တော်တို့ဆုတောင်းပေးနေတယ် The church in Malaysia and the church in Yangon we praying for each and every one of you ကျွန်တော်တို့အစားရှောင်ဆုတောင်းတိုင်းမှာသင်တို့ကိုကျွန်တော်တို့အမြဲတမ်းသတိရပြီးဆုတောင်းပေးနေတယ် We always pray for you whenever we fast every month ကျွန်တော်တို့ယုံကြည်တယ်ဒီမှာရောက်လာတာမတော်တဆမဟုတ်ဘူးဆိုတာကျွန်တော်တို့ယုံကြည်တယ် We believe that you're not here by an accident ဘုရားသခင်ကအန်အိုးပေါ်ရပို့ဆောင်ခြင်းနဲ့အတူသင်တို့ဒီကိုရောက်လာတယ်ဆိုတာကျွန်တော်တို့ယုံတယ် I believe that you're here because God sent you here ဒီကာလအတွင်းမှာသင်တန်းကာလအတွင်းမှာသင်တို့ကိုတန်ရှင်းလို့ညတော့အလုံးလုံးမဲ့သင်တို့ပေါ်မှာနှုတ်ကပတ်တော်အဖြစ်စကားပြောမယ်ဆိုတာကျွန်တော်တို့အထူးယုံကြည်တယ် We believe that the Holy Spirit will talk to you and work with you in your life in this school အဲ့ဒီကျောင်းမှာဦးဆောင်နေတဲ့ဆရာဒီရောဒီကနေပြီးတော့လှမ်းပြီးတော့ဦးဆောင်ပေးတဲ့ဆရာဂျောရှုအာအဖြစ်တော်လည်းကောင်းသင်တို့အများကြီးကောင်းချီးရမယ်လို့ကျွန်တော်ယုံကြည်တယ် I hope you're blessed by the pastors that are leading you there and the pastor Joshua from here I hope you're blessed by them ကျွန်တော်တို့ရဲ့တပည့်တော်ဖြစ်ကျောင်းမှာကျွန်တော်တို့ရဲ့ခံယူချက်ရှိပါတယ် We have a saying in our discipleship school အမြဲတမ်းကျွန်တော်တို့ကျောင်းမှာကျွန်တော်စာသင်ပြီးဆိုရင်အဲ့ဒါဟာသင်တန်းကျောင်းရဲ့အစဖြစ်တယ် Whenever I teach it means that it's the start of the school နောက်တစ်ခါဒုတိယချက်ကျွန်တော်ကိုမြင်ပြီဆိုရင်အဲ့ဒါကျောင်းဆင်းဖို့ဖြစ်တယ် If you see me again that means the school is ending အခုဒီကျောင်းကတော့ကျွန်တော်မြင်ပြီဆိုရင်မကြခင်မှာကျောင်းပြီးတော့မယ်ဆိုရင်သင်ဂီတာဖြစ်ပါတယ် Just know that now that you see me soon the school will be ending ဒီကျောင်းမဲမဟုတ်ဘူးတခြားနေရာကနေပါဝင်ကြတဲ့ညီကောင်မတို့မှာအားလုံးကိုလည်းနှုတ်ခွန်းဆက်ပါတယ် Not only this school I greet everyone that is including here from other places နှုတ်ကပတ်တော်ကိုစာငတ်ပြီးတော့ပါဝင်ကြတဲ့တယောက်ချင်းစီတိုင်းပေါ်မှာဖျားကောင်းကြီးပေးပါစေ God bless everyone who is very thirsty for the word of God ဖျားတခင်ကဒီနေ့ကျွန်တော်တို့ကိုစုံတွေ့စီတာကအကြံစီရှိတယ်လို့ကျွန်တော်ပြောချင်တယ် I want to say that God has a plan for us meeting here right now ဆိုဒီနေ့ကျွန်တော်နှုတ်ကပတ်တော်တချို့ကျွန်တော်ယူလာပါတယ် I bring some word of God today ဒီနှုတ်ကပတ်တော်မူငါကမှကျွန်တော်ကြော်ညာစရာလည်းရှိတယ် I want to advertise something before I say that မနက်ပြန်တဲ့တပတ်ကနေ့ရက်မှာကျွန်တော်ရဲ့ Miracle Maker Conference ရှိပါတယ် There is a Miracle Maker Conference for tomorrow and the day after tomorrow မလေးရှားကနေပြီးတော့ဦးဆောင်ပြီးတော့ဒီတင်နန်းကိုဖွင့်มาဖြစ်တယ် Malaysia of Churches leading this conference ကျွန်တော်ညအပိုင်းအစီအစဉ်ပဲဖြစ်ပါတယ် It's only the evening event ဆရာဂျောရှုအာဆရာမဆာရာနဲ့ကျွန်တော်အမျိုးသမီးစမရယ်ဒီနဲ့ကျွန်တော်တို့၄ယောက်ရဲ့ဝင်ငါချင်းကိုနေ့ရက်မှာကျွန်တော်တို့ကြားရမယ် You will be hearing from me Pastor Joshua Pastor Sarah A and my wife Pastor Renu ဒီကာလမှာကျွန်တော်တို့ဘုရားသခင်ရဲ့အသံတော်ကိုကြားနိုင်သမျှကျွန်တော်တို့ကြားဖို့ပြင်ဆင်ရမယ် You have to be prepared to hear as much word of God as you can in this လို့ဆရာရှိတာတွေအားလုံးကိုထားခဲ့ပြီးတော့ဘုရားရဲ့မျက်မှောက်တော်မှာပို့ပြီးအချိန်ပေးဖို့ကျွန်တော်အားပေးခြင်းတယ် Right now leave everything that you have to do and be in the presence of God ကဘာကြီးတစ်ခုလုံးကတော့ဒီနေ့အတန်နေမျိုးစုံထွက်နေတာအားလုံးသိပါလိမ့်မယ် We all know that the world is making so much noises အားလုံးဟာနှုတ်ကပတ်တော်ရဲ့ပြည့်စုံခြင်းကိုခေါ်လာပြီ Everything is fulfillment of the word of God ကျွန်တော်တို့အားလုံးဂရုစိုက်ပြီးကြည်ရမယ်ယေရုရှလင်မြို့မှာဒီနေ့အားလုံးကိုအချက်ပေးတန်နေကြားနေရတယ် Today we're hearing the noises from Jerusalem that we have to be watching အမြဲတမ်းယေရှုကဥပမာပေးတဲ့သင်္ဘောတဖန်ပင်ကိုကြည့်ပြီးတော့ဒီနေ့ယာဒီဥတုကိုခံမှန်းလို့ရတယ်လို့ပဲ Jesus always said in an example to watch the fig tree and to see the seasons အဲ့ဒီသင်္ဘောတဖန်ပင်ဆိုတာကဣသရေလနိုင်ငံကိုပုံဆောင်နေ Now this fig tree represents Jerusalem အဲ့ဒီသင်္ဘောတဖန်ပင်ကိုကြည့်ပြီးတော့ခံမှန်းလို့ရတယ်လို့ပဲ Like you can guess the seasons of the year by watching the fig tree အခုကျွန်တော်တို့ဣသရေလနိုင်ငံကိုကြည့်ပြီးတော့မကြခင်မှာဘာတွေဖြစ်လာမလဲဆိုတာကျွန်တော်တို့ခံမှန်းလို့ရနေပြီ Now you can watch the city of Israel and see what's going to happen in the future ကျွန်တော်တို့ခရစ်တော်ပြန်လာဖို့အတွက်အချိန်ကြီးအများကြီးတော့မကြံတော့လောက်ဘူး There's no more time
time left for the Lord to come back. အဲ့လိုပြောလို့ဘာမှမလုပ်ပဲထိုင်နေရမယ်လို့ကျွန်တော်မပြောဘူး. That's I'm not saying you don't have to do anything right now. အရေးကြီးတာကသခင်ပြန်မလာမခြင်းတော့လုပ်စရာရှိတာကိုကျွန်တော်တို့လုပ်နေရမယ်. The most important thing is you have to do what you have to do before your master comes. ယေရှုခရစ်တော်ကဘာဥပမာပေးလဲဆိုရင် What Jesus gave an example is သခင်ပြန်လာတဲ့အခါမှာ When the Lord came back ကျွန်ဟာအိတ်နေတယ်ဆိုရင် If the servant is sleeping ပြင်းစွာတဲ့ဝေဒနာခံစားတဲ့နေရာကိုပို့မယ်လို့ပြောတယ် He said they're going to be sent into the darkness. အဲ့ဒါကဘေးတိုင်းကာလကိုဖျက်ဆီးရမယ်ဆိုတာအားလုံးသိပါတယ် That mean we have to face the apocalypse. နောက်တစ်ခါသခင်ပြန်လာတဲ့အခါမှာ When the master come again အဲ့ဒီကျွန်ဟာလှုပ်ဆောင်နေတယ်ဆိုတာမြင်တယ်ဆိုရင် If he sees the servant is doing what he has to do သခင်နဲ့အတူစည်းစိမ်ဝင်စားမယ်လို့ပြောပါတယ် He said you will be into greatness with the Lord. အတိတ်ဘယ်ကပါလဲဆိုတော့ကျွန်တော်တို့တစုံတစ်ခုတော့လုပ်နေဖို့လိုတယ် The meaning is you have to do something. ဟာအကြောင်းပြချက်တွေတော့အများကြီးရှိမယ် There must be so many reasons.ဒီကျမ်းစာကိုကျွန်တော်အရင်တော့ဖတ်တဲ့အခါမှာနားမလည်ခဲ့ဘူး Before I don't understand what this Bible is saying လူတိုင်းကတော့တစုံတစ်ခုလုပ်နေမှာပဲ So everyone will be doing something ဘာဖြစ်လို့အိတ်နေမှာလဲ Why are we going to be sleeping ဒါပေမဲ့အခုအခြေအနေတွေကအားလုံးအိမ်ထဲမှာနေပြီးအိတ်နေရအောင်စာတန်ကဖန်တီးထားတယ် Right now the devil has prepared to be sleeping in your home ဟာကျွန်တော်တို့ကိုတခါတည်းနိုင်ငံတော်ဥပဒေတွေနဲ့အပြင်ထွက်လို့မရအောင်တခါတည်းအမိန့်ထုတ်ပလိုက်တယ် He has trapped us in our house with the laws of the government လို့အပြင်ထွက်ခြင်းနဲ့လုံးနေဆိုရင်တော့မှသွားလို့မရအောင်တချို့မြို့တွေမှာလော့ဒေါင်းချခံရတယ် Even if we want to go outside we cannot because of the law တမျိုးနဲ့တမျိုးသွားလာလို့မရအောင်ပိတ်ဆို့ခြင်းခံရတယ် We cannot even go from city to city ကျွန်တော်နိုင်ငံမှာဆိုရင် internet တွေနဲ့ဆက်သွယ်လို့မရအောင်တော့ပိတ်ဆို့ခြင်းခံရတယ် Even in our country we can't connect through the internet ကျွန်တော်တို့မှာအကြောင်းပတ်ချက်တွေရှိလာတယ် We have reasons now သွားလို့မရဘူး We can't go လုံးလို့မရဘူး We can't do anything ဆက်သွယ်လို့မရဘူး We can't connect အဲ့တော့ကျွန်တော်တို့အကြောင်းပြချက်တွေများလာပြီ We have so many reasons အဲ့တော့ကျွန်တော်တို့ဘာလုပ်ဖို့ပဲကြံတော့လဲ What do we have to do now စာတန်ကသခင်ပြန်လာရင်အိတ်ပြနေအောင်မြင်းစေခြင်း ਨੇ The devil wants you to sleep when the Lord comes back ဒါပေမဲ့ကျွန်တော်တို့ကအဲ့အကြောင်းပြချက်ထဲမှာမနေဘဲနဲ့ We don't have to stay in that reason ရနိုင်တဲ့အပေါ်မှာကျွန်တော်တို့ရတဲ့အခွင့်အရေးကိုတော့အသုံးချဖို့လိုတယ် We have to use our opportunities ကျွန်တော်တို့အခု discipleship သင်တန်းအကြောင်းကျွန်တော်ရန်ကုန်မှာစောင့်နေပါတယ် Now we're waiting toopen the discipleship school in Yangon. အဲ့တော့ကျွန်တော်တို့အမှစာပြီးစောက်တဲ့အခါမှာ As we are building that building. လူတချို့ကတော့ပြောတယ် Some people may say. တော့ယေရှုပြန်လာတော့မှဘာလို့စောက်နေသေးတာလဲ Oh the Lord is going to come back. Why are you building it? Oh မလာမချင်းတော့ကျွန်တော်တို့စောက်နေဖို့လိုသေးတယ် Of course we have to build it. He's not here yet. ဒါပေမဲ့ကျွန်တော် engineer တွေစောက်တဲ့သူတွေကျွန်တော်ပြောတယ် That's why I tell to the engineers. နှစ်တရာနှစ်ရာစာတော့မစဉ်းစားပါနဲ့ Don't think about 100 or 200 years. ကျွန်တော်အရန်ကြီးအခိုင်ခံအောင်ပတ်စံအများကြီးဆိုတော့ကျွန်တော်တို့ကိုအောင်မလုပ်စေချင်ဘူး They want to be so stable but I don't want to do it.ကျွန်တော်တို့ကိုပြောတယ် I told them သခင်ယေရှုလာတဲ့အထိမြင်ရပြီ It's okay if we reach when Jesus come back အဲ့တော့ကျွန်တော်တို့လုံနေဖို့တော့လိုတယ် Of course we have to be still အဲ့တော့ကျွန်တော်တို့အခုဒီဘက်တော့ဖြစ်တင်တန်းကျောင်းကျွန်တော်ရန်ကုန်မှာလုပ်ဖို့အတွက်ကျွန်တော်တို့စောက်လုပ်နေတယ် So we're building the building for the discipleship in Yangon ဆရာကြီး Billy Graham ကဘာပြောလဲဆိုရင် What the pastor Billy Graham had said နေ့တိုင်းကိုဒီနေ့ယေရှုလာမယ်လို့မှတ်ထားပါ Just know that Jesus is going to come back today နေ့တိုင်းကိုဒီနေ့လာမယ်လို့အောက်မိပါ Just know that Jesus is going to come back every single dayဒါပေမဲ့နှစ်တရာစာစီမံကိန်းတော့ဆွဲထား But you have to plan for 100 years. အဲတချို့ကယေရှုလာတော့မယ်ဆိုဘာမှမလုပ်ဘဲနဲ့အိမ်မှာထိုင်ဆောင်နေတဲ့လူတွေရှိတယ်. There are people who's waiting at your house and like, "Oh, Jesus is going to come back." ဒါကြောင့်ကျွန်တော်တို့ကနှစ်ပေါင်းများစွာတဲ့လောကမှာယေရှုပြန်လာခံဒီကျွန်တော်တို့လှုပ်ဆောင်ရဲနေတဲ့သူတွေဖြစ်ဖို့အရေးကြီးတယ် We have to be prepared for Jesus's coming as we stay in our house. ဒါကြောင့်ကျွန်တော်မနေ့ပြန်နေ့ရက်မှာကျွန်တော်အားလုံးကိုတွေ့စီနေ I want to meet you guys in the next 2 days.လုံးဝသင်တို့ရဲ့ဘဝကိုခြားနာစေမယ့်နေ့ရက်တွေဖြစ်မယ်လို့ကျွန်တော်ယုံကြည်တယ် I believe that it will change your lives နှုတ်ကပတော်တစ်ခုသင်ဘဝတွေကိုရောက်လာပြီဆိုအဲ့နှုတ်ကပတော်ကအပြောင်းလဲတွေယူလာလိမ့်မယ် Because the word of God if it comes into your life it will change you အများကြီးမလိုပါဘူး It doesn't need to be everything ဖျားစကားတခွန်းလေးကပဲအားလုံးကိုပြောင်းလဲစေလိမ့်မယ် Only one word of God will change everything ယောက်ဒီနေ့ကျွန်တော်ဝင်ငါခြင်းနဲ့နှုတ်ကပတော်ကဘာလဲဆိုရင် What I want to preach you guys today is ဖျားရဲ့အတန်ကိုဘလို့ကြားနာမလဲ How to receive and hear the voice of God ဖယားတခင်ကကျွန်တော်တို့ကိုဘလို့ဆက်သွယ်တယ်လဲ How God interact with us လူတော်တော်များများကဖယားအတန်ကြားတယ်ဆိုတာသူတို့အတွက်အရန်စိမ့်နေသေးတယ် So many people are very strange with the thing that the voice of God ခရိယံဖြစ်တာအရန်ကြားပေမဲ့တချို့သောသူတွေအခုတက်တီဖယားအတန်ကိုမကြားဘူးတဲ့သူတွေရှိသေးတယ် Then you may be Christian for a long time but you haven't heard the word of God တကယ်မှကျွန်တော်သာသနာပြုမသာသနာပြုနေရင်းနဲ့အိမ်တိုင်းမှာကျွန်တော်ဖျားရှိခိုးဖို့သွားခဲ့တယ် One day I was evangelizing and then I went to a house အဲ့ဒီအိမ်က
traditional Korean မိသားစုအိမ်ဖြစ်တယ် It's a very traditional family အဲ့နဲ့ကျွန်တော်တို့အိမ်ကိုရောက်သွားတဲ့အချိန်မှာ When I was in their house ကျွန်တော်စပြီးဆုတောင်းဝတ်ပြုကိုးကွယ်ဖို့အတွက်ကျွန်တော်အစီစဉ်ကြတယ် We start praying ကျွန်တော်ရတဲ့ချီးမွမ်းကိုးကွယ်ခြင်းတခြင်းတွေကိုတို့ကတပုတ်မှမရဘူး When I the songs that I have they don't know the song the lyrics of the songs အဲ့တော့တို့ရတဲ့ဓမ္မတခြင်းတွေကိုတို့ဆိုဖို့အတွက်တို့ကိုကျွန်တော်အားပေးတယ် So I encourage them to sing the hymns of their traditional songs ဘာတခြင်းဆိုရဲဆိုအရေးမကြီးပါဘူးနှလုံးသားအရေးကြီးပါတယ် What we sing is not important what our heart is important အဲ့နဲ့တို့ကိုကျွန်တော်အဲ့တို့ရတဲ့တခြင်းSo they sing the hymns that they know. And through the chin the boat so they sang a song. Hey the chin ba le so koro mutan go chnou cha ya bi. The song says, "Oh, I hear the voice of God." Ah, hey the chin go through a ya ba ya ti so de. Then they sang that song.သူတို့အတန်လဲကောင်းကြတယ် Oh their voice is so good သူတို့တကယ်အဲ့ကိုဖျားကိုကိုးကွယ်နေတဲ့အဲ့ချင်းဆိုတယ် And they praise and worship with that song အဲ့ဒါနဲ့ပြီးလဲပြီးတော့ကျွန်တော်သူတို့ကိုမေးခွန်းတစ်ခုမေးတယ် And then I ask them a question အဲ့ကျွန်တော်သူတို့ကိုမေးတယ်ဖျားရဲ့အတန်ကိုကြားဘူးလားလို့ကျွန်တော်မေးတယ် I ask have you ever heard the voice of God အဲ့ဒါနဲ့သူတို့ကတအားယူသားတယ် And they're very simple အဲ့သူတို့မသိတဲ့ဟာကိုသူတို့မသိဘူးလို့ပဲသူတို့ပြောတယ် Of course they said no အဲ့သူတို့ကပြောလဲဆိုတော့ကျွန်တော်တို့ဖျားတောင်တခါမှမကြားဘူးပါဘူး We haven't heard the voice of God before ခရီးယံဖြစ်တာအယမ်းကြာပြီThey said we've been Christian for so long. မွေးကလေးကကျွန်တော်တို့ကျမတို့ခရစ်ယာန်ဖြစ်တယ်. It was since birth. ဖျားတန်ဆိုတာတခါမှမကြားဘူး. We haven't heard the voice of God. ဖျားတခင်စကားပြောတယ်ဆိုတာတောင်ကျမတို့မသိဘူး. We don't know that God talks. အဲ့နဲ့ကျွန်တော်သူတို့ကိုမေးတယ်. And then I ask again. မင်းတို့အခုနကဘာတချင်းဆိုတယ်လဲ? What do you guys sing before? အဲ့နဲ့သူတို့ကလည်းပြောပါတယ်ခေါ်တော်မူတန်ကိုကျွန်တော်တို့ကြားရပြီလို့ကျွန်တော်တို့ဆိုတယ်. Oh, it's I hear the voice of God. အဲ့နဲ့ကျွန်တော်သူတို့ထပ်မေးတယ်. Then I ask again. ဖျားတန်ကြားဘူးလား? Have you heard the voice of God?မကြားဘူး Of course no they answer သူတို့ပြောတယ်တခြင်းဆိုရဲတခြင်းမှာဘာဖြစ်လဲ So what's the song about တခြင်းထဲမှာတော့ဘုရားတန်ကြားတယ် Of course they hear the voice of God in the song အပြင်ဘဝမှာတော့ဘုရားအတန်မကြားကြဘူး They didn't hear the voice of God in the real Christian တော်တော်များများကဒီပြဿနာဖြစ်နေတယ် That's the problem with so many Christians today တော်တော်များများကတခြင်းထဲမှာပဲဘုရားကိုချစ်တာ They only love God in the songs တခြင်းထဲမှာပဲအလိုတော်ရှိတာကိုဝန်ခံတာ They only go to God in the songs တခြင်းထဲမှာပဲအပတ်တာကိုစက္ကတ်တယ် theyGive their life to God only in the song. ဒါပေမဲ့ပြည်တနာကတခြင်းပြီးသွားရင်လက်တွေ့ဘဝနဲ့တခြားစီပဲ But when the song ends they don't do the thing. ဒီနေ့ကျွန်တော်ဒီနေ့ဝင်ငါခြင်းတဲ့သတင်းစကားကဒါပါ That's what I want to preach you guys today. ဖျားရဲ့အတန်ကိုမကြားဘဲနဲ့ခရစ်ယာန်တယောက်ဟာဘလို့မှမကြီးထွားနိုင်ဘူး The Christian that didn't hear the voice of God they cannot grow. လူတွေတော်တော်များများကတော့ခရစ်ယာန်ပတ်တာရင့်ကျက်ကြီးထွားခြင်းကိုအများကြီးသင်ကြားကြတယ် Of course people teach about Christian growth so many times. ဟိုဝိညာဉ်အသီးတွေကိုကြည့်ပြီးခရိယံပတ်တာကြီးထွားတယ်လို့ပိုင်းခြားကြတယ် They said the spiritual growth and the spiritual fruit will determine your growth ဟာသူကတီးခံခြင်းအားကြီးအတွက်ရင့်ကျက်တယ်လို့ကြီးထွားတယ်လို့သတ်မှတ်ကြတယ် They said just because he's patient they demand him to be very mature in spiritual သူတို့သူတွေစုကျေးဇူးတွေကိုကြည့်ပြီးတော့ရင့်ကျက်ကြီးထွားတယ်လို့သတ်မှတ်တယ် They look at the spiritual gifts and then they said oh he's very mature ဟာဒီနေ့အောင်မြင်မှုတွေနဲ့လုပ်ငန်းတွေကိုကြည့်ပြီးတော့အောင်မြင်ကြီးထွားရင်ကျက်လို့သတ်မှတ်ကြတယ် And they look at their success and say oh they're very growing and they're good in spiritual growth ဒါပေမဲ့အားလုံးရဲ့အခြေခံအုတ်မြစ်ကဘာလဲ But what's the root of everything အားလုံးရဲ့အခြေခံ foundation ကတော့ What's the foundation of everything is ဖျားရဲ့အတန်ကိုကြားခြင်းဖြစ်တယ် The hearing of the voice ဖျားတန်မကြားဘဲကျွန်တော်တို့မကြီးထွားနိုင်ဘူး We can't grow without hearing the voice of God ဖျားတန်မကြားဘဲနဲ့ကျွန်တော်တို့မအောင်မြင်နိုင်ဘူး We can't be success without hearing the voice of God ဖျားတန်မကြားဘဲနဲ့ကျွန်တော်တို့ရဲ့တန်ရှင်းသောဝိညာဉ်တော်ရဲ့လမ်းပြမှုကိုနားမလည်နိုင်ဘူး We can't understand the Holy Spirit without hearing the voice of God ဒါကြောင့်ခရစ်ယာန်ဘဝအပတ်တာမှာအရေးအကြီးဆုံးဟာဖျားတန်ကြားနာခြင်းဖြစ်တယ် That's why the most important thing is to hear the voice of God ဒါဆိုဖျားတန်ကိုဘယ်အချိန်မှာကျွန်တော်တို့ကြားမလဲ So when do we hear the voice of God when ကျွန်တော်တို့ခရစ်ယာန်ဖြစ်ပြီး10နှစ်ကြာတဲ့အခါမှာလား After 10 years after we become Christians ဒါမှမဟုတ်အမှုတော်ဆောင်နေပဲဘုရားတန်ကိုကြားမှာလား Only the minister of Christ hears the word of God ဒါမှမဟုတ်အယံကိုရင့်ကျက်ပြီးတော့မြင့်မြတ်တဲ့ပုဂ္ဂိုလ်တွေပဲကြားမှာလား Only the mature people hear the voice of God ဒါဟာကျွန်တော်တို့မာယွင်းတဲ့အတွေးခေါ်တွေပါ This is a very wrong thinking တကယ်တော့ဘုရားတန်ကိုကျွန်တော်တို့ဘယ်သူတွေကြားခွင့်ရှိလဲ So who has the ability to hear the voice of God ကျွန်တော်တို့ယောဟန်ခန်းကြီး10အငယ်29ကိုကျွန်တော်အရင်ကြည့်ချင်တယ် I want to look at John chapter 10အငယ်29ကိုကျွန်တော်ကြည့်ခြင်းနဲ့ Verse 27အငယ်29 Verse 27ယောဟန်ခန်းကြီး10က
ယေရှုကသူ့ကိုယ်သူတိုးထိန်လို့ပြောပြီးတော့ယုံကြည်သူတွေကိုတိုးနဲ့နိုင်တာအားလုံးသိပါတယ် We all know that Jesus refer himself as a shepherd and to all the people a sheep his sheep အဲ့ဒီတိုးနဲ့တိုးထိန်ချာမှာရှိတဲ့အရာတော်တော်များကိုအဲ့ဒီယောဟန်ခန်းကြီးတစ်ဆယ်မှာဖော်ပြထားတယ် In John 10 it says about the relationship between the sheep and its shepherd အဲ့အမှတိုးဆိုတာကယုံကြည်သူတွေကိုပုံဆောင်ပါတယ် So the sheep represents us အဲ့ကျွန်တော်ထိန်ဆိုတာကယေရှုခရစ်တော်ကိုပုံဆောင်တယ် So the shepherd represents Jesus အဲ့မှာအခန်းကြီး29မှာဒီလိုပြောတယ် And in verse 27 says ငါတိုးတို့ဒီငါစကားတန်ကိုနားထောင်၍ငါနောက်သို့လိုက်ကြ၏ My sheep hear my voice and I know them and they follow me ဒီမှာသေချာပြောတယ် And here it says clearly ငါတိုးတွေ My sheep အငယ်အခန်းကြီး30အငယ်3မှာ In chapter 10 verse 3အဲ့ဒီမှာဘာပြောလဲဆိုရင်သူဤစကားတန်ကိုတိုးတို့ဒီနားထောင်တတ်ကြ၏ It says the sheep hear his voice and he calls his own sheep by name ဟဲ့အဲ့ဒီမှာတိုးတွေနဲ့တိုးထိန်ချားမှာဆက်သွယ်လို့ရတဲ့အတန်ရှိတယ် There is a connection between the shepherd and the sheep တိုးကလို့ဘာဖြစ်လို့ယုံကြည်သူတွေကိုပုံဆောင်တာလဲ Why does the sheep represent the believers တိုးဟာမျက်စိအမြင်အားမကောင်းပါဘူး The sheep they have a poor blind eyesight ဟမ်သူတို့က၄ပေလောက်ပဲသူတို့အရှိကိုသူတို့မြင်ရတယ် They can see only 4 feet in front of them သူတွေအားတာချက်ဟာအတန်နားထောင်ခြင်းဖြစ်တယ် Their strength is they can hear သူတို့ကသူတို့ရဲ့တိုးထိန်တဲ့ဘလို့ဆက်သွယ်လဲဆိုရင်သူတို့တိုးထိန်ရင်အတန်ကိုနားထောင်ပြီးတော့သူတို့ကအသက်ရှင်တယ် How they connect with their shepherd is they listen to its his voice သူတွေကိုဦးဆောင်တဲ့အခါမှာတိုးထိန်ကအရှိကနေအတန်နဲ့သွားတဲ့အခါတိုးတွေအားလုံးကအဲ့ဒီသခင်ရဲ့အတန်နောက်ကိုလိုက်တယ် And when they go they listen to the shepherd's voice and then they follow him ကြိုက်တဲ့အခြားသောသူတွေကအဲ့တိုးတွေကိုဘလို့ပဲခေါ်ခေါ်အဲ့တိုးတွေကဂယုမဆိုင်ဘူး The sheep won't care when other people call them ဒီနေ့တိုးထိန်နေအများကြီးရှိတယ် There's so many shepherds တိုးတွေလည်းအများကြီးရှိတယ် And so many sheep သူတို့ကတနေရာထဲမှာပဲသူတို့ကကြက်စားပြီးတော့ဒီအစာစကြက်မှာသူတို့ထိန်ကြောင်းနေ And there's they're staying in a place of good pasture အဲညနေကျရင်သူတို့အချင်းချင်းလမ်းခွဲသွားတဲ့အခါမှာ And they have to part ways in the evening တိုးထိန်နေကသူတို့ရဲ့အချက်ပေးတန်တဲ့သူတို့သွားတဲ့ခါမှာ And when the shepherds start calling their own sheep အတူတူကျဆားနေတဲ့အဲ့ဒီတိုးတွေဟာသူတို့တိုးထိန်တော့အသီးသီးကိုတကောင်မှမလွဲပဲလိုက်သွားကြတယ် Each and one of the sheep follow their shepherd by knowing its voice ဘာဖြစ်လို့လဲဆိုတော့တိုးတွေရဲ့အာသာချက်ဟာသူတို့သခင်ဘသူလဲဆိုတာသူတို့သိတယ် The strength of the sheep is that they know who their master is ဘယ်လိုဒီမှာယေရှုကပြောတယ်ငါတိုးတွေဟာငါအတန်ကိုနားထောင်တတ်တယ် That's why Jesus said in here my sheep knows my voice ဒါကြောင့်ကျွန်တော်တို့ကယေရှုခရစ်တော်ရဲ့တိုးလို့ပြောသတ်မှတ်ခြင်းခံရတယ်ဆိုရင် And when we are deemed as sheep the shepherd's sheep အရေးကြီးဆုံးကတော့ကျွန်တော်တို့အဲ့သခင်ရဲ့အပန်ကိုနားထောင်တတ်ဖို့လိုတယ် The most important thing is we have to know how to listen to his အဲ့ဒီအပန်ကိုမကြားမချင်းကတော့ကျွန်တော်တို့ကဘာမှဖြစ်သေးဘူးလဲဆိုရင် Until we're not hearing of that voice ယေရှုခရစ်တော်နဲ့ဆက်သွယ်ရှိတဲ့သူဆိုတာကိုကျွန်တော်တို့စင်စားစရာဖြစ်လာပြီ We are not deemed to be called the we have relationship with the shepherd တိုးဆိုတာအမှုတော်ဆောင်ကိုပြောတာမဟုတ်ပါဘူး The sheep doesn't say ministering with Christ တိုးဆိုတာကအယံချင်းကျတဲ့သူတွေကိုပြောတာမဟုတ်ပါဘူး Sheep doesn't say so mature people တိုးဆိုတာကယုံကြည်သူအားလုံးကိုပြောတယ် The sheep is saying to all believers ဒီနှုတ်ကပတ်တော်ကဘာကိုပြောနေတယ်လဲဆိုရင် What the Bible is saying youngji tu dai nga phaya atan ko cha na khwin shi de every believer has the right to hear the voice of god youngji tu dai nga phaya atan ko cha khwin shi de every believer has the right to hear the voice of god pero chano lu chano ri akhwin ye ko chano lu ma ti bu that's why we don't know our own things di ma nok ba dong ga that pyo de that's why the bible say again yohan kanji de se ngai 29 ye nau pai ma so yin in the other half of chapter John chapter 10 verse 27ငါတိုးတို့ဒီငါစကားတန်ကိုနားထောင်ရင်ငါနောက်တို့လိုက်ကြ၏ It says my sheep hear my voice and they follow me အဲခရိယာပတ်တာဆိုတာခရစ်တော်နောက်လိုက်ခြင်းပါ The Christianity life meaning following Jesus ဒါပေမဲ့ခရစ်တော်နောက်လိုက်ဖို့ယုံကြည်သူတွေကကြိုးစားနေပေမဲ့အတန်မကြားရင်ကျွန်တော်တို့ဘယ်လိုလိုက်မလဲ How can we follow Jesus when we can't hear him ဒါကြောင့်ကျွန်တော်တို့နောက်လိုက်ခြင်းဆိုတာကအနောက်မှာပဲရှိပြီးတော့အတန်ကြားခြင်းကအရင်လာပါတယ်Following it's at the back but hearing comes first. That's why when we hear that's why we can follow him when we hear. တပည့်တော်တွေတော်တော်များများ
ယုံကြည်သူတော်တော်များများပြဿနာခရစ်တော်နောက်လိုက်ဖို့အတွက်အရန်ကိုပင်ပန်းနေကြတယ် That's why so many Christians so many believers are so tired to follow Jesus တော်တော်များများဟာယုံကြည်ခြင်းနဲ့သွာလာရင်းနဲ့လမ်းပြောင်းနေကြတယ် So many people are going in faith but they're lost in their ways တချို့သောသူတွေဟာဘာဆက်လို့လုပ်ရမှမသိဘဲနဲ့သူတို့ရဲ့အနာဂတ်အတွက်တွေးပူနေကြတယ် Some people don't know what to do for their future and they're worrying တချို့သောသူတွေဟာငါတို့ခရစ်တော်နားမှာရှိလားမရှိလားတောင်မှတန်တရားဖြစ်And there, some people are very confused about themselves if they're near God or not. ဒီနေ့ခရီးယားနိုင်ငံနေမှာတော့မှဖျားပခင်ရှိလားဆိုတဲ့မေးခွန်းဟာတကယ်လူတွေကိုချိန်ချောက်နေတယ်. Even for all the Christians, the most thing, the thundering question is that are you believing God? နောက်နိုင်ငံနေမှာဖျားမဲ့ဝါဒကြီးစိုးလာတဲ့ခါ. In the Western, there are so many people who are atheists. ဖျားပခင်သေးပြီဆိုတဲ့စာအုပ်အဖြစ်လူတွေကိုအများကြီးယုံကြည်ခြင်းကိုတိုက်ခိုက်တယ် There's an attack on believers faith with the book called God is dead အဲ့ဒါနဲ့လူတယောက်ကဒီဖျားမဲ့ဝါဒီတယောက်နဲ့ဖျားသခင်အမှုတော်ဆောင်တယောက်တနေ့ကျတော့ကားပေါ်မှာတွေ့ကြတယ် And they're on the car an atheist and a believer meet အဲ့ဒါနဲ့အဲ့ဒီဖျားမဲ့ဝါဒီကအဲ့ဒီဖျားသေးပြီဆိုတဲ့စာအုပ်ကိုဖတ်နေတယ် He was reading God is dead အဲ့ဒါနဲ့တေယုံဆရာနဲ့သူစကားပြောတယ် And he was talking with the pastor. အဲတေယုံဆရာပြောတယ်တေယုံဆရာကအဲကားပေါ်မှာ "तू ကနော်ကျမ်းစာအုပ်ဖတ်နေတယ် And the pastor was reading the Bible on the car. အဲ့ဒါနဲ့ဘုရားမဲ့ဝါဒီကပြောတယ်ဘာဖြစ်လို့အဲ့ဒီစာအုပ်ဖတ်တာလဲဘုရားသခင်သေပြီမဟုတ်ဘူးလားလို့ပြောတယ် The atheist asked, "Why are you reading that book? Isn't God dead?" အဲ့ဒါနဲ့တေယုံဆရာကပြန်ပြောတယ် And the pastor replied, "မသေပါဘူး No, he's not dead. မင်းတော်တော်ငါမသိဘူး I don't know about you.ငါအတွက်ကတော့ဘုရားသခင်မသိဘူး Before me God is not dead အခုလေးတွင်ငါနဲ့စကားပြောနေတယ် Now just now I was talking to him ငါအခုလေးတွင်သူ့အတန်ကိုငါကြားသေးတယ် I just hear his voice right now အခုလေးသူငါနဲ့အတူရှိနေတယ် Right now he's with me ဒီနေ့ကျွန်တော်ယုံကြည်သူတွေကိုအားပေးခြင်းနဲ့ I want to encourage you all the believers လူတော်များများကဘုရားသခင်သေပြီဘုရားမရှိတော့ဘူးလို့ခံစားတာကဘုရားအတန်မကြားတော့လို့ပါ When they believe that God is dead and they're not near God that means they don't hear the voice of God ဘာလို့များဘုရားသခင်ဖန်ဆင်းရှင်ဘုရားသခင်ကဗဇက်ရှိရဲ့သားနဲ့စကားပြောနိုင်တယ်ဆိုတာမယုံကြတာလေ Why don't we believe our creator that has a mouth to speak to us? Why don't we believe that he can talk to us? ကျွန်တော်ရဲ့မိဘတွေတောင်မှကျွန်တော်တို့ကိုနေ့စဉ်နဲ့မျှစကားပြောတယ်မဟုတ်ဘူးလား Even our parents talk to us on a daily basis. ဒါဆိုရင်တခါပလေကြာရင်မိဘတွေရှိရတဲ့အတိုင်းစကားမပြောဘူးဆိုရင်ကျွန်တော်တို့နှစ်ယောက်မိဘနဲ့ကျွန်တော်တို့ကြားထဲမှာတစုံတစ်ခုတော့ဖြစ်ပျက်နေလို့ If we're not talking with our parents that means something is wrong with the relationship. ဒါကြောင့်ကျွန်တော်တို့ကတခါပလေဖျားသခင်ရဲ့အတန်ကိုမကြားတာကျွန်တော်တို့ရဲ့ဓာတ်ထဲမှာဆက်ဆံရေးကပြတ်တောက်နေလို့ပါ The reason we don't hear the voice of God it means that our relationship something is wrong with it ဘုရားသခင်ကစကားမပြောနိုင်တာလည်းမဟုတ်ဘူး God isn't the fact that God cannot talk ဘုရားသခင်ကစကားမပြောချင်တာလည်းမဟုတ်ဘူး It's not that God don't want to talk ဒီနေ့ဘုရားသခင်ကလူတိုင်းကိုစကားပြောချင်တယ် He wants to talk to everyone နီလန်ပေါင်းစုံနဲ့စကားပြောချင်တယ် In every way ဒီနေ့မှာကျွန်တော်အဲ့ဒီဘုရားသခင်ရဲ့စကားပြောတဲ့နီလန်အချို့ကိုလည်းကျွန်တော်ဝင်ငါချင်တယ် I want to tell you the ways that he's going to talk to you ဒါပေမဲ့အဲ့ဒါအားလုံးဟာအကုန်လို့ကျွန်တော်မပြောချင်ဘူး I'm not talking those are the all the ways that he's going to talk ဘာဖြစ်လို့လဲဆိုတော့ तू ကအရာခက်သိန်းကိုတက်နိုင်ပြီးတော့နီလန်ပေါင်းစုံနဲ့စကားပြောနိုင်လို့ဖြစ်တယ် But because he can do anything and he can talk to you in any way possible ကျွန်တော်ဘုရားသခင်ကိုမကန့်သတ်ချင်လိုက်ဘူး I don't want to limit God ဒီနည်းတိုင်းပဲဘုရားပြောမယ်လို့ကျွန်တော်မယုံဘူး I don't think that God will only talk in this way ဒါပေမဲ့အချိန်ပေါင်းများစွာအဲ့ဒီနီလန်းနေနဲ့ကျွန်တော်ကိုစကားပြောခဲလို့ကျွန်တော်ပြပြတာ But God talked to me and all the time in these ways so I want to talk to you about it အဲ့ဒီမှာဆက်ပြီးတော့ယောဟန်ခန်းကြီး30အငယ်28ရဲ့နောက်ပိုင်း28မှာဒီလိုပြောတယ် In verse 28 it says ထိုသူတို့ကိုငါသိသည် I know those sheep ဒီမှာငါသိတယ်လို့ပြောတယ် He says I know them ဖျားတန်ကြားချင်းရင်လာတယ် And first comes the voice of God ကြားတဲ့အတန်ကိုလက်တွေ့လုပ်တဲ့အခါမှာအဲ့ဒါကိုနောက်လိုက်ခြင်းလို့ခေါ်တယ် And then when we do it in practical that means following him အဲ့နောက်လိုက်ခြင်းရဲ့အပေါ်မှာလက်တွေ့အသက်ရှင်ရင်းနဲ့အနောက်မှာဘာပါလာလဲဆိုတော့ဖျားသခင်နဲ့အပြန်အလှန်တိကျွမ်းခြင်းပါလာတယ် And after that there is I know them the relationship with God deepens တယောက်နဲ့တယောက်အပြန်အလှန်သိလာတယ် You know them by each other တဖက်သက်အသိပဲမဟုတ်တော့ဘူး Not only that they know you အတန်ကြားပြီးတဲ့အခါမှာ When you hear the voice of God အဲ့ဒီကြားတဲ့အတန်ကိုသင်လက်တွေ့လုပ်ရင် And then you do it အဲ့ဒီအခါမှာဖျားနဲ့သင်ရဲ့ကြားထဲမှာရှိတဲ့
အပြန်အလှန်တိကျွမ်းခြင်းကအားကြီးလာတယ် The connection between you two deepens ဒါကြောင့်ဘုရားတန်ကြားဖို့အရေးကြီးတယ်လို့ကျွန်တော်ပြောတာပါ That's why it's important to hear the voice တချို့သူတွေဘုရားသခင်ကိုသိတယ် Some people know God ဒါပေမဲ့ဘုရားသခင်သူတို့ကိုမသိဘူး But God doesn't know them မဿဲခန်းကြီးခုနှစ်မှာယေရှုကလူအုပ်စုတစုကိုဒီလိုပြောဘူးတယ် In Matthew 7 Jesus had said to a group of people အဲ့ဒီလူတွေကယေရှုရှီလာပြီးတော့ကိုရောခုနှစ်ကျွန်တော်တို့ကနတ်ဆိုးမောင်းထုတ်တယ်ကျွန်တော်တို့ကတရားဟောတယ်နမိတ်လက္ခဏာတွေပြတယ်လို့လာပြောတယ် It says we preach in your name Jesus we cast out the demons we heal the sick and then Jesus got through go တက်တက်ကြည့်ပြီးတော့ပြောတယ်မင်းတို့ကငါနင်းနေမှမသိဘူးလို့ပြောတယ် and Jesus said to them I don't know you ဘယ်တော့ကမှလည်းမသိခဲ့ဘူးလို့ပြောတယ် I've never known you အဲ့ဒါကလည်းတော့ကျန်တယ် that's the harsh word that he said အဲ့ဒီလူတွေကပါမန်လူတွေမဟုတ်ဘူး those are not normal people တရားဟောတဲ့သူတွေ they're preachers တကူပြတဲ့သူတွေ they're miracle workers အော်သူတို့ကတကယ်နတ်ဆိုးတွေတောင်နင်ထုတ်နိုင်တဲ့သူတွေ they cast out demons နတ်ဆိုးတွေကိုနင်ထုတ်တယ်ဆိုတာပါမန်လူတော့မဟုတ်ဘူး I don't think that's a normal person to cast out demons ယုံကြည်သူပေါက်စားလေးတွေကတော့နတ်ဆိုးဆိုတာနဲ့ကြားတာနဲ့ကြောက်နေပြီမဟုတ်ဘူးလား the newborns are like oh my goodness demons they're scared လူတွေကနတ်ဆိုးတောင်မှယေရှုနာမနဲ့မောင်းထုတ်ပလိုက်တာ they cast out demons with the name of Jesus ဒါပေမဲ့ပြဿနာကဘာလဲ what's the problem here သူတို့ကပဲယေရှုကိုသိနေတာ they only know Jesus ဒီလိုတစ်ဖက်သက်အသိတွေလည်းအလုပ်ဖြစ်ပါတယ် it works when you know Jesus သူတို့ဘက်ကလည်းတစ်ဖက်သက်သိပြီးတော့တရားဟောရင်လူတွေပြောင်းလဲနိုင်ပါတယ် yeah it works အဲ့ဒီမှာကျွန်တော်အရန်ခွန်ရတဲ့အချက်ရှိတယ် the thing that I encourage the most is ဒီတချို့သောသူတွေကတော့နမိတ်လက္ခဏာလို့နတ်ဆိုးမောင်းထုတ်တဲ့အခါမှာကောင်းငင်အဲ့ဒီလူတွေမဝင်ရဘူးအဲ့ဒါကအဓိကအရေးမကြီးဘူးလို့အဲ့လိုThey says, oh, if you cast out demons, other people, they don't matter in heaven. Actually, it's not true. What the Bible so good is about, if the name of Jesus is included, if you do with the name of Jesus, if you know the way anyone can do it, even if you don't pray, you can do it. Even if you don't know God that much, you can do it. Even if you don't read the Bible, you can do it. Even these people can do it, why can't we? The reason we can't do is we don't do it. We have to do it. And Jesus ignored them. He said, get away from me. ဘလောက်အံ့ဩစရာကောင်းလဲ What a very surprising thing ဘာဖြစ်လို့ယေရှုကသူတို့ကိုမသိဘူးလို့ပြောတာလဲ Why did Jesus say he doesn't know သူတို့ကယေရှုရဲ့ဘုရားသခင်ရဲ့အသံကိုသူတို့မကြားခဲ့လို့ Because they don't hear the voice of God သူတို့လုံချင်တာပဲသူတို့လုံခဲ့လို့ They only do what they want to do ဒီမှာယောဟန်ခန်းကြီး10မှာပြောတဲ့ထိုသူတွေကိုငါသိတယ်လို့ပြောတယ် In John 10 it says I know them ဘုရားတန်ကိုသင်တကယ်ကြားတယ်ဆိုရင် If you really hear the voice of God သင်ကဘုရားတန်ကိုသင်ကြားပြီးတော့လက်တွေတုပ်ပြန်တယ်ဆိုရင် And if you reply to that voice of God သင်ကိုဘုရားသခင်ကသိတယ် God knows you ဘုရားသခင်ကသင်ကိုသိတယ် God knows you ဒီနေ့အသံဟာအရေးကြီးပါတယ် That's why the voice is important မွေးလာတဲ့ကလေးတယောက်ကအသက်ရှင်လားမရှင်လားဆိုတာအသံကိုနားထောင်ကြတယ် A newborn baby to determine it lives or not we hear the voice အဲတကယ်လို့အဲ့ကလေးကမွေးလာတဲ့ကအသံမထွက်ရင်တော့မှဆရာဝန်တွေကပြောင်းပြန်ကင်ပြီးတော့အသံထွက်သူ့ကိုတခါတည်းရိုက်လိုက်တယ် If the baby is not making voice the doctors have to beat the baby to make the noise အဲသူ့ရဲ့အော်တန်ကြားတဲ့အခါမှာမှဟာအမေရောအပြင်ကလူတွေကရောအသက်ရှင်တဲ့ကလေးမွေးပြီဆိုတာသိတယ် And when we hear the cries of the baby we all know that the baby is a living thing အဲအဲ့ဒီခါမှာအမေကိုယ်တိုင်ကလည်းနာကျင်မှုတွေအားလုံးကိုတခါတည်းနော်ညော့ပါသွားပြီးတော့အယံဝမ်းမြောက်ခြင်းခံစားတယ် And that's when the mother feels the relief even she's in pain အဲအဲ့ဒီမှာစပြီးတော့အမိပါတွေကအဲ့ကလေးလေးကိုတကယ်တော့ဘာမှနားမလဲသေးတဲ့လေးကိုနေ့စဉ်နဲ့စကားပြောကြတယ် And that's when the parents talk to the baby who don't understand anything ဒီနေ့အဲ့ကလေးကိုစကားပြောတိုင်းမှာ When they talk to the baby ချက်ချင်းတော့ကလေးကမတုတ်ပြန်ပါဘူး The baby cannot reply ဒါပေမဲ့မိဘတွေကအမြဲတမ်းဘာဖြစ်လဲဆိုတော့ပြောပြီးတယ် But they always talk to the baby ဟာကလေးကိုကြွေးတဲ့ခါတိုင်းမှာလည်းစကားပြောပြီးတယ် They talk to the baby when they feed it အဲသူတို့နားလေတဲ့ဘာဘာစကားနဲ့ပြောတယ် And they talk when they understand အမူအရာတွေနဲ့ကလေးကိုပြောတယ် They talk with their sign language တချင်းနေနဲ့ပြောတယ် They talk with songs အဲမကြခင်မှာအဲ့ကလေးကအဲ့မိဘတွေပြောတာကိုနားထောင်ရင်းနဲ့သူတို့စပြီးသင်ယူလာတယ် And soon the baby will learn from the parents ပြီးတဲ့အခါမှာသူတို့အဲ့အပန်းကိုနားထောင်ရင်းနဲ့သူတို့ရဲ့အမေသူတို့ရဲ့အဖေတခြားသောသူတွေကိုအဲ့အပန်းနဲ့သူတို့စခွဲကြလာတယ် And as they hear the voice they identify the mother the father and other people သူတို့ကလေးတွေနော်အငိုတဲ့အခါမှာ And when other kids cry out ဘသူပဲချော့ချော့မရဘူး The other people cannot
calm them. ဒါမဲ့အမေကသူတို့အမေကသူတို့ကိုစကားပြောလာတဲ့အခါမှာ And when the mother talks to them. အမေအပန်ကြားတဲ့အခါမှာ And when they hear the mother. သူတို့တခါတည်းစိတ်ချမှုရပြီးတော့အငိုတိတ်သွားတယ် And then they feel relief. ဘာလို့သူတို့အမေရဲ့အပန်ကိုသိတယ် And they because they know the voice of the mother. မျက်စိကောင်းကောင်းမမြင်ရပေမဲ့သူတို့ရဲ့အမေရဲ့အပန်ကိုသူတို့မှတ်မိနိုင်တယ် Even they can't see properly, they know the voice of their mother. ဒါကြောင့်ဒီလိုမွေးကာစကလေးတွေတောင်သူတို့မိဘရဲ့အပန်ကိုသိတယ်မှတ်မိနိုင်တယ်ဆိုရင် Even this newborn baby can recognize their parents' voice. ခရစ်တော်နဲ့ပြောင်းလဲလာတဲ့ကျွန်တော်တို့ယုံကြည်ကာစပြောင်းလဲတဲ့သူတိုင်းဟာဖခင်အပန်ကိုကြားခွင့်ရှိတယ် As a new believer, as a new Christian, we can hear the voice of God. တကယ်လို့ဖခင်အပန်ကိုကျွန်တော်တို့မကြားရတာမဟုတ်ပါဘူး It's not that we can't hear him. ကျွန်တော်တို့ကအဲ့ဒါကိုကျွန်တော်တို့မဖမ်းမိတာပါ It's just we cannot catch it. အဲကျွန်တော်တို့အဲ့ဒါကိုကျွန်တော်တို့သင်ယူလေ့လာဖို့အတွက်ကျွန်တော်တို့သတိမထားမိတာပါ That we don't give mind to learn. ဒီမှာကျွန်တော်ဘဝဤအပ္ပတာနဲ့ကျွန်တော်ပြောမယ်ဆို16နှစ်သားမှာကျွန်တော်စပြီးတော့ယေရှုခရစ်တော်ကိုယားလာတယ် If I'm going to talk about my life issues on 16 I accept the Christ ကျွန်တော်ခရစ်တော်ကိုမလက်ခံခင်တုန်းကကျွန်တော်ဟာတာမန်ဘာသာရေးထဲမှာကျင့်လင်ခဲ့တဲ့သူတယောက် When I didn't accept Jesus I was a traditional ဖျားရှိတယ်ဆိုတာတော့မှမယုံနိုင်ခဲ့ဘူး I didn't believe God အဲဒါပေမဲ့ကျွန်တော်တနေ့မှာတော့ကျွန်တော်အသက်ရှင်တဲ့ဖျားနဲ့တွေ့ဖို့ဖြစ်လာတယ် And then one day I met God ကျွန်တော်ကလက်တွေ့သူပါ I do real things အဲကျွန်တော်ကလက်တွေ့မဖြစ်ဘူးဆိုရင်ဘာကိုမှမယုံဘူး I, if nothing happens in real life I don't believe it အဲတနေ့ကျတော့အဲကျွန်တော်အသက်16နှစ်မှာကျွန်တော်တရားဟောပွဲတစ်ခုသွားပြီးတော့ကျွန်တော်စပြီးတော့အသက်ရှင်တဲ့ဖျားရဲ့နှုတ်ကပတ်တော်ကြားခွင့်ရတယ် I went to a conference on 16 and I got the chance to hear the word of God အဲဒီမှာAdesia ga lu de go su taung bi bu a shi go kho thauk de And the pastor altar called everyone And I chano ai shi go twat twa bi chano su taung khan de And I went into the front and I go ask for prayer And the matashino winyo no ga chano bo ma sin tat la bi chano chan pin ma le twa de And the holy spirit come down on me and I fell down And the ma chano sa bi lo yu pa yong su da sa myin la de And that's when I saw the vision Yu pa yong su da ga de ke yauk shin chi de lo ba be The vision is just like a movie And ane chano လူတန်းပေါင်းများစွာအရှိမကျွန်တော်မတ်တရက်ပြီးတရားဟောနေတယ် I saw myself preaching in front of millions of people တကယ်တော့ကျွန်တော်ဟာအမှုတော်ဆောင်ဖို့အတွက်ကျွန်တော်မှဘာစိတ်ကူးမှမရှိခဲ့ဘူး I don't dream to become a minister of Christ ဒါပေမဲ့အဲ့ဒီနေ့မှာထူးဆန်းတဲ့ဘုရားသခင်ရဲ့အဲ့ဒီအိမ်မက်ယူပါယုံဘုရားသခင်ပေးတဲ့ယူပါယုံကကျွန်တော်ကိုအံ့ဩသင့်စေတယ် It surprised me the vision of God that day when I saw it အဲမျက်စိနဲ့ပဲမြင်တာမဟုတ်ဘဲနဲ့ကျွန်တော်နားမှာလည်းအပန်တန်ကျွန်တော်ကြားတယ် Not only did I see I hear it အဲအဲ့ဒီအတန်ကဘာလဲဆိုတော့မင်းကိုငါရွေးချယ်ထားတဲ့ငါမင်းကိုအမှုတော်မြတ်မှာအသုံးပြုမယ်ဆိုတဲ့အတန် What it says is that I chose you and I will use you in my kingdom အဲ့ဒီအတန်ဟာချိုးတာလုံးပြီးအဲ့ဒီအတန်ဟာတပွားမှာကြားဘူးသမျှအတန်ထဲမှာတော့အထူးဆန်းဆုံးပဲ That voice is the sweetest voice I've ever heard and that voice has been the most wonderful voice I've ever heard in my life အဲ့ဒါနဲ့ကျွန်တော်ဘလို့မျိုးခံစားမှမသိဘဲနဲ့အကြီးအကျယ်ကျွန်တော်ငိုချပလိုက်တယ် I don't know what to feel so I cried Cried out loud. And I got to know, Pia Jong and Ashit Jam Jima Leni Yin at Mingeraba. That was me in front of the church. Eddie Athan, Chino Boama, Athan Shin, Pia Shibido, Chino go, Yuik out Hare, Swatano Tikunyare. Because of that voice, I get to know that God has chosen me. Eddie Nema, Chino Payabiki, Apia Alan Tikunyalare. From that day, I get to know God and God get to know me. Look about Dogale, the Lopiodemala, Toturu Gonga, Tide, Lopiodemala. In the Bible, it says, I know them. Payabiki Athan Jareka, Payaga Chino go, Tidro, Chino Payago, Apia Alan Tikunyare. And when I heard that, I get to learn God and God get to learn. ကျွန်တော်တကပလီဖျားကိုသိတယ်ဆိုတာက When we say we know God နာမည်ကြီးရုပ်ရှင်မင်းသားမင်းသမီးတွေကိုသိတယ်လို့ဖြစ်နေတယ် It's like we know a celebrity ဟာတခါလေနာမည်ကြီးတဲ့လူတွေကိုကျွန်တော်သိပါတယ် Of course we know all those celebrities ဒါပေမဲ့အဲ့ဒီနာမည်ကြီးတွေကကျွန်တော်တို့ကိုမသိဘူး But the celebrities don't know us အဲ့ဒါကအပြန်အလှန်သိကျွမ်းခြင်းလို့အတိတ်ပဲမရဘူး It's not a relationship တကယ်တော့အပြန်အလှန်သိကျွမ်းခြင်းလို့ပြောတဲ့အခါမှာ If we're saying relationship ကျွန်တော်တိယောက်နဲ့တိယောက်တကယ်ကိုသိပြီးတိယောက်နဲ့တိယောက်တော့စကားပြောပြီးတိယောက်အကြိုက်ကိုတိယောက်သိချင်းဖြစ်တယ် It's like knowing the other and the other knowing you အဲအဲ့ဒီမှာပြားအဲ့ဒီတော့ပဲကျမ်းစာကမရက်သွားဘူး The Bible didn't stop there အငယ်28မှာ In verse 28 ထာဝရအသက်ကိုလည်းငါပေး၏ It says I give them eternal life အဲဒီမှာထာဝရအသက်ကိုလည်းငါပေးတယ် It says I give them eternal life ယောဟန်ခန်းကြီး18အငယ်3မှာ In John chapter 17 verse 3ထာဝရအသက်ဆိုတာဘာလဲဆိုတာရှင်းပြထားတယ် They explain what eternal life means ထာဝရအသက်ဆိုတာကဘုရားသခင်နဲ့အပြန်အလှန်တည်ကျွမ်းခြင်းဖြစ်တယ် Eternal life is knowing God and God knowing you
ထာဝရအသက်ဆိုတာသေမရမှာမဟုတ်ပါဘူး The eternal life is not when you die ဒီနေ့လောကမှာယေရှုကိုမိမိကယ်တင်ရှင်ဖြင့်လက်ခံလိုက်တာနဲ့ဖခင်သခင်ကသင်ရဲ့အထဲထဲမှာထည့်ပေးလိုက်တာဖြစ်တယ် Once you accept Jesus Christ as your savior in your heart that means you get the eternal life အဲ့ဒီထာဝရအသက်ဆိုတာသင်ထဲမှာရောက်လာတဲ့အခါမှာ As the eternal life comes to you အဲ့ဒီထာဝရအသက်နဲ့တူဖခင်သခင်ရဲ့အံ့ဩပွေရာကောင်းတဲ့ဘုံစည်းစိမ်အားလုံးနဲ့သင်ထဲကိုရောက်လာတယ် As the eternal life comes to you you also get the glory of God. Eri thawra ta ga ba ne tu le so yin. What that eternal life is like? Chinaru thong pyu ni de phone ni a the ma shi de sim card ne tu de. It's like the sim card from our phones. Di ni phone ta long ha balaw be zee ji ji. How expensive a phone is? A the ma sim card machine a lo mlo ba bu. It won't work if there's no sim card. Tu a the ma sim card tha lite de kha ma. As you put the sim card in. Eri sim card ka ni pyo sa pi do naingan da ga ba ji ko sat twe bo twa chinaru a lo lou la de. And the phone will work to connect you with the world. Every single thing, phone to cool long yet, look sharp, twalamu along with bamboo be there. That small SIM card supports everything that your phone is doing. Ah, the car internet is don't know yare. You can use the internet. Video in chino yare. You can watch the videos. Chin in not on yare. You can listen to music. Loot yard to the set to yare. You can connect to other people. Good and to meago phone call yare. And you call other people. To mea phone call in a quad lakan yare. You can receive other people's calls. That's why to connect with you, God has put you the internal life in you. When you get that, it doesn't mean you become a normal person. So many people say, why does this people change? He's not like that before. Because there's eternal life in him. Jesus get place in his heart. Before I changed, I was a fun person in the world. I was ready to do anything bad. But as I received God, the eternal life took place in my heart. I don't take fun in those worldly things. I want to hear the voice of God more. I want to talk to God more. I want to talk to God more. I want to have more relationship with God. I hope that you will meet that experience too. And when we pray and worship, we feel something in our hearts. The feeling that we've never had before. The joy that we've never had before. The things that we've never seen before. That means the eternal life is taking place in your heart. As the eternal take place, what happens afterwards? He promised the sheep something. They will. It says they. What does the sheep represent? You hear the voice of God. You practically follow him. And those who follow him have relationship with him. Those people, he's talking to them. He's not talking to all Christians. Everyone thinks, oh, it's all believers. It's that all believers will not meet the danger. The Bible didn't say anything. If when you hear the voice of God, yes, some people hear the voice of God, and they only stop there. That's not the end. When we want to hear the voice of God, we cannot stop when we can hear Him. We have to do what we hear. We have to reply to that. Some people ask me, I want to hear the voice of God. Yeah, I try praying all the time. But I can't hear it. I want to tell you. If you hear the voice of God, will you able to reply to that? Will you actually do it? He is not interested in people who won't do it. There's a reason for God not talking to some people.
ဂယုဆိုင်မှာမဟုတ်ဘူး Even if he said they won't care ပေတရုကိုယေရှုစကားပြောခဲ့တယ် But he talked to Peter သူရှုံးနေပြီးတော့ငါတကောင်မှမရတဲ့အဲ့ဒီနေရာမှာယေရှုကစကားပြောတယ် When Peter has no fish Jesus talked to him ရှင်နဲ့ရအရက်ကိုရွှေ့ပါလို့ယေရှုကပြောတယ် He said move to the deep waters အဲ့ဒါနဲ့ပေတရုကချက်ချင်းပြန်ပြောတယ် And Peter replied တညလုံးစူးစမ်းပြီးပြီ I've tried all night ဟဲ့ဒီမှာဒီနေရာမှာလူတော်တော်များများဖြစ်တဲ့ပြဿနာရှိတယ် That is a problem with so many people ယေရှုကသင်တို့ကိုစကားပြောရင် Jesus talked to you ဟာကိုတော့အလုပ်ဖြစ်မှာမဟုတ်ဘူး Oh there it will not work ကျွန်တော်စူးစမ်းပြီးပြီ I've tried it ဟိုကျွန်တော်အတွေ့အကြုံရှိတယ် I've experienced it ဒါမျိုးလုပ်ရင်ဒီလိုဖြစ်သွားမှာပေါ့ When I do this this will happen ဘလာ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 ကျွန်တော်ပြန်ပြောမယ် And then you replied these things ပေတရုတောင်မှချက်ချင်းပြန်ပြောတယ် Peter suddenly replied အခုတော့ကျွန်တော်တညလုံးစူးစမ်းပြီးပြီ God I tried everything လူတိုင်းမှာဒီပြဿနာရှိတယ် Everyone has that problem ဖယားတန်ကြားခြင်းနဲ့ If you want to hear the voice of God ဒါပေမဲ့အဲ့ဖယားတန်ကိုလက်တွေ့လုပ်ဖို့အတွက်ဆန္ဒမရှိဘူး But you don't have the will to do it ကြားတဲ့အခါမှာ When you hear it Oh ဖယားစကားပြောတယ် Oh God talks to me အဲ့ဖယားပြောတာကြားဘူးပြီ Yes I hear the voice of God လူတွေကိုလိုက်ပြောမယ်ငါဖယားတန်ကြားတယ် Oh I will talk to everyone I hear the voice of God တချို့ကအဲ့ဒီလောက်ပဲလုပ်ချင်တာ Yeah everyone some people want to do လူရှင်တွေမှာထွက်တတ်တဲ့ခမဲဟာဖယားတကင်တကောက်စကားပြောတယ် They just want to testify in front of people ဒါပေမဲ့ဖယားတကင်ကအဲ့ဒီလောက်ပဲလုပ်စေချင်တာမဟုတ်ဘူး God doesn't want you to ဖယားတကင်ကနောက်မှပါတယ်သူ့နောက်ကိုလိုက်စေချင်တာ He wants you to follow him သူပြောတယ်ဆိုတာကလက်တွေ့လုပ်ဖို့ဖြစ်တယ် What he say is for you to do it ကျွန်တော်16နှစ်တည်းမှာဘုရားကကျွန်တော်ကိုစကားပြောတယ် When I was 16 God talks to me အမှုတော်ဆောင်ဖို့ To minister ဒါပေမဲ့ကျွန်တော်ကဆန္ဒမရှိဘူး But I don't have the will to do it ကျွန်တော်အမှုတော်ဆောင်ဖို့တခါမှစိတ်ကူးမယင်ဘူး I've never dreamed to become a minister ကျွန်တော်အမှုတော်ဆောင်တွေကိုအထင်ရှားသေးတယ် I belittle every minister အမှုတော်ဆောင်ဆိုတာစင်းရဲတယ်လို့ကျွန်တော်မြင်တယ် I think minister is very poor ပနာစရာကောင်းတဲ့လူတွေလို့ကျွန်တော်မြင်တယ် They're very pitiful people အားကျစရာကောင်းတဲ့အထဲမှာကျွန်တော်မထည့်ထားဘူး They're not very relatable reliable အဲ့တော့ဘုရားသခင်ပြောတဲ့စကားနဲ့ကျွန်တော်ဖြစ်ချင်တဲ့ကအားလုံးကစန့်ကျင်ဘက်ဖြစ်နေတယ် So what God says to me and what I want to do is an opposite thing ဒါပေမဲ့ကျွန်တော်အဲ့ဒီညမှာကျွန်တော်မလုပ်လဲ What I did that night ကျွန်တော်ရဖြစ်ချင်တာအားလုံးကိုကျွန်တော်ညှင်းလိုက်တယ် I deny everything I want to do ကျွန်တော်ဖြစ်ချင်တဲ့ရအားလုံးကိုကျွန်တော်စွန့်လွတ်လိုက်တယ် I let go of everything I want to do ကျွန်တော်အဲ့ဒီညမှာကျွန်တော်ပြောတယ်ကိုတော့ကျွန်တော်ကိုအလိုရှိတယ်ဆိုရင်ကျွန်တော်အစင်သစ်ရှိတယ်ကျွန်တော်ကိုသုံးပါလို့ကျွန်တော်ပြောလိုက်တယ် I said if you have the will for me to do it please use me အဲ့ညမှာကျွန်တော်အကြီးကျယ်ငိုတာဟာဝမ်းနည်းတာရောဝမ်းသာတာရောနှစ်ခုလုံးရောသွားတယ် That night I cried in joy and in sadness အဲ့ညမှာကျွန်တော်ဘုရားသခင်အတန်ကြားတဲ့အခါမှာကျွန်တော်အလိုလိုဝင်ခံပြီးသားဖြစ်သွားတယ် And then when I hear the voice of God that night I replied to him ကျွန်တော်အရင်တုန်းကစဉ်းစားတယ် I think before 16နှစ်သားမှာဘာဖြစ်လို့ဘုရားစကားပြောတာလဲ Why God talks to me when I was 16 ငါးနှစ်မှာဘာလို့မပြောတာလဲ Why didn't talk to me when I was 5 ခုနှစ်နှစ်မှာဒီခေါ်တယ်ဘာကြောင့်မရောက်လာလဲ Why didn't I hear him when I was 7 17နှစ်မှာရော What about 12ဘုရား16နှစ်မှာမပြောတယ် He talked to me when I was 16ကျွန်တော်ငါးနှစ်မှာပြောရင်လဲကျွန်တော်ကဝင်ခံနိုင်မှာမဟုတ်ဘူး When he talked to me 5 I wouldn't be able to answer ခုနှစ်နှစ်မှာပြောရင်လဲကျွန်တော်ဆန္ဒရှိမှာမဟုတ်သေးဘူး In 7 I won't be able to answer ဒီ16နှစ်သားမှာကျွန်တော်ဘဝရဲ့ကျိုးပဲ့ကြေမွပြီးတော့မျောလင့်ချက်မဲ့နေတဲ့အချိန်ဖြစ်တယ် 16 was when I was in deep sadness အဲ့ဒီအချိန်မှာကျွန်တော်ဘာဆက်လုပ်လို့လုပ်ရမှမသိတဲ့အချိန်ဖြစ်တယ် I didn't know what to do အဲ့ဒါနဲ့ကျွန်တော်အရန်ကိုကျွန်တော်တို့အချိန်ကြိုက်မှာဘုရားရဲ့အတန်ရောက်လာတယ် He came at the right time အဲ့ဒါနဲ့ကျွန်တော်ချက်ချင်းဆက်ကပ်လိုက်တယ် And I immediately go with it ဘာဖြစ်လာလဲ What happened နောက်နေ့ကျွန်တော်ကျောင်းသွားတဲ့အခါမှာ I go to school the next day ကျွန်တော်အဲ့အကြောင်းကိုလူတန်းကိုလိုက်ပြောတယ် I tell that experience to everyone ကျွန်တော်တကယ်တော့အမှုတော်ဆောင်တယ်ဆိုတာကျွန်တော်မသိပါဘူး I don't know what ministering is ကျွန်တော်ကအမှုတော်ဆောင်တာဘုရားသခင်ဘယ်လိုသုံးမလဲဆိုလဲကျွန်တော်မသိဘူး I don't know how God will use me ဒါပေမဲ့ကျွန်တော်လူတိုင်းကိုလိုက်ပြောတယ် But I tell everyone ကျွန်တော်မနေ့ကဘုရားတန်ကြားရတယ် Yesterday I hear the voice of God ဘုရားသခင်ကကျွန်တော်ကိုအမှုတော်မြတ်မှာခေါ်မယ်လို့ပြောတယ် God said he will call me in the ministry အဲ့ဒီဘုရားအသက်ရှင်နေ God is alive ခေါ်ရင်ထူးတယ် He replied when you call အဲ့ဒါကျွန်တော်တငယ်ချင်းတွေနေမကောင်းဖြစ်တယ် It's some of my friends are sick အဲ့ဒါကျွန်တော်သူတို့ဆူတောင်းပေးတယ် And I pray for them ငါကိုကိုယ်တဲ့ဘုရားတက်နိုင်တယ် The God I pray to can do it and so sit down be there so I pray them chachin jam ma raw de immediately there through le yan an aw de they are very surprised ma chachin through le women khan jin bu of course they don't want to admit but chano amu raw saung ni de so chano ma ti bu I don't know I was ministering and chano naw ni ma chano di chao chano chan sa out de yu twar de so I bring a bible to school the next day chao a de chin ma chano chan sa phat de and I was reading the bible when I was free tu mya de a ro chao yin a naw ma slit kho taw mi de chin ma chano chan sa phat ni de other people are smoking at the back of the school I was reading bible chano sit down ni de
I was praying. ကျွန်တော်အမှုတော်မြတ်တဲ့မှာဘုရားသခင်ကျွန်တော်ဆွဲခေါ်တယ်ကျွန်တော်မသိဘူး I don't know that God was trying to make me into his ministry. ကျွန်တော်ပြောင်းလဲပြီးနောက်နေ့မှာကျွန်တော်စပြီးတတ်တည်ခန္ဓာလူငယ်15ယောက်ယေရှုကိုလက်ခံတယ် The next day when I after I received the word of God 15 young people received receive him. သူတို့ဘုမတန်ရှင်တော်ကျွန်တော်ဆင်းသက်တယ် The Holy Spirit came upon them. သူတို့လဲသွားတယ် And then they fall. ဝိညာဉ်တော်အလုံးလုံးလာတယ် And the Holy Spirit work on them. ကျွန်တော်အမှုတော်ဆောင်နေတာကျွန်တော်မသိဘူး I don't know I was ministering. အဲ့ဒီအချိန်မှာကျွန်တော်စပြီးတော့သူတို့နဲ့အတူညအတိုင်းကျွန်တော် home cell လုပ်တယ် And then we had home cell every single night afterwards. Home cell ဆိုတာလည်းကျွန်တော်မသိဘူး We don't know what home cell is. ဘာတရားဟောမယ်ဆိုလည်းကျွန်တော်မသိဘူး I don't know what to preach. ကျမ်းစာကျောင်းလည်းမသိခဲ့ဘူး I wasn't in Bible school. ဒါပေမဲ့တိုင်းကျွန်တော်ဘုရားကိုဆုတောင်းတဲ့အခါ Every day I pray to God. အဲဘုရားကကျွန်တော်ကိုစကားပြောတယ် God talks to me. နေ့တိုင်းကျွန်တော်ကျမ်းစာဖတ်တဲ့အခါမှာ I read the Bible every day. ကျွန်တော်ခွန်အားရတာတစ်စုံတစ်ခုရှိတယ် There is the thing that encouraged me the most. အဲ့ဒါလေးကိုပဲကျွန်တော်ပြန်ဟောတယ် And I preach that again. နေ့ညတိုင်းကျွန်တော်ဟောတယ် I preach every night. နေ့တိုင်းဆုတောင်းတယ် I pray every day. ဒါပေမဲ့ကျွန်တော်ဘုရားသခင်ရဲ့နောက်ကိုလိုက်နေတယ်ဆိုတာအဲ့တုန်းကသဘောမပေါက်ခဲ့ဘူး I didn't know that I was following him.သူ့အတန်ကြားရင်သူ့နောက်လိုက်မယ်ဆိုတဲ့သူ့ရဲ့နှုတ်ကပတ်တော်ကကျွန်တော်ဘဝထဲမှာဖြစ်လာတယ် When you hear the voice of God you will follow him that was working in my life 16နှစ်သားမှဖြစ်ခဲ့တာပါ It's 16အဲ့ဒါလွန်ခဲ့25နှစ်ကဖြစ်တယ် That was like 25 years ago အဲ့ဒီ25နှစ်အတွင်းမှာဘုရားသခင်ကျွန်တော်ကိုအချိန်ချင်းထင်ရှားခဲ့တယ် God have shown up to me a lot of times during those times နီလန်ဘောင်းစုံနဲ့စကားပြောခဲ့တယ် So many ways ဒီနေ့ကျွန်တော်ဒီဘဝရောက်လာတာ The reason why I'm here right now ဘုရားသခင်နောက်ကိုထက်ချက်ကွာလိုက်နိုင်တဲ့တခုတည်းသောလှုပ်ဝက်ချက်ကတော့ The reason why I follow him သူ့အတန်ကြားလို့ဖြစ်တယ် Because I hear his voice ဒီညမှာကျွန်တော်ဘဝတစ်ခုလုံးရဲ့လှုပ်ဝက်ချက်ကိုကျွန်တော်ပြောပြတာပါ I want to tell you every secret of my life လူတော်များများကတော့ကျွန်တော်ကိုအယဉ်ညံကောင်းမယ်လို့ထင်ကြတယ် Everyone think I'm a genius ဘာဖြစ်လို့လဲဆိုတော့သူများမလုပ်ခင်မှာကျွန်တော်အမြဲတမ်းဦးတက်တယ် Before anyone do it I always do it first လူတွေကမတွေးခင်မှာကျွန်တော်လှုပ်ပြီးသွားပြီ Before people even think about it I already finished doing it လူတွေတတိမထားမိခင်မှာကျွန်တော်အမြဲတမ်းခြေတလန်းတာတယ် Before people notice I already step on it အဲကျွန်တော်ကြားပြီးသွားတဲ့အခါမှာWhen I was in Kaya, Emma Lin ni chano amu lo saung kae de. I ministered them for 4 years. Ai don't want the gay ko Kaya ha amau ne mi de khu ba. In Kaya it was a darkness place. Ai ma chano taywa win twa ywa paung 60 jo Christ wa chang pyo kae de. I went to each village and I preach a lot in a lot of villages. Emma lu paung myauk mya so ha Yesu atat shin ne so le chang cha bi. Ai ma shi de Kaya lu myo de ya no tha bi lo de ke aung myin ne amu lo saung ni phit la de. And there are people the people who hear the word of God in Kaya they become great ministers. Papilo elo ဖြစ်လာတယ်ဆိုရင် The reason why they become that ကျွန်တော်မှာကယားပြည်နယ်သွားဖို့အတွက်စိတ်ကူးမရှိခဲ့ပါဘူး I don't have the reason to go to Kaya ကျွန်တော်အိမ်အောင်ကြပြီးတော့တပတ်ကျွန်တော်တို့တရားဟောပွဲသွားလို့ဖို့သွားရင်းနဲ့ When after I got married when we go to Kaya for 1 week conference အဲ့ဒီမှာကျွန်တော်ညတရားဟောပွဲကျွန်တော်လုပ်တယ် We made a conference at night အဲ့ဒီမှာကယားပြည်မှာပထမအဦးဆုံးအနာရောဂါငြိမ်းချင်းတရားဟောပွဲကိုကျွန်တော်လုပ်ခဲ့တယ် The first healing conference I did it 2002ခုနှစ်မှာစခဲ့တယ် In 2002အဲအဲ့ဒီအချိန်မှာကျွန်တော်ကိုဖိတ်တဲ့ငယ်ချင်းက And there's a friend who invited me လူတွေအနာရောဂါငြိမ်းမယ်ဆိုတာသူကိုယ်တိုင်မယုံခဲ့ဘူး He didn't believe that I will heal people အဲ့တော့ကျွန်တော်တရားဟောပြီးတော့လူနာတွေကိုခေါ်ထုတ်တဲ့အချိန်မှာ As I also called the sick people သူကဟိုးအိမ်သားထဲမှာသွားပုန်းနေတယ် He was hiding in the toilet ဘာဖြစ်လို့လဲဆိုတော့အနာရောဂါမငြိမ်းရင်သူကမယဉ်ဆိုင်ရဲလို့ဖြစ်တယ် Because he's so scared he didn't want to face that if the sick are not healed အဲ့တော့ကျွန်တော်ဆူတောင်းပေးပြီးတော့အလူတွေလည်းအနာရောဂါငြိမ်းပြီးတတ်သိခံဖို့အပေါ်လာကြတယ် And when the sick are healed they come up for testimony အဲ့ဒီခါမှသူကဟိုးအိမ်သားထဲကနေပြေးလာပြီးတော့ hallelujah လာအော်တယ် And he ran out from the toilet and he come up on stage and shouted hallelujah အဲ့တယောဘီတယောကျွန်တော်တို့သွားပြီးဧဝံဂေလိခရစ်တော်ရဲ့ကောင်းမြတ်ကြောင်းဟောကြတယ် And afterwards we went to a village after village but one place any yua ga tot tot go we de it's a very far village chanaro tani gung chanaro thola ji si ya de we have to ride a bike for the whole day ah de ke go nai ne chi si ya de we have to ride it for a long hours any nia yauk twa bi de naw ma chanaro 24 နာရီလောက်ကျွန်တော်လမ်းပြန်လျှောက်ရတယ် And even if we arrive there we have to walk for 24 hours တောင်တက်တဲ့အခါမှာအယမ်းမတ်လို့နှစ်ဖူးနဲ့ထိကန်နီးနီးတောင်တွေကျွန်တော်တက်ရတယ် The mountains are so steep that the rocks are touching our feet ပြီးတဲ့အခါမှာပြန်ဆင်းတဲ့အခါမှာလည်းဒူးတွေကတခါတည်းခါလာတယ် Our knees are shaking as we go down from the mountain တော်တော်ခက်ခက်ခဲခဲကျွန်တော်သွားရတယ် It was a hard time အဲ့ဒီယွာကတောင်ထိပ်လေးမှာတည်ထားတယ် The village was on top of the mountain ယွာလုံးမှာခရစ်ယာန်မရှိဘူး No one is a Christian in that village အားလုံး
နတ်ကိုးကွယ်ကြတယ် Everyone worshiped the demons အဲ့ညမှာကျွန်တော်တရားဟောတယ် That night I preached ဘာသာပြန်တဲ့တရားဟောရတယ် I was preaching with the translator သူတို့ကဗမာစကားတလုံးမှနားမလည် They don't understand Burmese ကျွန်တော်ကဗမာပြည်မှာနေပြီးတော့နိုင်ငံခြားရောက်တယ်လို့ပဲဖြစ်နေတယ် It's like I was in Myanmar but I was in another country အဲ့ဒါနဲ့ကျွန်တော်တရားဟောတဲ့အချိန်မှာအဲ့ဒီမှာရှိတဲ့သူတွေကစိတ်ဝင်စားစွာနဲ့နားထောင်ကြတယ် And as I preached everyone there were so interested အဲ့နဲ့ကျွန်တော်ဆုတောင်းပေးတဲ့အခါမှာ And when I prayed for them အဲ့မှာအမျိုးသမီးလေးတယောက်လာတယ် And there was a woman အဲ့အမျိုးသမီးလေးကနားမကြားဘူး She cannot hear ဘာဖြစ်လို့နားမကြားလဲဆိုရင် The reason she cannot hear is မွေးကလေးကနေနားအပေါက်မပါလာခဲ့ဘူး She don't have a hole since birth အဲ့အဲ့မှာဆုတောင်းပေးကြတယ် And we all prayed for her ကျွန်တော်ကအဲ့နားအပေါက်မပါလဲကျွန်တော်မသိပါဘူး I didn't know that she doesn't have a hole ကျွန်တော်ကစင်ပေါ်ကနေလူနာတွေကိုဆုတောင်းပေးနေတာ I was praying for all the sick people on stage ဒါပေမဲ့သူအရှိမရှိတဲ့ကျွန်တော်အမျိုးသမီးကသူ့နားတွေကိုလက်ထလိုက်တဲ့အခါမှာနားအပေါက်မရှိဘူး My wife who is in front of her she put her hand in her ear there's no hole in there ဒါပေမဲ့အပေါက်ကနေကျွန်တော်ကအမိတ်ပေးတယ် and I command it from the stage ယေရှုနာမနဲ့ကျွန်တော်အမိတ်ပေးတဲ့အခါမှာ in Jesus name as I command it အော်ဆရာဘယ်လောက်ကောင်းလဲဆိုရင် what the surprising thing is အဲ့ဒီအမျိုးသမီးရဲ့နားအပေါက်ဟာအိမ်ညမှာပကတိပြန်ဖြစ်သွားတယ် that woman hole ear hole become အဲ့ဒီအမျိုးသမီးကပျော်လွန်းလို့အတကုံကခုန်တယ် she was so happy ကျွန်တော်အမျိုးသမီးကိုယ်တိုင်ကမယုံနိုင်လောက်အောင်အံ့ဩတယ် even my wife was unbelieved နောက်ပြီးတော့အဲ့ဒီယွာကိုကျွန်တော်တို့ကအဖွဲလိုက်ရောက်လာတဲ့အခါမှာ and as my whole group arrived at village through you are ma thong san shi de they have a tradition in there အဲ့ဒါကဘာလဲဆိုတော့သူတို့ရဲ့ကိုးကွယ်တဲ့နတ်ကမကြိုက်ဘူးဆိုရင်ညဘက်မှာသူတို့ကတောင်းကြတယ် if their worship their spirit the spirit that they worship doesn't like it they have to do something at night အဲ့ဒီမှာရှိတဲ့နေခံကကျွန်တော်ကိုပြောတယ် that local there told me eh တလောက်ဆရာတရားခေါ်ပြီးတော့အနာရောဂါညင်းညင်းလုပ်တယ်ဆိုတော့သူတို့ရဲ့နတ်ဆိုးစိတ်ဆိုးလောက်တယ် he said oh their spirit might be angry when you do this ဒီညတော့မလွယ်ဘူး it won't be easy tonight တကယ်လို့အဲ့နတ်ကသာတောင်းကြတယ်ဆိုရင် if that spirit is very dangerous tonight အဲ့နတ်သာအဲ့ညမှာတောင်းကြတယ်ဆိုရင် if that spirit is moving that night အဲ့နတ်ဆိုးကဘလို့တောင်းကြလဲဆိုရင် how that spirit move တကယ်လို့ तू စိတ်ဆိုးတယ်ဆိုရင် if he's angry အဲ့ဒီအိမ်ဒီအားလုံးရဲ့ခေါင်းတိုင်ဝါလာခောက်တယ် he will go and come the chimney of each and every အတန်ဟာတရွာလုံးကိုခိမ်းအောင်ခောက်တယ် he will bang it until everyone can hear it သူတို့မှာအတွေ့အကြုံရှိတယ်အချိန်ချင်းအဲ့လိုမျိုးသတိပေးတာခံရဘူးတယ် the local said yeah we heard it all the time အဲ့ဒါနဲ့ကျွန်တော်ကိုသတိပေးတယ် and they warned me ဒီညအဲ့ဒီအတန်သာကြားရင်တော့ဆရာမနှက်ပြန်ဒီရွာမောင်းထုတ်ခံရမယ် if you hear that noise tonight you will be chased out tomorrow အဲ့ဒါနဲ့ကျွန်တော်လည်းအဲ့ရွာကမှာရှိတဲ့ရွာထိပ်မှာရှိတဲ့အဲ့နတ်နဲ့ပတ်သက်တဲ့နေရာကိုကျွန်တော်သွားပြီးအမိန့်ပေးတယ် So I went to the place where the spirit is And ဒီညကျွန်တော်သူ့ကိုအမိန့်ပေးပြီးမောင်းမထုတ်ဘူးဆိုရင် If I don't command him right now သူကကျွန်တော်ကိုမနေ့ကမောင်းထုတ်တော့မယ် He want me to chase out tomorrow အဲ့တော့ तू မမောင်းထုတ်ခင်ကျွန်တော်အရင်သူ့ကိုသွားမောင်းထုတ်တယ် Before he chase me out I will chase him out ငါတို့24နာရီလောက်လမ်းလျှောက်လာခဲ့တယ် I walked here 24 hours ငါတို့အရင်ပင်ပန်းပြီးလာတယ် I am very tired မင်းဒီညတောင်းကျမ်းမှုမစဉ်းစားနဲ့ If you do not think of even moving tonight ငါကောင်းကောင်းဒီညအိပ်ချင်တယ် I want to sleep tonight မနေ့ပြန်ကောင်းကောင်းမွန်မွန်နဲ့ငါမနေ့စာစားချင်တယ် I want to eat breakfast tomorrow ဒါကြောင့်ယေရှုနာမနဲ့ငါအမိန့်ပေးတယ် In Jesus name I command ဒီကနေထွက်သွားပါ Just get out of here အံ့ဩစရာကောင်းတယ် It's very surprising thing အညတညလုံးတရွာလုံးတိတ်ဆိတ်နေတာပဲ That night it was so silent ယွာကနတ်ဆိုးကခေါင်လာခေါက်လောက်အောင်အချိန်မရလိုက်ဘူး The spirit didn't get time to do No such ချိန်မရပဲထွက်သွားတယ် He didn't have to say goodbye and he got out အဲ့နောက်ပိုင်းမှာအဲ့ယွာမှာနမိတ်လက္ခဏာတွေဖြစ်လာတယ် There are so many miracles afterwards ကလေးမရတဲ့သူတွေကလေးရလာတယ် People who are barren they have kids နမိတ်လက္ခဏာတွေအများကြီးဖြစ်လာတယ် There were so many miracles အခုဆိုအဲ့နေရာမှာအသင်းတော်ပေါ်လာပြီ Now there's a church there အဲ့ဒီညမှာကျွန်တော်ယူပါုံရတယ် That night I got a vision အံ့ဩစရာကောင်းတဲ့ရေကာတာကြီးတစ်ခုဟာ I saw a dam ကြီးကြီးပဲ It was so big အဲ့ဒီရေကာတာကြီးကတခါတည်းရေကတော့ကာတာကြီးကျိုးပဲ့ပြီးတော့ရေလွှမ်းမိုးတာကျွန်တော်မြင်တယ် And then the dam broke and the water rushed out အဲ့ဒီရေလွှမ်းမိုးတာကကယားပြည်နဲ့တစ်ခုလုံးကိုလွှမ်းမိုးသွားတယ် The water go all over the Gaya အဲ့မှာကယားပြည်နဲ့မြေပုံကိုကျွန်တော်မြင်တယ် I saw the map of Gaya ဒါအဲ့ဒီပုံမှာတခါတည်းရေလွှမ်းမိုးသွားတယ် And then the whole water was all over again အမဝိညာဉ်တော်ကျွန်တော်စကားပြောတယ် And then the spirit talked to me မကြာခင်မှာငါကြားပြီနေမှာဝိညာဉ်တော်သွန်လောင်းမယ် Soon I will pour out my spirit there အဲ့ဒီနေရာမှာငါအလုပ်လုပ်မယ် I will work there
အဲ့ဒီနေရာမှာငါနဲ့အတူအလုပ်လုပ်ချင်သလားလို့မေးတယ် He said do you want to work with me there အဲ့တော့ကျွန်တော်လည်းချက်ချင်းပြေတယ်ဟုတ်ကဲ့ကိုတော်လို့ကျွန်တော်လည်းဖြေမိလိုက်တယ် And I immediately answer yes တကယ်တော့ကျွန်တော်ကြားပြီနော်တပတ်ပဲလာတာပါ I just went there for 1 week ဒါပေမဲ့ပြားတကယ်ကဝိညာဉ်တော်အလုပ်လုပ်မယ်ဆိုတော့ကျွန်တော်လည်းရောင်ပြီးတော့ဟုတ်ကဲ့လို့ဖြေလိုက်တယ် And when I hear when the spirit is going to work I said yes အဲ့ဒါနဲ့ကျွန်တော်ဇနီးမောင်နဲ့အမှ4နှစ်လောက်ကြာသွားတယ် So we stayed there for 4 years ရွာပေါင်းမြောက်များစွာဆိုတာခရစ်တော်အကြောင်းပြောခဲ့တယ် We talked about God for so many villages အဲ့နောက်ပိုင်းမှာကြားမှာအသင်းတော်တွေပေါ်လာပြီးတော့ကြားပြီနဲ့မှာအမှုတော်ဆောင်မြောက်များစွာခေါင်းဆောင်ကြီးတွေမြောက်များစွာရောက်လာခဲ့တယ် And then so many churches started and so many people come there and so many ministers are there now နန်းနေမှာလေကြားလူမျိုးတွေအများကြီးကစာငတ်စွာနဲ့ရောက်လာပြီးတော့နေရာတိုင်းမှာကြားမှုတော်ဆောင်တွေပေါ်လာတယ် And there were conference with Kaya people so many people comes to discipleship and there are so many minister from Kaya အဲ့ဒါနဲ့လူတွေကကျွန်တော်ကိုပြောတယ် And people ask me ဆရာဇော်လင်းအောင်သွားတာနဲ့ကြားပြီမှာလှုပ်လှုပ်ရှားရှားဖြစ်ကုန်ပြီ When Pastor Zolian go there's something happened Kaya ဟာအဲ့ဒီနေရာမှာနိုးထားမှုဖြစ်နေတယ် There will be a revival there ဟဲ့သူတို့မသိတာရှိတယ် What they don't know is ကျွန်တော်သွားလို့ဖြစ်တာမဟုတ်ပါဘူး It's not me ကျွန်တော်အဲ့လူဝတ်ချက်ကိုကျွန်တော်သိတယ် I know that secret နိုးထားမှုဖြစ်မဲ့နေရာကိုကျွန်တော်ကြားခဲ့တယ် I heard the voice of God လူတချို့ကအဲ့ဒီမှာနိုးထားမှုဖြစ်လာမှလှုပ်ဖို့ကြံစီတုံးရှိတယ်ကျွန်တော်အဲ့နိုးထားမှုရှိတဲ့နေရာမှာလွန်ခဲ့တဲ့3နှစ်ကကျွန်တော်အတန်ကြားလို့ကျွန်တော်သွားနေခဲ့တယ် When people are starting to do the revival I went there 3 years ago to start the revival ဒါကြောင့်အဲ့မှာနိုးထားမှုဖြစ်တဲ့ခါကျွန်တော်အဲ့မှာရောက်နေပြီ When the revival happened I was already there ဘာလို့လဲကျွန်တော်ဖျားတန်ကြားခဲ့လို့ because I hear the voice of God ကြားတဲ့အတိုင်းကျွန်တော်လက်တွေ့လိုက်လျှောက်ခဲ့တယ် and because I hear and do it ဒါကြောင့်ကျွန်တော်ဖျားသခင်နဲ့အပြန်အလှန်တည်ကြွခြင်းပူအားကြီးလာတယ် that's why my relationship with God deepened လူတော်များကကျွန်တော်ကိုမြည်တယ် people ask me ဒီလိုယုံကြည်ခြင်းမျိုးပဲရတာလဲ where do you get this faith ဘာလို့ဖျားကိုအလောက်စိတ်ချတာလဲ why do you trust God so much ဒီနေ့ကျွန်တော်အကြောင်းမသိရင်တော့တချို့တော့သဘောပေါက်မှာမဟုတ်ဘူး if you don't know me you won't know something တကယ်လို့ကျွန်တော်လုပ်တဲ့လုပ်ငန်းတော်တော်များများကတကယ်ဖျားကိုစိတ်ချခြင်းနဲ့ကျွန်တော်လုပ်တယ် some works I do I trust God fully ကျွန်တော်25နှစ်ရှိပြီအမှုတော်ဆောင်တာပါ I minister in Christ for 25 years လာစားလည်းမရှိဘူး I don't have monthly fees ထောက်ပံ့ကြေးလည်းမရှိဘူး There's no pays for me ဖျားတကယ်အံ့ဩစရာကြီး God is very a wonderful ကျွန်တော်ဘုရားမှာတကယ်နမိတ်လက္ခဏာနဲ့ထောက်ပံ့ပေးတယ် He only work in miracles ကျွန်တော်သွားတဲ့နေရာတိုင်းမှာဖျားကအံ့ဩပွေရကောင်းချီးပေးတယ် He bless me in everywhere I go နမိတ်လက္ခဏာတွေနဲ့ငွေကြီးဆိုင်ထူပေါင်းမှုတွေဖြစ်စေတယ် He gave me miracle money and give me breakthrough ဟုတ်ကျွန်တော်အောက်မှာမှုတော်ဆောင်တဲ့လူတွေမှုမိမမဲ့ကလေးတွေတာဝနာလုပ်ငန်းတွေအများကြီးရှိတယ် Now under me there are ministers there are orphanages and there's so many schools အဲ့ဒီလူတွေကိုလာစင်ကျွန်တော်ထောက်ပံ့တဲ့ငွေကြီးတွေနမိတ်လက္ခဏာနဲ့ဖျားထောက်ပံ့တယ် And monthly monthly pays that I give God gives me miraculously အခုပြီးတဲ့ covid ကာလမှာလည်းဖျားသခင်ကကျွန်တော်ကိုနီလန်ပေါင်းစုံနဲ့ကောင်းချီးပေးတယ် In the last covid period God had provided me miraculously ခက်ခဲတဲ့သူတွေကိုလည်းကူညီခွင့်ရတယ် I had the chance to support the poor people အခုနိုင်ငံဒီလိုမျိုးခက်ခဲတဲ့အခြေအနေကြုံတဲ့အချိန်မှာလည်း Now when we're facing this difficulty in ကျွန်တော်တို့last in time လူထောင်ပေါင်းများစွာကိုကျွန်တော်တို့ကူညီခွင့်ရတယ် every month I get to support so many people ကျွန်တော်တို့ Facebook တော့မတင်ပါဘူး of course we didn't post လူတွေသိအောင်တော့ကျွန်တော်တို့မကြေညာဘူး we don't tell to people ဒါပေမဲ့ last time လူထောင်နဲ့ချီလိုအပ်တဲ့ကျွန်တော်တို့အရာတွေကိုကျွန်တော်တို့ပံ့ပိုးနေ but monthly we've been giving to thousands of people ဒီလအတွက်ကျွန်တော်တို့ရဲ့ယူပါရုံးကလူ3000ကိုကျွေးမွေးဖို့ဖြစ်တယ် this month we want to give out to 3000 people မိသားစု3000ကိုကျွန်တော်တို့လိုအပ်တဲ့အခြေခံစားသောက်တွေကျွန်တော်တို့ကူညီမယ် 3000 families we want to give them food ပြီးခဲ့တဲ့လလည်းကျွန်တော်တို့လူ1500ကျော်မိသားစု1500ကျော်ကိုကျွန်တော်တို့ကူညီနိုင်ခဲ့တယ် We have supported 1000 1500 families in last month ဖျားကြောင်းတွေပိတ်ထားပါတယ် The churches are closed ကျွန်တော်တို့တော်တော်များများကျွန်တော်တို့အသင်းသားတွေလုပ်ငန်းတွေရပ်တန့်တာထားပါတယ် Some of my church members have to stop their businesses ဒါပေမဲ့ဖျားကကျွန်တော်ကိုစကားပြောတယ် But God talked to me ငါမင်းကိုထောက်ပံ့မယ် I will support you ကြောက်ထဲကရေထွက်စေတဲ့ဖျားထောက်ပံ့မယ် I am the God that makes water from rocks မင်းကခဲတဲ့သူတွေကိုမင်းကျွေးမွေးရမယ် You will feed the people မင်းအဲ့ဒီပြဿနာတွေကိုဖြေရှင်းတဲ့သူဖြစ်လာမယ် You will be the problem solver တကယ်တော့ဒီခက်ခဲမှုကြားထဲမှာကျွန်တော်တို့မရက်တန့်သွားပါဘူးWe didn't stop in these difficulties. ဒီပြဿနာတွေဖြစ်လာတဲ့အခါမှာမဖြစ်ခင်တည်းကဘုရားကကျွန်တော်ကိုကြိုပြောခဲ့တယ်။ God has already told me before these things. January 14ရက်နေ့မှာကျွန်တော်ရဲ့အိမ်မထဲမှာဘုရားကကြွလာပြီးစကားပြောတယ်။ God came to my dreams on January 14th. မကြာခင်မှာကဘာကြီးတစ်ခုလုံးမှာခက်ခဲမှုတဲ့ကာလတစ်ခုရောက်လာမယ်။ He said soon there will be a difficulty in the world. အဲ့ဒီအရာအလုံးမှာတရုတ်ပြည်ကနေပြီးတော့ကြိုးကင်ချဲ့လဲမယ်။ And all those things the China will be holding the string. ကဘာကြီးကတဖြည်းဖြည်းနဲ့နောက်ဆုံးသောကာလစီကိုဦးတည်သွားမယ်။ And soon the world will be heading to the last days. ဆက်ပွဲတွေဖြစ်မယ်။ There will be wars. လူတွေဟာသေမယ်။ People will die. ကျွန်တော်အသင်းသားတဲ့ကကျွန်တော်ကိုမေးတယ်။ One of my church member asked me. ဖခင်เจ้าနေဘယ်တော့ဖွင့်မလဲ။ When will the church open? COVID လူ
ယောဂဖြစ်တဲ့သူတွေကြာသွားရင်သူတို့ဘုရားကျောင်းဖို့စောင့်နေတယ် they're waiting for the church to open after covid rate go down အဲ့ဒါကျွန်တော်သူ့ကိုပြောတယ် and I say to him ကျွန်တော်မျက်စိထဲမှာမြင်တဲ့ယူပါယုံကလူတွေကလမ်းမပေါ်မှာရောက်နေတာကျွန်တော်မြင်တယ် the dreams that I saw people are on the street ဘုရားကျောင်းနေဖွင့်ဖို့တဲ့လူတွေကလမ်းမပေါ်မှာမကြခင်မှာစုဝေးတော့မယ် instead of the churches they're going to be on the streets မြန်မာပြည်မှာအဲ့လိုဖြစ်လာတယ် Myanmar the things happen in Myanmar right now ဝိညာဉ်ကမဟုတ်သေးဘူး it's not even spiritual မကြခင်မှာဝိညာဉ်ကနေလူတွေစုလာလိမ့်မယ် and soon it will be for spiritual so only ga malon law do be ne lu de ga niya da ga ma phaya ko lut lat swa ko kwe pu de su wi la do me the buildings won't be enough for the people and they will go on the streets just to hear the word aku ga ma cha ke ma ta phie phie ne chano naw song daw kala ye a ywe pyaung ko twa ni ba de soon we're going near and near to the last day chano a pe chin na ga ba le what I want to encourage you aku lu de ga pyet si la de now people are going to destruction siwa ye de pyet si ni de businesses are going to destruction we pyet si ni de the money are going to destruction mi ta su de pyet si ni de families are going to destruction ဒီမှာနှုတ်ကပတ်တော်ကဘာပြောလဲ What the Bible says ထိုသူတို့ဒီပျက်စီးခြင်းနဲ့အစင်မပြက်ကင်းလို့ကြလိမ့်မည် It says the sheep will be away from all the perishments အဲ့ဒီပျက်စီးခြင်းအလုံးကနေအမြဲကင်းလို့မယ် All those perishments we will be away from it တရမဘူးနှစ်ရမဘူး Not only one day two days အချို့သောအရာတွေတဲကပဲမဟုတ်ဘူး Not only from some things ပျက်စီးမှုအားလုံးတဲကနေဘုရားသခင်ကကင်းလွတ်ခွင့်ပေးမယ် He will lead us away from all the destruction COVID-19 ယောဂါကကျွန်တော်တို့ကိုမပျက်စီးစေပါဘူး The COVID didn't destroy us ဒီနေ့ဒီမှာဖြစ်နေတဲ့နိုင်ငံရေးအပြစ်ပနာတွေကကျွန်တော်တို့ကိုမပျက်စီးစေနိုင်ပါဘူး The government politics thing they didn't destroy us လောကကြီးမှာဖြစ်နေတဲ့အစ်ပွဲတွေကကျွန်တော်တို့ကိုမပျက်စီးစေနိုင်ပါဘူး The war across the world isn't destroying ဖရားရဲ့အတန်ကိုသာကျွန်တော်တို့ကြားမယ်ဆိုရင် If we only hear the word of God ဖရားရဲ့အတန်ကိုသာကျွန်တော်တို့မှတ်မိမယ်ဆိုရင် If we remember the word of God ဖရားရဲ့အတန်ကိုသာကြားပြီးလက်တွေ့လုပ်မယ်ဆိုရင် If we hear and follow the word of God အဲ့ဒီပျက်စီးခြင်းဟာသင်နဲ့မဆိုင်ဘူး That destruction is not for you ဒီလူတွေကပျက်စီးမှကြောက်လာတယ် We're so afraid of destruction စီးပွားရေးတွေပျက်စီးမှကြောက်နေတယ် We're so afraid of the business destruction ကျွန်တော်တို့နိုင်ငံမှာလက်ရှိဖြစ်နေတဲ့အဖြစ်အပျက်တွေကိုတချို့တော်သူသိလိမ့်မယ် Oh some people may know what's happening in our country right now We ကြည့်ရရကျွန်တော်တို့ကိုအာမခံချက်မပေးတော့ဘူး The money don't give us support နေတိုင်းမှာတန်ဖိုးကကျလာတယ် Every day the value is going down 3 လအတွင်းမှာ 20 ရာခိုင်နှုန်းကျသွားတယ် In 3 months 20% has gone down နေတိုင်းလည်းထက်ကျနေတယ် And every day it's been going down ငွေရှိရသားနဲ့ငွေကိုဘာမှမလုပ်ပဲကင်ထားရသားနဲ့ကျနေတယ် Even if we have money that it's going down တချို့သောသူတွေဘဏ်ထဲမှာငွေရှိရသားနဲ့ကိုငွေကိုထုတ်လို့မရဘူးဖြစ်နေတယ် Some people have money in their bag but they cannot take it out အဲ့ဒီငွေတွေအတွက်နေညမပြတ်အိတ်လို့မရဘဲနဲ့ခက်ခဲမှုတွေရင်ဆိုင်နေရတဲ့သူတွေအများကြီးပဲ They can't sleep they are trying to face the problems to get those money out စီးပွားရေးတွေဟာတဖြည်းဖြည်းနဲ့ပျက်စီးခြင်းကိုဦးတည်လာပြီ The business are going to destruction နေရတကာမှာချိန်ချောင်းမှုအမျိုးမျိုးနဲ့လူတွေဟာကျောင်းရုံမှုနဲ့အောက်မှာအပတ်ရှင်နေရတယ် Everyone is living in fear because everywhere there's so many destructions ကျွန်တော်ပြောပြပါစီ I want to tell you ဒီအချိန်မှာဖျားတန်ကိုမကြားဘူးဆိုရင် If you don't hear the voice of God now ကြားရတဲ့နဲ့နားမထောင်ဘူးဆိုရင် If you hear but don't listen ဖျားနဲ့ယင်းဤကျွမ်းဝင်မှုကိုမတည်ဆောက်ဘူးဆိုရင် If you don't build a relationship with God ပျက်စီးခြင်းတဲမှာကျွန်တော်တို့လည်းပါနိုင်တယ် You will be in the destruction ဖျားတခင်ကဒီလိုဂတိမပေးဘူး You don't promise this ခရိယန်တွေပျက်စီးခြင်းမရောက်ဘူးလို့ဂတိမပေးဘူး He didn't say all believers won't go to destruction နှစ်ပေါင်းများစွာဖျားကိုတိလာတဲ့သူတွေမပြည့်စည်ဘူးလို့မပြောဘူး He didn't say who knows me for million years won't go to destruction အမှုတော်ဆောင်တွေမပြည့်စည်ဘူးလို့မပြောဘူး He didn't say ministers won't go to destruction ဧဝံဂေလိဟောတဲ့သူတွေမပြည့်စည်ဘူးလို့မပြောဘူး He didn't say the evangelists won't go to destruction လူတွေရဲ့မေးခွန်းကဘာလဲ What the people ask ကျွန်တော်အမှုတော်ဆောင်ရဲ့သားနဲ့ဘာလို့ပြည့်စည်ခြင်းရောက်လာတာလဲ Why am I in destruction even though if I'm ministering in God ကျွန်တော်အလူငွေတွေပေးရဲ့သားနဲ့ဘာဖြစ်လို့ပြည့်စည်တာလဲ Why am I in this when I pay the tithe ကျွန်တော်တလောဒီဘုရားသခင်ကိုကိုးကွယ်နေတာချီးမွမ်းကိုးကွယ်ရင်ကျွန်တော်ကခုန်နေတာဘာကြောင့်ပျက်စီးတာလဲ I praise and worship God this much why am I in destruction ကျန်စာကဒီလိုမျိုးကခုန်ရတယ်မပျက်စီးဘူးလို့ဂတိမပေးထားဘူး The Bible didn't promise you these things အဲ့လိုပြောလို့မကခုန်ရဘူးလို့ကျွန်တော်ပြောတာမဟုတ်ပါဘူး I'm not saying do not dance အလူငွေတွေမပေးရဘူးလို့ကျွန်တော်မပြောပါဘူး I'm not saying do not give tithe ဒီနေ့ဘုရားသံမကြားရင်တော့ပျက်စီးခြင်းဟာကျွန်တော်တို့အစီကိုတဲ့တဲ့ရောက်လာလိမ့်မယ် But if you don't hear the voice of God the destructionaction will come to you. ဘာပြောလဲဆိုတော့ပျက်စီးခြင်းမရောက်မဲ့အုပ်စုဟာတခုပဲရှိတယ်. The only group that won't get into destruction is ဖျားတဲ့ကင်းကအဲ့ဒီတိုးတွေလို့ညွှန်းတဲ့အခါမှာ He said those sheep ဒ
ဒီအရှိရ3ခုကိုပြောတာပါ Those he's talking about these 3ဖျားတန်ကြားမယ် The one who listens to God ဒါကိုလက်တွေ့အသက်ရှင်မယ် The one who follows God အပြန်လန်တည်ကျွမ်းမယ် And then the one who has relationship အဲ့ဒီအရေးချင်းနဲ့ပြည့်တဲ့သိုးတွေကတော့ The one the sheep who have all 3 of them အဲ့ဒီသိုးတွေကတော့ Those sheep ပျက်စီးခြင်းဆိုတာကျွန်တော်နဲ့မဆိုင်ဘူး They won't know the destruction နောက်ဆုံးသောကာလမှာပိုကောင်းကြီးရလာမယ် They will be blessed more in the last days နောက်ဆုံးသောကာလမှာဘုရားရဲ့ချီးမြှောက်ခြင်းခံရမယ် They will be raised to the top in the last days ဒီနေ့ကမ္ဘာအနှံ့မှာဘယ်မှာမှမလုံခြုံတော့ပါဘူး Nowhere is safe in the world now ကျွန်တော်တို့ဘယ်မှာပဲရောက်နေရောက်နေ Wherever we are ဟာကျွန်တော်ကဩစတြေးလျမှာနေတာ Oh I'm in Australia Oh ကျွန်တော်အမေရိကမှာနေတာ Oh I'm in America မြန်မာပြည်မှာပဲကြောက်စရာကောင်းတာပါ Only Myanmar in Myanmar is scary မထင်ပါနဲ့ Do not think like that အမေရိကမှာလည်းအမျိုးမျိုးတနက်သမားတွေရဲ့တော့တိုက်ခိုက်မှုခံနေရတယ် In America there's been gunnings Australia မှာလည်းကျွန်တော်တို့ချုပ်တော့နေရမှာဝမ်းနည်းစရာတွေကြားနေရတယ် I've heard so many sad things in Australia too ဟာပြီးတဲ့ကမထင်မှတ်တဲ့ဒီတော်မီလောင်နာတွေကိုလည်းလူတွေကြုံရတယ် People have been facing the forest fires Now လောကမှာဘာတွေဖြစ်လာမလဲဆိုတာအချိန်မီကျွန်တော်တို့တန်တရားဖြစ်စရာရှိတယ် There's so many things that we have to look out for လူဟာတေဖို့အတွက်ဒီကာလမှာအရန်နေတယ် People are so easy to die late. ဒီနေ့အိန္ဒိယကိုကြည့်တဲ့အခါမှာကျွန်တော်တို့ကြောက်စရာကောင်းလောက်အောင်လူတွေကလမ်းဘေးတွေမှာမြစ်ချောင်းတွေမှာတေပြီးတော့တကယ်တေနေကြတယ်ဆိုတာကျွန်တော်တို့တွေ့ရတယ်. If we look at India, the things are so scary over there. People are dying in the streets and in the rivers and stuff. မမြင်ရတဲ့ဒီ virus ပေါ်ရဲ့ချိန်ချောင်းမှုကြောင့်စီးပွားရေးတွေနိုင်ငံရေးတွေအလုံးကပိတ်သွားတယ်. Just because of this virus, the business and the political world has been shut down. ဒီတကြီးတဲ့အရာတွေပဲလာဖို့ရှိတာပါ. Only things bigger than this will come. ဒီ COVID-19 ကနောက်ဆုံးသောကာလအတွက်သေးသေးလေးတကားဖွင့်လိုက်တာ COVID-19 is just a small door in the last days နောက်ဒီတက်ဆိုးတဲ့အရာတွေဗျာဒိတ်ကျမ်းထဲမှာဖျားသခင်တတိပေးထားတဲ့ဘေးတန်ကြီးတွေကဒီတက်ပို့ချောက်ဖို့ကောင်းတယ် The Revelation warns us about bigger things than this စီးပွားရေးနဲ့ပတ်သက်စီးပွားရေးပြက်ကတ်တွေကလည်းကြောက်စရာကောင်းတယ် The business destruction is very so scary ဒီ COVID-19 ကြောင့်ဖြစ်သွားတဲ့အတွက်ပြန်လည်တီထောင်ဖို့အတွက်အနည်းဆုံး9နှစ်လောက်ကြာမယ်လို့လူတွေကခံမှန်းကြတယ် Because of this COVID you have to take 7 years just to build up the businesses again အခုစီးပွားရေးပြက်ကတ်ကြီးကကြောက်စရာကောင်းလောက်အောင်ဖြစ်လာတယ် Now everything is so scary မြန်မာပြည်မှာကမ္ဘာစားနပ်ရိက္ခာအဖွဲ့ကြီးကခန့်မှန်းတယ် In Myanmar the UN have predicted လာမယ့်6လအတွင်းမှာ 3.4 million ဟာအစာခေါင်းပါခြင်းတွေ့မယ် They said the 3.4 million of people will face famine စဉ်းစားကြည့်စမ်း If you think about it ဘယ်လောက်ကြောက်စရာကောင်းလဲ How scary is that ဒီနေ့ဒီဆိုင်းရီစဘာပေါ်နေဆိုတဲ့နိုင်ငံမှာတော့ဒီလိုကြုံရတော့မယ် Even the country that has so many wheat and so many water အခုအရန်တိုးတက်ပါတယ်ဆိုတဲ့အမေရိကမှာလည်းတက်စီပြဿနာတွေကျွန်တော်ကြုံနေရတယ် Even the success the most successful country in the world America is facing the oil problem ဒီမှာတချို့သောသူတွေကတခါတဲ့နော်ဓာတ်ဆီတွေကိုအကြီးကျယ်လောင်ပြီးတော့တခါတဲ့နော်ဝယ်အလူရက်ဝယ်ပြီးတော့လို့တလောက်မရတော့ဘူးဆိုတာတွေ့ရတယ် They've been buying and burning the gases တကယ်လို့ဒီပြဿနာပါကြုံရင်မကြခင်မှာအမေရိကကတကယ်ဒုက္ခရောက်တော့မယ် If they're facing this problem more the America will go down ကဘာကြီးအရွှေ့ပြောင်းဟာအယံမြန်လာတယ် The world is moving so fast ပြက်စီးမှုဆိုတာလက်တကမ်းမှာပဲရောက်လာပြီ Destruction is just a hand away ဒါပေမဲ့နှုတ်ကပတ်တော်ကတော့ပြောတယ် But the Bible says ယေရှုကိုယ်တိုင်ကပြောတယ် Jesus said it himself မပြက်စီးရဘူး You won't be in destruction လုံးဝမပြက်စီးရဘူး You won't be in destruction ဘယ်တော့မှမပြက်စီးရဘူး You won't never be in destruction ဘာဖြစ်ရင်လဲ Why ဖျားပန်ကိုကြားပြီးတော့ If you hear the word of God လက်တွေ့အဲ့ဒါကိုလိုက်လျှောက်မယ်ဆိုရင် If you follow it ပြီးတဲ့အခါမှာအဲ့ဒါကဖျားနဲ့ပိုပြီးတိကျွမ်းခြင်းကိုခေါ်ဆောင်သွားလိမ့်မယ် And you get relationship with God အဲ့ဒီအရာဟာဘဝမှာလောကကြီးထဲမှာကောင်းကင်မှာခံစားမယ်ထာဝရအပတ်ဆိုတဲ့ပြီးပြည့်စုံတဲ့ဘဝကိုပိုင်မယ် That will guarantee you the heaven and the eternal life ကောင်းကင်ရဲ့အသက်နဲ့ကောင်းကင်ရဲ့ဘုံစည်းစိမ်ကိုမြေကြီးပေါ်မှာပဲခံစားမယ် We will experience the blessings in heaven on earth နှုတ်ကပတ်တော်ကထပ်ပြောပါတယ် The Bible continues saying အဘယ်သူများထိုသူတို့ကိုငတ်လက်မှမနှုတ်မယူရာIt says, no one shall snatch them out of my hand. What is more safer than God's voice? Who is more safer than the person who hears the voice of God? It says in here, no one will snatch them out of my hand. Why did God put us in his hands? Because we hear his voice. The great God is connecting with us. And if you hear the voice of God, it means that he's just a reach away.
away မှာရှိတဲ့ကဘုရားသခင်စကားပြောရင်တခါလေသင်မကြားရဘူး When you're far away from God you won't hear him ဒီလားတခါပလေကြရင်ကျွန်တော်တို့ကဘုရားစကားမပြောတာမဟုတ်ဘူးဘုရားစကားပြောပါတယ် Sometimes God it's not that God didn't talk to us he talked to us ဘုရားသခင်နဲ့အဝေးကြီးမှာတွားနေတဲ့အခါမှာ It's just because you stay far away from God ဘုရားသခင်စကားပြောရင်လည်းသင်မကြားနိုင်ဘူး You can't hear what he's saying အဲ့တော့ဘုရားစကားမပြောတာမဟုတ်ဘူး It's not that God is not talking ဘုရားသခင်စကားပြောတာကိုကြားခြင်းနဲ့ဆိုရင် If you want to hear the voice of God ဘုရားသခင်နဲ့လက်တကမ်းမှာသင်လာနေဖို့လိုတယ် You have to stay a reach away from him အဲ့ဒါဆိုရင်ဘုရားသခင်ကသင်ကိုကာကွယ်လို့ရတယ် And that's when he can protect you တုတ်တန်ခန်းကြီးတငယ်33မှာဒီလိုပြောတယ် Proverbs chapter 1 verse 33 says တုတ်တန်ခန်းကြီးတငယ်33မှာ In Proverbs chapter 1 verse 33ငါစကားကိုနားထောင်တဲ့သူမူကား If you hear my voice လုံးကြုံစွာနေရ၍ဘေးကိုမကြောက်ဘဲညင်ဝတ်မယ် You will be safe and sound ဒီနေ့အန်အောစီယာကောင်းတဲ့ညင်ဝတ်ခြင်းနဲ့အသက်ချမ်းသာခြင်းဟာဖယားအတန်ကိုကြားပြီးနားထောင်ခြင်းနဲ့ဆိုင်တယ်။ The safe and sound is that you listen to the word of God. ကျွန်တော်ဘဝမှာဖယားတခင်ကအချိန်ချင်းကယ်လွတ်ခဲ့တယ်။ God has saved me so many times in my life. အချိန်ချင်းကျွန်တော်ဘဝကိုကွယ်ကာပေးခဲ့တယ်။ He has protected me from so many things. အန်အောစီယာကောင်းလောက်အောင်ကျွန်တော်ဘဝမှာတွေ့ကြုံခဲ့ဘူးတယ်။ He has surprised me with so many things. ဘာဖြစ်လို့လဲကျွန်တော်ဖယားအတန်ကိုအမြဲတမ်းကြိုကြားတယ်။ Because I hear his voice. ကျွန်တော်ဒီ25နှစ်အမှုတော်ဆောင်ခြင်းတွင်မှာ In this 25 years of my ministering ကျွန်တော်ခီးတွေအများကြီးကျွန်တော်ထွက်တယ်။ I've went so many trips. တခါပလေကျွန်တော်ကားနဲ့သွားတယ်။ I went with cars. တခါပလေလမ်းလျှောက်သွားတယ် I go on feet cycle နဲ့သွားတဲ့အချိန်ရှိတယ်လေယာဉ်နဲ့သွားတဲ့အချိန်ရှိတယ်နီလန်ပေါင်းစုံနဲ့ကဘာအနှံ့ကိုကျွန်တော်သွားခဲ့တယ် I've tried so many ways to get transported ဖျားတခင်ကကျွန်တော်ကိုတကယ်အံ့ဩစရာကြောက်စရာကောင်းတဲ့အရာတွေကနေဖျားခွဲကြတယ် God has protected me from so many dangerous things ကျွန်တော်အမျိုးစုံပြဿနာတွေတွေ့ဘူးတာဗော I have seen so many things တဲ့ဖျားတခင်ရဲ့ခွဲကြခြင်းဟာအံ့ဩစရာကောင်းတယ် But God's protection is very amazing တကယ်လေယာဉ်စီးရင်နဲ့လေယာဉ်ရဲ့တစ်ဖက်ကပန်းကမလာတဲ့အချိန်လဲကြုံဘူးတယ် There was one time when I was on the plane and one of the wings was not working အဲတခါလဲကျွန်တော်လေယာဉ်စီးနေလေယာဉ်ကဘိမ်းမထွက်တဲ့အချိန်လဲကြုံဘူးတယ် And one time when the airplane was going to land the wheels are not coming out ရန်ကုန်မှာဆင်းလို့မရဘဲနဲ့ဟိုဘန်ကောက်မှာသွားဆင်းရတဲ့အထိကျွန်တော်ကြုံဘူးတယ် That's why we have to land on Bangkok ကြောက်စရာကောင်းတဲ့အချိန်တွေကြီးပဲ It's so scary. But my brother, you know, I'm going to But God has protected me. Sometimes I go with my wife. Sometimes I go with my wife. When we were going to America one time. စင်းနဲ့ချီကျွန်တော်တို့ခီးသွားတယ် We have gone for hundreds of hours ပင်လယ်ကြီးပေါ်မှာသမုဒ္ဒရာတွေပေါ်မှာလေယာဉ်ဖြတ်သွားတယ် We have to fly across the oceans အဲ့ဒီမှာတစ်ခါလေကြိုင်လေပြင်းမုန်တိုင်းတွေကျွန်တော်တို့တွေ့တယ် And we have to face the winds လေကလေယာဉ်ကပေပေါင်းများစွာပြုတ်ကျတယ် And sometimes the airplane drop လေကြမ်းလုံးတစ်ခါလေကြိုင်အရင်အထဲထဲမှာခါပြီးအားလုံးဟာအော်တဲ့အတန်ထိကြားတယ် And sometimes the airplane shook a lot that everyone screamed ဟာလူတိုင်းအိပ်လို့မရဘူး No one can sleep ဒါပေမဲ့ကျွန်တော်အကြီးကြီးအိပ်ပျော်တယ် I was sleeping so much ကျွန်တော်ဖျားတန်ကြားထားလို့ Because I hear the word of God ဖျားတခင်ကကျွန်တော်ကိုအမေရိကမှာတရားဟောမယ့်နေရာတရားဟောမယ့်တရားဟောချက်တွေလည်းပေါ်ပြထားတယ် Because God already told me the things that I have to preach on America ကျွန်တော်မြို့သမီးကကျွန်တော်အကြီးကြီးနှိုးတယ် But my wife is like oh come on wake up ဟာလေမငြိမ်တော့ဘူး The airplane is shaking သူကတော့အရှိရလေရင်ခုံကိုကင်ထားတယ် She was gripping onto the chair in front of her လေကြသွားရင် तू ကပြန်ဆွဲတင်နေတယ် airplane drop she was totally out အကျော်တွေထောင်ပြီးတော့အကြီးအကျယ်သူကအားတောင့်ထားတယ် she was already so tired ကျွန်တော်သူ့ကိုပြောတယ် I told her နင်ဘလောက်ပဲမမလေးရင်ကြာရင်ကြာမှာပဲ how much you grab onto it the airplane would drop အဲ့ तू ကသူ့ဘေးနားမှာကျွန်တော်အကြီးအကျယ်အိပ်ပျော်နေတော့ तू ကအယမ်းစိတ်ဆိုးတယ် she was so angry that I was sleeping အဲ့ तू ကကျွန်တော်ပြောတယ်ဘာဖြစ်လို့အဲ့တော့အိပ်နေတာလဲ why are you sleeping so much ကျွန်တော်ပြောပါတယ်ယေရှုလည်းဒီလိုဖြစ်မှုတယ် I told her Jesus is the same ကျွန်တော်ဖက်ကိုသွားတဲ့ကတပည့်တော်တွေကစိတ်ပူနေမှာယေရှုကဟိုအရှိသင်မောဦးမှာနေတယ်မဟုတ်ဘူးလား Jesus was sleeping when there was a storm တပည့်တွေကမုန်တိုင်းကိုကြောက်ပြီးမြေယေရှုကကမ်းတစ်ဖက်ရောက်မယ်ဆိုတာသူသိတယ် His disciples were scared but Jesus knew they will get to the other side ယေရှုကသွားကြတဲ့ကကမ်းတစ်ဖက်ကိုသွားမယ်လို့ပြောပြီးသား Jesus said when he go I will go to the other side ဒါပေမဲ့တပည့်တွေကကမ်းတစ်ဝက်လောက်ကျတော့သူတို့တည်တော့မယ်ပဲသူတို့သတ်မှတ်ကြတယ် But the disciples were like oh my gosh we're going to die ပေတရုကဘာအော်လို့ဆိုငါတို့ပျက်စီးခြင်းရောက်ပြီလို့အော်တယ် Peter said, "Oh my goodness, we're in destruction." Hey, ကျွန်တော်ကိုဂရုမစိုက်တော့ဘူးလားကျွန်တော်ပျက်စီးတော့မယ် Oh, aren't you not going to care about us? We're going to die. လူတော်များပြဿနာဖြစ်ရင်ဒီလိုပဲអော်တယ်မဟုတ်ဘူးလား People think about this. Hey, ငါတို့ပျက်စီးတော့မယ် Oh, we're going to be in destruction. ငါတို့ဒုက္ခရောက်တော့မယ် We're going to meet the end. မဟုတ်ပါဘူး It's not it. တကယ်တော့သင်ဘလောက်ပဲစူးစမ်းယုံကန်
ဒီမုန်တိုင်းကသင်ရဲ့ခွန်အားနဲ့မရဘူး How many how much you try and try this storm will not end with your strength ကျွန်တော်အမျိုးသမီးလိုပါပဲ Just like my wife သူကအကြီးအကျယ်အရှိအခုံကိုင်ပြီးတော့လေယာဉ်ကိုသူထိမ့်ဖို့ကြိုးစားနေတယ် She tried to control the airplane with the chair in front of her လေယာဉ်ကဒီဘက်ထိမ့်သွားရင်သူကတခါတည်းဘက်ခုံအရှိကိုတိုးပြီးတော့ဒီဘက်ကိုပြန်လှည့်ဖို့ကြိုးစားတယ် When the airplane went that way she tried to go this way ကားစီရင်ထိမ့်တယ်လို့ပဲသူကလေယာဉ်ကိုတခါတည်းမောင်းဖို့ကြိုးစားတယ် It's like she's trying to drive a car but with the seat in front of her လေယာဉ်ကပြန်တည့်လာမှာမဟုတ်ဘူး The airplane won't happen. ဒီပြန်မနာပဲအဖတ်တင်နေ Only she will get tired. ကျွန်တော်သူ့ကိုပြောတယ် I told her. ဟာသူအေးစေးတတောင့်တာနေပါ Just try to relax. အဖေရတဲ့ခင်ကိုစိတ်ချပါ Trust in God. တကယ်လို့လေရင်ပြတ်ကျသွားရင်လည်းကျွန်တော်တို့ကောင်းကင်ရောက်မှာပဲ Even if the plane crash we will go to heaven. တကယ်လို့မပြတ်ကျဘဲဆက်သွားရင်လည်းငါတို့တရားဟောမှာပဲ Even if it doesn't crash we have to preach on the other side.လေနေလှုပ်တာနဲ့တခါလေအကျောချင်းနေညောင်းတော့မလှုပ်ပါနဲ့ You don't have to tire yourself out just because ဘုရားသခင်ကိုစိတ်ချတယ် I trust God ဘုရားသခင်ကကျွန်တော်ကိုအမြဲတမ်းကူမတယ် Because I know he helps me all the time ဒီနေ့2020မှာ In 2020 last year ဂျွန်လတရက်နေ့မှာကျွန်တော်ဘုရားကအိမ်မက်ယူပါအောင်ပြတယ် On June 1st he have given me a dream အဲ့အိမ်မက်ထဲမှာကျွန်တော်ရဲ့ကားက accident ဖြစ်တယ် In that dream I saw my car in an accident ကျွန်တော်အမှုတော်ဆောင်မှာနေရာပေါင်းမြောက်များစွာလမ်းရှိတဲ့နေရာကိုမရှိတဲ့နေရာကိုကားမောင်းပြီးသွားဖူးတယ် I have driven in a place there's no road or there's road I've driven so much around the Myanmar တခါမှ accident မဖြစ်ဘူး I've never been in an accident ဒါပေမဲ့အိမ်ညမှာကျွန်တော်အိမ်မက်တဲ့အခါကျွန်တော်ကား accident ဖြစ်တယ် That night when I dream of it I saw my car being in an accident ဒီနေ့အိမ်မက်ပြရတဲ့ခင်ပြတဲ့အခါကျွန်တော်ဒီမှာရှိတဲ့လူတွေသိစေချင်တယ် I want you to know when God gives you dreams ကြောက်ဖို့မဟုတ်ပါဘူး It's not for you to be scared ပြရတဲ့ကဘာလဲအိမ်မက်တင်တဲ့စကားပြောတယ် That's why God talks to you in dreams အဲ့လိုပြောတဲ့အခါမှာ When I say that အိမ်မက်တွေမတ်တိုင်းတော့ဘုရားပြောတာမဟုတ်ပါဘူး It's not every single time you dream ကျိုးကျတော့အိမ်မက်တွေမှာရှောက်ပြေးနေတယ် Sometimes some people are running in their dreams နိုးလာတာနဲ့အယံကြောက်နေတယ် And then when they wake up they're so scared အဲတကယ်တော့အဲ့ဒါဘုရားသခင်ပေးတဲ့အိမ်မက်မဟုတ်ဘူး Because that's not God giving you တိအခန်းကြီးတိအငယ်ခုနှစ်မှာပြောတယ် Second Timothy chapter 7 verse says Chapter 1 verse 7 Chapter 1 verse 7 says အဲ့ဒီမှာကြောက်တတ်တဲ့စိတ်တဘောဘုရားတခင်မပေးဘူး It says God does not give you the fear ဘုရားကကြောက်တဲ့စိတ်မပေးဘူး God don't give you fear ကြောက်ဘုရားတခင်ရှိရတဲ့အိမ်မက်ယူပယုံလာတဲ့အခါမှာ As you receive the dreams from God သင်ဟာကြောက်လန့်ခြင်းနေရှိတယ်ဆိုရင် If you have fear အဲ့ဒါဘုရားတခင်ပေးတဲ့အိမ်မက်မဟုတ်ဘူး It's not that God give you that ဘုရားတခင်တတိပေးတယ်ဆိုရင်တော့မှာ Even if God warn you ဘုရားတခင်ကသင်ကိုပျက်စီးစေခြင်းလို့မဟုတ်ဘူး It's not he want you to go destruction ကြိုတင်ပြင်ဆင်လို့ရအောင်ဖြစ်တယ် So that you can prepare ဘုရားတခင်ကကြိုတင်ပြီးတော့သင်ကိုပြင်ဆင်နိုင်အောင်ဖြစ်တယ် He gives you so that you can prepare အဲ့ဒါကျွန်တော်မနေ့အိယာထလာတဲ့အခါမှာ And as I woke in the morning ကျွန်တော်ထဲမှာငြိမ်သက်ခြင်းရှိတယ် I have relief ကားက accident ဖြစ်ပြီးမှကျွန်တော်ထဲမှာငြိမ်သက်ခြင်းရှိတယ် Even if I saw my car in an accident I was in relief ပြီးတော့အိမ်မက်နိုးလာပြီးတော့ကြောက်စရာကောင်းပေမဲ့အထက်မှာငြိမ်သက်ခြင်းရှိတယ်ဆိုရင်ပေးချတဲ့ဘုရားတခင်ကသင်ကိုစကားပြောတာပါ Even if your dream is scary and you woke up you still feel relief that means God is talking to you အဲ့ဒါကျွန်တော်အိမ်မက်ထဲမှာဆုတောင်းတယ် And I prayed that morning အဲ့ဒီမှာကျွန်တော်အချောလောက်ပါနဲ့ဆုတောင်းAnd as I was praying in tongues ကိုတော့ကျွန်တော်ကိုအဲ့ဒီကားတိုက်တဲ့ယူပါုံကျွန်တော်ကိုပြတယ် And God gave me that vision ကျွန်တော်ဘာလုပ်ရမလဲ I asked what should I do ကိုတော့ကျွန်တော်ကိုဘာလုပ်စေချင်တာလဲ What do you want me to do ကိုတော့ကျွန်တော်ကိုဘာပြောချင်တယ်လဲ What do you want to say to me I asked အဲ့မဲ့ကျွန်တော်အထဲမှာဝိညာဉ်တော်ကနှိုးဆော်တယ် And the Holy Spirit talked to me ကျွန်တော်ရဲ့ကားကို insurance လုပ်ဖို့ဘုရားစကားပြောတယ် He says go and insurance your car အဲ့တခါမှကျွန်တော်က insurance မလုပ်ဘူး I haven't done any insurance for my car ကျွန်တော်ကားတွေအမျိုးမျိုးဝယ်စီးတယ် I've driven so many cars. ဒါပေမဲ့ကျွန်တော်ခါမှကျွန်တော်မြန်မာပြည်မှာ insurance မလုပ်ဘူး။ I haven't insurance my cars. ဘာလို့ insurance လုပ်ထိုင်နေတခါမှယူတာမခံရဘူး။ Because I've never been able to meet something. အဲ့ဒါကျွန်တော် insurance လုပ်ဖို့ပြီးညတော့ကျွန်တော်စကားပြောတယ်။ And the Holy Spirit talked to me about doing insurance. အဲ့တော့ကျွန်တော်ဘာပတိရလာလဲဆိုတော့ And what I remember လွန်ခဲ့တဲ့နှစ်နှစ်ကျော်ကမိသားစုတစုနဲ့ကျွန်တော်တွေ့တယ် 2 years before I've met a family သူကအဲ့ဒီ insurance နဲ့ပတ်သက်တဲ့ agent လုပ်တယ် He is an agent of this insurance company အဲ့တော့ကျွန်တော် insurance ကြောင့်ကျွန်တော်ပြောဘူးတယ် I've talked to him about insurance ဟာသူက insurance လုပ်တယ်ဆိုတော့ကျွန်တော်လည်းစုံစမ်းဘူးတယ် Of course I've investigated with him ကျွန်တော်တို့မလုပ်ဖြစ်ပါဘူး But we didn't do anything အဲ့တော့ကျွန်တော်အဲ့ဒီမှာ suit down နဲ့အဲ့ဒီအမျိုးသမီးကိုကျွန်တော်တတိယလာတယ် That day as I pray I remember that woman အဲ့တော့ကျွန်တော်အိမ်မက်မှာကျွန်တော်အဲ့အမျိုးသမီးကို suit down ပြီးရတဲ့ဖုန်းခေါ်တယ် And as I finished praying that morning I called her အဲ့ကျွန်တော်သူ့ပြောတယ်ကျွန်တော် insurance လုပ်ချင်တယ် I want to do an insurance အဲ့တော့သူလည်းအယံအံ့ဩတယ်တနစ်ကြာပြီးပြောထားတာအခုမှလုပ်မယ်ဆိုတော့သူလည်းအယံအံ့ဩတယ် She was quite surprised we talked about 2 years ago အဲ့တော့ကျွန်တော်ကသူ့ပြောတယ် I talked to her ငါယုံလည်းမလာချင်ဘူး I don't want to come there ငါဘန်လည်းမသွားချင်ဘူး I don't want to go to the bank ငါရှိဦးပဲအကောင့်နာလုပ်ပေးလို့ရနိုင်မလား Please do everything in front of me အဲ့တော့သူကအကုန်လုံးကျွန်တော်အိမ်မှာပဲအကုန်လာလုပ်ပေးတယ် She just came to my house and do everything for me ဖျားတဲ့ကင်ကဘလို့ကောင်းမြတ်လဲဆိုရင် How great God is အဲ့ဒီလုပ်ပေးတဲ့
အမျိုးသမီးက That woman who did everything for me သူနဲ့သူ့ရဲ့ညီမတယောက်ရှိတယ် She has a sister ယုံကြည်သူပဲကျွန်တော်နဲ့ခင်တာကြပြီ She is a believer and I know her သူကအဲ့ဒီ insurance ကုန်နဲ့ငွေကြီးတွေ That insurance money အားလုံးကိုသူတို့ပါဝင်လိုက်တယ် They have given all by themselves တပြားမပေးစရာမလိုဘူး I didn't have to pay anything မနေ့ညကျွန်တော်ကားတိုက်တဲ့အိမ်မက်မက်တယ် Yesterday I dreamed about having an accident ကျွန်တော်ဒီနေ့ insurance တွေပတ်စံရတယ် Today I get money for insurance ဘုရားတခင်ကတခါတည်းကြောက်ရွံ့စရာကောင်းတဲ့အိမ်မက်ပေးပေးမယ် Sometimes God will give you a scary dream ကောင်းချီးရစီတယ် But he will give you blessings အဲ့ဒီအိမ်မက်ကကျွန်တော်ကိုကြည်စမ်းအရင်တုန်းကလုံရင်တော့ကျွန်တော်ရမှာမဟုတ်ဘူး Even if I did before I wouldn't get it ဘုရားတခင်ကအချိန်မီကျွန်တော်ကိုအဲ့ဒီယူပါရုံပေးတယ် He did it for time အဲ့ဒါနဲ့ကျွန်တော်၉ရက်နေမှာတော့ And on the 9th ကျွန်တော်တို့မိသားစုကျွန်တော်တို့အပြင်းဦးနှင်သွားဖို့ဖြစ်လာတယ် Our family was going to go to Pyongyang အဲ့ဒါကျွန်တော်တို့မိသားစုကားတော့နဲ့သွားကြတယ် Yeah we drove with our car အဲ့ဒါကျွန်တော်တို့လမ်းမှာကျွန်တော်တို့စကားတွေပြောဆူတောင်းပြီးကျွန်တော်တို့သွားကြတယ် We talked we laughed and we prayed on the way အဲ့ဒါနဲ့ကျွန်တော်တို့နေပြည်တော်နားရောက်ခံဒီမှာ And as we almost reached Naypyidaw 4 miles လောက်ပဲလိုတော့တယ် Only 4 miles left မိသားစုလောတော့သူတို့အိပ်ပျော်နေပြီ Everyone was asleep အဲ့ဒီမှာရုတ်တရက်နွားတကောင်ကျွန်တော်ကားအရှိန်ဝါတစ်ခါတည်းခုန်လာတယ် Suddenly a cow jumped in front of my car ကျွန်တော်လည်းဘလို့မှရှောင်ချိန်မရလိုက်ဘူး I didn't have time for reaction and then ไอ้นัวก็ไตပြီးတစ်ခါလမ်းပေးကိုလွှတ်ထွက်သွားတယ် and then the cow I bumped the cow and ဒါပေမဲ့ကားကကျွန်တော်တို့အရှိန်ကဘာမှဆက်လက်လက်မဖြစ်ဘူးတိတိုင်းပုံမှန်အသာလေးตามันยัดตะลุไปยัดตัวเลย Nothing happened to the car it just stopped เออเราจนมีตาสุโนลาเด And everyone woke up ตรุก็การ accident ဖြစ်တယ်တော့သူတို့မသိဘူး They didn't even know what happened เออเราကားကိုလမ်းပေးထိုးချလိုက်တယ် And I stopped the car and beside เออนัวလီရောဟိုမှာตั้วပြီးတော့အသက်ငင်နေပြီ The car was almost dying เออเราเนี่ยจนอရင်ซင်းပြီးတော့ကြည့်လိုက်တယ် And I go down and look จนကားအရှိတစ်ခုလုံးကတုံးလို့မရအောင်ပြတ်သွားပြီ The front of my car was destroyed အထည်ကရေတိုင်းကြီးအကုန်လုံးပေါက်သွားပြီ Every engine inside is already broken ကျွန်တော်အမျိုးသမီးကအထဲထဲမှာသူကမသိဘူး My wife didn't know and she's inside ငွားကိုတိုက်မိတော့သူသိတယ် She knows that we bumped the car သူကစားပြီးကျေးဇူးတော်ပဲဘာမှတကြီးမှမဖြစ်ဘူး She was like oh thank god nothing happened ဒီငွားလေးပဲတည်တယ်ဆိုငါတို့ဆက်သွားလို့ရသေးတယ် Oh the car only died we can go ဒါပေမဲ့ရှေ့မှာကားကတစ်ခုလုံးဆုတ်ပစ်တက်တာသူမသိတော့ဘူး She didn't know the front of the car was gone အဲ့ဒါနဲ့ကျွန်တော်ကဖိဖိစဉ်းကြည့်ပါဆိုကျွန်တော်ခါလေး relax လုပ်ပြီးအားလုံးစဉ်းကြည့်တယ်သူလည်းအယံလန့်သွားတယ် I said oh come on let's look we will rest here and then she came down ကျွန်တော်ရှေ့ဆက်သွားလို့မရတော့ဘူး We cannot go front ကားကဘလို့မှကျွန်တော်တို့ခီးဆက်လို့မရတော့ဘူး We cannot grow front anymore အဲ့ဒါနဲ့ကျွန်တော်စပြီး insurance ကိုကျွန်တော်ဖုန်းခေါ်တယ် And I called the insurance people အထက်ထဲမှာဘာဖြစ်လဲဒီလို accident ဖြစ်ပြီအထက်ထဲမှာအယံကိုငြိမ်သက်ခြင်းနဲ့အော်ဖျားသခင်ဘလောက်ကောင်းမြတ်တယ်လဲဆိုတာပိုသိလာတယ် I was so calm by this accident I know how great God is အဲ့ဒါနဲ့ insurance ခေါ်တယ် I called the insurance people နေပြည်တော် insurance အဖွဲ့တွေရောက်လာတယ် And the Napier insurance came to us အဲ့ဒါနဲ့သူတို့အဲ့ကားဆွဲသွားတယ် And they drove the car away အဲ့ကျွန်တော်တို့အားလုံးကအဲ့မှာတော့ဒီစကားတွေပြောရည်စရာပြောတော့အဲ့မှာလာဆောင်ပေးတဲ့ကူညီတဲ့ရဲတွေတောင်အယံအံ့ဩတယ် They were so even the police who were waiting there were so surprised ဘာဖြစ်လို့ဒီလောက် accident ဖြစ်တာတောင်မှမိသားစုတွေကရီမောနိုင်တာလဲ How can you laugh even there's an accident ဘုရားသခင်ကကျွန်တော်တို့ကိုဒီလောက်တော့ကာကွယ်တာပြီးတော့ကြိုစကားပြောတာဒီလောက်ဘုရားသခင်ကတတိပေးပြီးတော့တော့ဒီပျက်စီးခြင်းနဲ့မှာကျွန်တော်တို့ကိုဘုရားကကောင်းချီးပေးတာဒီလောက်ကောင်းတာဘာရှိအောင်မလဲ What else is greater than God giving us blessing in this troubled time ဘုရားကျေးဇူးတော်ကြောင့်အဲ့ဒီကုန်ကျစရိတ်သိန်းပေါင်းများစွာ insurance ကအကုန်ပေးတယ် All the things that would cost because of that car the insurance company paid it ကျွန်တော်တကယ်မပေးစရာမလိုဘူး I didn't have to pay anything ပြီးတဲ့အခါမှာကျွန်တော်တို့မိသားစုတခြားကားငှားပြီးကျွန်တော်အပြေးဥနေသွားကြတယ် And our family borrowed another car and we continue our journey to Poland ကျွန်တော်တို့မိသားစုဆူတောင်းချက်ပြောင်းသွားတယ် And our prayer changed ကျွန်တော်တို့ကားပြောင်းဖို့အတွက်အချိန်ပေါင်းများစွာဇနီးမောင်နှံဆွေးနွေးခဲ့ကြတယ် Me and my wife always discuss about changing our car ဒါပေမဲ့ဒီကားကိုကျွန်တော်တို့နှစ်ပေါင်းများစွာစီးလိုက်တော့အယံတန်ရောစဉ်ဖြစ်နေတယ် We are also attached to this car because like this car has been with us for a long time ကားအသစ်နဲ့မော်ဒယ်မျက်နှာလိုချင်ပေမဲ့ဟာကျွန်တော်တို့ငွေကြီးမလိုပါဘူးဆိုပြီးတော့เนาะအများကြီးမသုံးချင်တဲ့အတွက်ဒီကားအဟောင်းလေးကိုပဲအချိန်ပေါင်းများစွာပြင်ဆင်ပြီးကျွန်တော်တို့ကเนาะရပါသေးတယ်ဆိုပြီးကျွန်တော်ဆွဲဆန်းခဲ့ကြတယ် Even though we want a very good model car we just don't want to waste our money and we fixed the car again and we rode it for many years car တော့လိုချင်ပါတယ်ကားအသစ်တော့လိုချင်ပါတယ်ဒါပေမဲ့လေဒီဟာလေအဆင်ပြေပါသေးတယ်ဆိုပြီးကျွန်တော်တို့နေခဲ့ကြတယ် we want new car but we just put it all in and then we continue riding this car ဒါပေမဲ့ဒီ accident ကကျွန်တော်တို့ကိုဘာစကားပြောလဲဆိုရင် but this accident talked to us ကားအသစ်အတွက်ကျွန်တော်တို့ခြေလှမ်းလှမ်းဖို့အတွက်အချိန်ရောက်ပြီလို့စကားပြောတယ် it said you need to get a new car အဲ့ဒီချိန်မှာကျွန်တော်တို့စပြီးတော့ကားအသစ်ဝယ်ဖို့အတွက်ကျွန်တော်တို့အိမ်မက်မက်လာတယ် and that's when we started dreaming about the new car တခါတလေဘုရားသခင်ကျွန်တော်တို့ကိုအိမ်မက်ပေးတယ် sometimes God give us dreams ကျွန်တော်တို့ကိုခက်ခဲတဲ့ကာလကိုခေါ်သွားတယ် that he put us through tough times ဒါကဆိုးရတဲ့ဘဝ
ောက်ပို့မှုပါဘူး This is not to get us into destruction ပို့ကောင်းတဲ့အရာကိုပေးဖို့ဖြစ်တယ် So that he could give us more ပို့ကောင်းတဲ့အနာဂတ်ကိုပေးဖို့ဖြစ်တယ် Because he wants to give us a brighter future ဒါကြောင့်ကျွန်တော်တို့ပြဿနာဖြစ်တဲ့ကမှာဝမ်းမနေပဲနဲ့ကျွန်တော်တို့ချီးမွမ်းနိုင်တာဘာကြောင့်လဲ Why we are so happy in the troubled times ကျွန်တော်တို့အပ္ပတဲမှာဘုရားသခင်ကအံ့ဩစရာကောင်းတဲ့စကားကိုကျွန်တော်တို့ကြားထားလို့ဖြစ်တယ် Because we have heard the wonderful voice of God ရှမသဲခရစ်ယာန်အခန်းကြီး1ကိုကျွန်တော်ကြည့်ကြည့်နော် I want to go to Matthew chapter 2အဲ့ဒီမှာဘုရားသခင်ကလူတွေကိုစကားပြောတဲ့နည်းလမ်းတွေအများကြီးပါတယ် It says there are so many ways that God talks to them in အဲ့ဒီမှာအိမ်မယူပါယုံဆိုတာလည်းပါတယ် It says about vision and dreams ရုပ်ဘုရားသခင်ရဲ့စကားပြောတဲ့ပုံစံအလုံးကိုမြင်တွေ့ခြင်းတနည်းအားဖြင့်မှာအများဆုံးတွေ့တာကရှမသဲခရစ်ယာန်အခန်းကြီး1ဖြစ်တယ် If you want to know how God works in dreams and vision you, if you want to know that in Matthew chapter 2 is the best way to go ဘုရားသခင်ကလူတွေကိုနည်းလမ်းပေါင်းစုံနဲ့ဘလို့ဆက်သွယ်လေဆိုတာရှင်းရှင်းလင်းလင်းမြင်ရတဲ့ကျမ်းပိုက်ကိုပြပါဆိုရင်မဿဲခရစ်ယာန်အခန်းကြီး1ကိုကျွန်တော်ပြခြင်းနဲ့ If people ask me to tell them where the explanation of dreams and visions are I want to direct them to Matthew chapter 2အဲ့ဒီမဿဲခန်းကြီး1လောက်စုံလင်တဲ့ဘုရားစကားပြောနည်းကိုကျွန်တော်တို့မတွေ့ဘူးဘူး There is nothing more complete about dreams and vision than Matthew chapter 2မဿဲခန်းကြီး1အငယ်1ကိုကျွန်တော်အရင်ဖတ်ခြင်းနဲ့ I want to read Matthew chapter 2 verse 1တင်းနဲ့1ကိုကျွန်တော်ဖတ်ခြင်းနဲ့1 and 2ယူဒာပြည်ဘက်လင်မြို့၌ဟေရုမင်းကြီးလက်ထက်ယေရှုသည်ဖွားမြင်ခြင်းကိုခံတော်မူပြီးမှမာကုပညာရှိတို့သည်အရှိပြည်မှယေရုရှလင်မြို့သို့ရောက်လာကြလင်And now after Jesus was born in Bethlehem of Judea, in the days of Herod the king, behold, wise men from the east came to Jerusalem. ယခုပွားမြင်သောယူဒရှင်ပြည်သည်အဘယ်မှာရှိသနည်းအရှိပြည်၌သွေးကြဲကိုငါတို့သည်မြင်ရသည်ဖြစ်၍ဖူးတို့ပူဇော်ခြင်းကရောက်လာပြီဟုမေးမြန်းပြောဆိုကြ၏. Saying, Where is he who has been born king of the Jews? For we saw his star when it rose and have come to worship him. ဒီအဖြစ်အပျက်ကိုအားလုံးမှတ်မိမယ်လို့ကျွန်တော်ယုံတယ်. I think everyone knows about this happening. ယေရှုခရစ်တော်ကဘယ်လင်မြို့မှာမွေးလာတယ်? Jesus was born in Bethlehem. အဲ့ဒီမွေးဖွားခြင်းနဲ့အတူကောင်းကင်မှာထူးဆန်းတဲ့ကြယ်ကြီးတစ်လုံးကလမ်းပြတယ်. And with that birth there was a star in the sky. တရုတ်ရဲ့ရာဇဝင်မှာလဲကဘာပေါ်မှာထူးဆန်းတဲ့ကြယ်ကြီးပေါ်ဘူးတယ်ဆိုတာမှတ်တမ်းတင်ထားတယ်. Even in Chinese myth, there was a recording saying that there was a star, a strange star. The Nila Sachawada Cheri Aloha Piyadaki and Obuya Sagapyore Kama Atom Pure Tema to Kupi. This universe is also one of the things that God used when he's doing something.ကြောက်ကြောက်ကျွန်တော်နက်ခတ်တရားပညာရှင်တွေကဒီနေလကျေတွေကိုကြည့်ပြီးတော့လာမယ့်အရာတွေကိုဟောပြောနိုင်တယ်ဆိုတာကဒါကဘုရားသခင်ရဲ့ပညာတော်တွေကတစ်ခုဖြစ်တယ် The reason why the astrologers can say something when they look at the stars and the moon and the sun is because this is what God natural thing is ကဘာဦးကျမ်းခန်းကြီး1 Genesis chapter 1ငယ်14မှာဒီလိုပြောပါတယ် In verse 14တပံဘုရားသခင်ကနေနေညကိုပိုင်းခြားစေခြင်းကမိုးကောင်းကင်မျက်နှာချက်၌အလင်းအိမ်တည်စေနမိတ်လက္ခဏာချိမ့်ချက်သောအချိန်နေ့ရက်အပိုင်းခြားနှစ်အပိုင်းခြားဖို့ဖြစ်စေ And God said, Let there be lights in the expanse of the heavens to separate the day from the night, and let them be for signs and for seasons and for days and years. မိုးကောင်းကင်မျက်နှာချက်၌တည်၍မြေကြီးလင်းစရာအလင်းအိမ်ဖြစ်စေဟုအမိန့်တော်ရှိသည့်တိုင်ဖြစ်လေ၏And let them be lights in the expanse of the heavens to give light upon the earth. ဒီမှာပြောလဲအဲ့ဒီကောင်းကင်မှာရှိတဲ့ဒီနေလကျယ်တွေဟာဘာအတွက်လဲဆိုရင်ဒီမှာကျမ်းစာကပြောတယ်နမိတ်လက္ခဏာတဲ့ It says the reason why there are suns why there is the heavens and the stars is because for signs. ပြီးတော့ချိန်ချက်တော့ချိန်တဲ့ And for seasons. အော်စရာကြီး It's a wonderful thing. ဒီမိုးကောင်းကင်မှာရှိတဲ့ကျယ်လနတ်နတ်တရားတွေကဒီနေ့အချိန်ကာလတွေကိုညွှန်းဆိုတယ်ပြီးတဲ့အခါမှာကျွန်တော်နမိတ်လက္ခဏာတွေကိုဖော်ပြနေတယ် This the suns the stars they are showing us what time it is and the miracles the suns and the stars are showing us ယေရှုခရစ်တော်ကလည်းမသက်နဲ့ဆက်လိုက်မှာပြောပါတယ် तू ပြန်လာခဏကြာရင်ဟလာတခါလေနေကတော့အလင်းမပေးဘူးလကလည်းအသွေးလိုဖြစ်မယ်လို့ तू သတိပေးတယ် He talked in Matthew 27 24 that if you look at the sun and the star it will be all darkness
အံ့ဩစရာကြီး It's amazing. လကအသွေးလိုဖြစ်မယ် The moon will be like blood. နေကအလင်းမပေးတော့ဘူး The sun will not give light. တကယ်တော့နေအလင်းမပေးတာဖြစ်ချင်မှဖြစ်မှာပါ It's possible for the sun to not give light. ကဘာပေါ်မှာစစ်တွေဖြစ်လို့လောင်ကျွမ်းမှုတွေများလို့ကျွန်တော်တို့ပြီးခဲ့တဲ့လောကဆိုရင်ကျွန်တော်တို့နောက်တစ်ခါတည်းမီးလောင်မှုတွေဖြစ်တဲ့အခါမှာအဲ့ဒီမီးခိုးတွေကနေကိုဖုံးသွားတယ် And when there was before there was so much war so much burning stuff the smoke covered the sun. အဲ့ဒါကြောင့်တမြို့လုံးကမှောင်သွားတဲ့အထိဖြစ်ဘူးတယ် There was a time where the whole city was in darkness. Nuclear စစ်ပွဲတွေဖြစ်တဲ့အချိန်မှာကျွန်တော်တို့တော့ပောက်ကွဲမှုတွေဒီမီးအရာတွေမီးခိုးတွေကနေကြီးကိုကွယ်သွားပြီးတော့မြို့တွေကမှောင်မိုက်ခြင်းလည်းဖြစ်နိုင်တယ် It could be possible that the nuclear explosion smokes could cover the sun. ဟိုတလောကတရုတ်မှာတဲမလင်းတဲ့ကတမြို့လုံးဟာတဲတွေနဲ့ဖုံးလန်းခြင်းခံပြီးမှောင်မိုက်ဖြစ်သွားတယ် Last time in China when there was a sandstorm the whole city was in darkness. ကျောင်းနေကြီးကတော့ပျောက်သွားမှာမဟုတ်ပါဘူး The sun will not disappear. ဒီနေကတော့ရှိအောင်မှာပါ The sun will be there. ဒါပေမဲ့ကဘာပေါ်မှာအဲ့နေကိုမမြင်ရတော့အောင်မှောင်မိုက်ခြင်းဖြစ်သွားလိမ့်မယ် The world will be in darkness. နောက်အဲ့တဲ့ထူးဆန်းတာကလဟာအသွေးလိုဖြစ်မယ် The other amazing thing is the moon will be blood. အခုတလောကျွန်တော်တို့ဒီလာအသွေးဖြစ်မယ်ဆိုတော့တော့အရာတွေကဘာမှာခံမှန်းချက်တွေရှိပါတယ် There is a prediction that the moon can will turn into blood moon အဲ့လာရဲ့အသွေးဖြစ်ခြင်းနဲ့အတူကဘာပေါ်မှာရှိတဲ့တော့ဒီနမိတ်လက္ခဏာတွေချိန်ချက်တော့ခြင်းလဲဆက်ဆက်မှုရှိနေတယ် That blood moon has connection with the things that are happening on earth ယောက်ကျေဒီလာတွေအားလုံးဟာဘုရားသခင်ကစနစ်တကျနဲ့အားလုံးဟာဘုရားစကားပြောခြင်းနဲ့မှာပါတယ် The whole universe the stars the moons and the suns they are in the place where God wants them to be. Doing Jeha Miao Yek will nyon pya ba de. The North Star is pointing to the north. La chao Doing Je twi de niya ne da Miao Yek phit de so da a long ti ba de. When we see the North Star we know that it's the north. Da so yin a she nau taung miao ko Doing Je ga nyon pya de lo be Yeshu Khristo mwe phwa chin ma nyon pya de je yi ya paw ke de. Just like how the North Star told us about where the north east south west is when Jesus was born there was a star. အဲ့အဲ့လိုပဲကျွန်တော်တို့ဘုရားထဲမှာလည်းဘုရားသခင်ကစကားပြောတဲ့အခါမှာ And just like that when God talks to us in our lives အတန်နဲ့ပဲပြောတာရှိသလို Just like he talks us in a voice ကျွန်တော်တို့ဒီဖြစ်ပျက်နေတဲ့အဖြစ်ပျက်တွေ The things that happening right now အခုဖြစ်နေတဲ့ကျွန်တော်တို့နော်ကမ္ဘာပြဿနာတွေ The things that happening in the world အဲ့ဒါအားလုံးကဘုရားစကားပြောနေတာဖြစ်တယ် That's the God talking to us ဘုရားသခင်ကဘာပြောနေလဲ What is God saying မကြခင်သူပြန်လာတော့မယ် He's going to come back soon မကြခင်မှာချီဆောင်ခြင်းလာတော့မယ် There will be resurrection အဲဒီမှာကျွန်တော်တို့အခုတော့ဘုရားသခင်ဖန်ဆင်းထားတဲ့အရာတွေအားလုံးဟာစကားပြောနေတယ် Right now all the creation is talking ဒီနေ့လူတော်တော်များကဒီလိုပြောမယ် So many people will say right now တနေ့ကျရင်ယေရှုပြန်လာတဲ့အခါမှာ One day when Jesus come back ဘုရားစီရင်ခြင်းရောက်လာတဲ့အခါမှာ When the judgment day is here သူတို့ဧဝံဂေလိတရားမကြားရဘူးလို့သူတို့အချင်းချင်းပြောလိုက်မယ် Oh they say oh I didn't hear the good news ငါတို့အဲ့ဒီကဲတင်ခြင်းကြောင့်မကြားရလို့ပါလို့အကြောင်းပြလိုက်မယ် They will say it's because we didn't hear the word of God ငါတို့စီကိုဟောပြောမဲ့သူမရှိဘူးလို့ပြောလိုက်မယ် There's no people preaching to us about the good news အဲ့ဒါနဲ့ဘုရားသခင်ဘာပြောမလဲဆိုတာကိုဒီမှာကျွန်တော်တို့ဖတ်ကြည့်အောင် What God will say in here is that ရောမအခန်းကြီး1 Romans chapter 1အငယ်ဘယ်လောက်ကိုဖတ်ရင်တွေ့မလဲဆိုရင်အငယ်20ကိုဖတ်စီခြင်း ਨੇ Verse 20အဘယ်သို့နည်းဟုကဖန်ဆင်းတော်မူသောအရာများကိုထောက်ရှုသဖြင့်ထာဝရတကူတော်နှင့်ထာဝရဖြစ်တော်မူသောမျက်မြင်မရသောဘုရားသခင်အရာတို့သည်ကဘာတည်သည့်ကာလမှစ၍ထင်ရှားလျက်ရှိကြ၏ထို့ကြောင့်သူတို့သည်ကိုယ်အဖြစ်ကိုမဖုံးနိုင်ရ For his invisible attributes namely his eternal power and divine nature have been clearly perceived andever since the creation of the world and the things that have been made so they are without excuse ဒီနေ့ဖန်ဆင်းတဲ့အရာအလုံးကဖန်ဆင်းရှင်ကိုပြနေတယ် The creations are showing to their creator တနေ့ကျရင်ယေရှုကြောင့်မကြားဘူးလို့ပြောလို့မရဘူး One day they won't be able to say I haven't heard about the creator ဒီနေ့ဖန်ဆင်းခြင်းဒီအလုံးကဖန်ဆင်းရှင်ကိုညွန်ပြနေတယ် Because every creation is showing to their creator တစ်ပင်တွေကဖန်ဆင်းရှင်ကိုညွန်ပြနေတယ် The trees are pointing to their creator နေလကြယ်တွေကဖန်ဆင်းရှင်ကိုညွန်ပြနေတယ် The suns and the stars are pointing to their creator အဲ့ဒါတွေကိုကြည့်ပြီးဘသူပြုတ်လုထားတာလေဆိုတော့ကျွန်တော်တို့အတွေးခေါ်နဲ့စပြီးတော့အသက်ရှင်တဲ့ဘုရားကိုစဉ်းစားလာဖို့လိုတယ် We have to know that there is
is a creator for all of these things. အဲ့ဒါတွေကိုမြင်ရဲ့သားနဲ့အဲ့ဒါတွေကိုပြုလုပ်တဲ့သူကိုစိတ်မဝင်စားဘူးဆိုရင်ဘလောက်အေးဝင်ကလေးဟော်ဟော်ပြောင်းလဲမှာမဟုတ်ဘူး Even if they see and they're not interested in the creator, how much we preach them the good news, they won't be interested. အခုဆိုရင်ဒီ Facebook တွေ YouTube တွေအားဖြင့်လူတွေကခရစ်တော်ရဲ့အကြောင်းကိုအကြိမ်ကြိမ်ကြားခဲ့ရတယ် People are already hearing about God because of Facebook and YouTube. ဒီနေ့အေးဝင်ကလေးတရားချဖို့အရန်ကိုမြန်တဲ့ခေတ်ကာလဖြစ်လာတယ် To hear the good news is very easy now. တချို့သောသူတွေကဟောစရာတော့မလိုဘူးသူတို့ကသူတို့အသက်ရှင်နေဖျားကိုရှာရင်းနဲ့ဖျားရဲ့ထင်ရှားခြင်းကိုတွေ့ရတဲ့သူတွေအများကြီးရှိတယ် Some people don't even need to be preached about the good news. They search for themselves. ရောချစ်တော်ညီကိုမောင်နှမများ My dear brothers and sisters. ဒီဖျားတဲ့ကဒီဖန်ဆင်းထားတဲ့အရာတွေနဲ့စကားပြောနေတယ် He's talking to us through creation. လူတိုင်းကိုစကားပြောနေတယ် He's talking to everyone. အခုစစ်ပွဲတွေကစကားပြောနေပြီ The wars are talking about it. အစာခေါင်းပါခြင်းတွေကစကားပြောနေပြီ The famine are talking. ယေရှုကပြောတယ်ငါမလာခင်မှာဒါတွေဖြစ်မယ် Jesus said before I come back these things will happen. အခုဖြစ်နေပြီ Now it's happening. ဒါဆိုရင်ဘာသိရမလဲ So what we have to know? ယေရှုပြန်လာတော့မယ် Jesus is coming back. အဲ့တော့နံပါတ်1ဖျားတဲ့ကစကားပြောတဲ့အခါမှာ Number 1 when God, Jesus talks to us.တိုင်းကိုသူတို့နားလေတဲ့ခါနဲ့ဘုရားစကားပြောနေတယ် God will talk to us in ways that we all understand. နံပါတ်1ဘုရားသခင်ကဘယ်လိုစကားပြောသလဲ And number 2 when how God talks to us. အဲ့ဒီပညာရှိတွေကစပြီးအဲ့ဒီကျယ်ကိုကြည့်ပြီးတော့ဒီယေရှုရှိတဲ့နေရာကိုလာကြတယ် The wise men came to the star. ဒီမှာထူးဆန်းတာပြောပြမယ် The most amazing things I want to ယေရှုရှိကိုလာခြင်းလောကနဲ့ဆက်ညင်ပါပဲIf you want to go to Jesus, it's the opposite of the earth. Loka sura ka ni ma khii twa de nya ma na de. The world is you have to travel on day and rest on night. Sabi me Yeshu ko sha de ka ma tru wa ni ma khii twa lo mi ya bu.When you search for Jesus, you can't travel in day. ဘာဖြစ်လို့လဲဆိုတော့ကျယ်ကိုကြည့်ပြီးသွားရတာကို They have to look at the star and go. ယောသူကနေမှနားတယ်ညမှကျယ်ကိုကြည့်ပြီးသူတို့လာရတယ် That's why they have to stop at day and go on night. အတိတ်ဘယ်ကပါလဲလူနီးလန်းနဲ့ဖျားနီးလန်းကမတူဘူး The reason is that God's way and our ways are different. လူစဉ်းစားတဲ့အတိုင်းအသက်ရှင်တဲ့ဖျားကိုရှာလို့မရဘူး We cannot search for God with our only thinking. တချို့သောသူတွေကဒီစစ်ပွဲတွေဖြစ်တဲ့ဘာကလေးငတ်မွတ်တာတွေကြည့်ပြီးမေတ္တာရှင်ဖျားမရှိဘူးလို့ပြောတယ် They look at the world and say oh we see the famine we see these things happen there is no god မေတ္တာရှင်ဖျားကဖြစ်မယ်လို့ပြောထားပြီးသား But the god love the loving god says this will happen ဘာကြောင့်လဲဆိုတော့သူ့စကားကိုနားမထောင်မနဲ့သူ့စီကိုမလာတဲ့အတွက်ဖြစ်တယ် Why because no one listens to him no one comes to him ဒီနေ့ချစ်လို့ကျွန်တော်တို့ကိုဆုံးမတာပါ Because he is punishing us he loves us ချစ်လို့သူ့စီကိုကျွန်တော်တို့ကိုပြန်ခေါ်တာပါ Because he loves us he's calling us back အဲ့တော့အဲ့ပညာရှိတွေကညဘက်မှာအဲ့ကျဲကိုကြည့်ပြီးတော့လာကြတယ် So the wise men look at the stars at night and come to this place တည့်ရနေ့ရနေ့တော့မရပါဘူး Not one day two days လာနေချီပြီးကြတယ် They come here for months တချို့တော်သူတွေကဖျားတခင်ကိုရှာတာတည့်ရနေ့ရလောက်နဲ့စိတ်ကုန်သွားပြီ Some people just search for God for one day and two day and they're done ယေရှုမွေးတာလူအနည်းငယ်ကပဲတွေ့ခွင့်ရတယ် Only few people get to meet Jesus တကယ်ဇွဲရှိရှိနဲ့စာငတ်တဲ့စိတ်နဲ့ရှာတဲ့သူကပဲဖျားကိုတွေ့တယ် Only people who search for him whole from the bottom of their heart သူတို့တွေကအဝေးကြီးကနေပြီးတော့ယေရှုကိုတကူးတကလာရှာတယ် They come to search for Jesus from far away ယေရုရှလင်မှာဒီနားမှာရှိတဲ့ဘက်လင်မှာရှိတဲ့သူတွေကစိတ်မဝင်စားဘူး The people from Bethlehem isn't even interested ဒါလောက်လင်းနဲ့ကြယ်ကြီးရှိပေမဲ့လူတွေကအပေါ်ကိုမော့ကြည့်ဖို့အချိန်မရကြဘူး Even there is this bright star they don't have time to look up သူတို့အားလုံးကပြပနာတွေလောကမှာရှိတဲ့အရာတွေနဲ့ပဲအလုံရှုံနေကြတယ် They are busy with the things and their own lives အဲ့ဒါနဲ့သူတို့ကအဲ့ညဘက်တွိုင်းနဲ့ယေရုရှလင်မြို့နာရောက်လာတယ် And as they're traveling they reach Jerusalem အဲ့ဒီချိန်မှာမနက်မိုးလင်းလာတဲ့အခါမှာကျယ်ပြောက်သွားတယ် And when the morning comes the star is gone အဲ့ဒါသူတို့ဘယ်လိုစဉ်းစားလဲဆိုရင် So what they think ဘယင်းတကားဘယင်းဖြစ်မဲ့တော် Since this is the king of all kings အခုကတကယ်လက်တကန်းကိုရောက်လာပြီ Now we're at reach ဒါပေမဲ့ခြေကပျောက်သွားပြီ But the star is gone သူတို့မဆောက်မဒီညကိုထပ်မဆောက်နိုင်တော့ဘူး They can't wait until tonight ပြောသူတို့ရဲ့ဉာဏ်ကိုသူတို့အမိပြုတယ် So they use their brains သူတို့ကလည်းပညာရှိတွေလို့ပြောတာကို Of course they're wise men သူတို့လည်းငတုံးနေမှမဟုတ်တာ They're not dumb အဲသူတို့လည်းအကြောင်သူတို့ရဲ့အုံနောက်ကိုသူတို့စသုံးတယ် So they use their brains လက်တကန်းရောက်လာပြီ Now they're at reach သူတို့ဒီညခြေထွက်လာမယ့်အချိန်ကိုမဆောက်နိုင်တော့ဘူး They can't wait for the stars to come out again သူတို့စောင့်လိုက်ရမှာActually they have to wait. တကယ်ပဲကြာရင်ကျွန်တော်လက်တကန်းရောက်မှစိတ်မရှည်လို့ပြတ်သွားတဲ့အရာတွေအများကြီးရှိတယ်။ Sometimes we're not patient enough on a reach and we destroy the thing that အဲတို့ကတို့ညံပြတဲ့အတိုင်းပဲအနည်းဆုံးတော့ယေရုရှလင်မှာရှိမှာပါလို့တို့စဉ်းစားတယ်။ So they think that
oh, maybe it's at least at Jerusalem. မြို့တည်တည်လေးမှာတော့ယေရှုမွေးမှာမဟုတ်ဘူး. Not Jesus won't born in a small country. နန်းတော်ရှိတဲ့ယေရုရှလင်မှာပဲမွေးမှာ. No, he will be born at a big palace. အဲ့ဒါနဲ့တခါလေဟေရုဒ်စီကိုသူတို့သွားတယ်. So they went to Herod. ကိုညံကိုအမိပြုတ်အများနဲ့လမ်းလွဲပါတယ်. They, if you use your mind, you will be always wrong. တင်းညံနဲ့တင်းရဲ့အတွေးနဲ့ဖျားကိုဘယ်တော့မှရှာလို့မရဘူး. Do not search for God with your own mind. ဖျားဖွင့်ပြတဲ့ဖျားအပန်နဲ့ပဲဖျားနဲ့ထိတွေ့နိုင်တယ် You can only see God with his voice and his mind သူတို့အဲ့ဒီဟေရုတ်ကိုချီသွားတာအကြောင်းမဟုတ်ပါဘူး It's not that they go to Herod ဟာဆရာရဲ့တခါတလေတော့လည်းနည်းနည်းလေးလွဲသွားတာလို့ပြောကောင်းပြောမယ် Oh, oh sometimes they might be wrong အဲ့ဒီကိုညံကိုအမိပြုတဲ့အခါရှိတယ် There is a price if you use your own mind အဲ့ဒီမြို့မှာရှိတဲ့နှစ်နှစ်အောက်ကလေးတွေအားလုံးအသက်ခံရတဲ့တရက်ခံဒီပညာရှိတွေဖြစ်တယ် The reason why two years younger kids were killed that day were because of these wise men သူတို့ဒါစိတ်ရှည်ခဲ့မယ်ဆိုရင်အဲ့နှစ်နှစ်အောက်ကလေးတွေသေစရာအကြောင်းမရှိဘူး If they were patient no children should die that day ဘုရားသခင်သူတို့ကိုလမ်းပြပြီးတော့သူတို့ယေရှုနဲ့တွေ့ပြီးကိုးကွယ်ပြီးပြန်သွားရင်ဇလန်းကပြတ်နေပြီ If they just follow the star and if they just follow what God has given them and worship Jesus nothing will happen. ယောက်ကိုညံနဲ့တွားတိုင်းတွားတိုင်းမှာအနောက်မှာဝမ်းနေစရာကအမြဲပါလာတယ် If you always follow your mind and not follow your heart something sad will come follow you. Abraham ကိုဘုရားကခလေးပေးမယ်ပြောတယ် God says he will give a child to Abraham. သူဇနီးတဲ့ကစိတ်မချတဲ့အတွက်သူတို့အတွေးခွန်နဲ့သူတို့ခလေးရအောင်ကြိုးစားခဲ့တယ် The Sarah she didn't trust it so she tried it their way. မဖြစ်ဘူးလား Does it work? ဖြစ်တာဗော Of course it works. အဲ့ဒီမှာ Ishmael ဆိုတာမွေးလာတယ် And there was Ishmael there. ဒါပေမဲ့မွေးတဲ့နေရာစပြီးသူတို့စိတ်ညစ်ရတယ် And since he was born they have been in trouble. ဖျားတန်ကြားတယ် They hear the word of God. ဒါပေမဲ့အဲ့ဖျားနီးလန်းတိုင်းမဲ့သူတို့စက်မလုပ်ဘဲနဲ့ But they don't follow it. ကိုယ်ခံစားချက်နဲ့ကိုယ်အတွေးခွန်နဲ့သူတို့အကောင့်ထဲပို့ဖို့ကြိုးစားတယ် They follow their feeling and their minds. ဒီနေ့ Christian တော်တော်များများလည်းဖျားသခင်ကိုကူညီဖို့ကြိုးစားနေကြတယ် The Christian are trying to help God. ဖျားသခင်ကစကားပြောရင်မှတ်ထားပါ When God talks to you အဲ့ပြောတဲ့စကားကိုသူကိုယ်တိုင်လုပ်ပေးလိမ့်မယ် He will do that what he talks to Abraham ကိုဘုရားကခေါ်တဲ့အခါမှာ When God calls Abraham out လူမျိုးကြီးဖခင်ဖြစ်စေမယ်လို့ပြောတယ် He will be the father of many he said သူကဖြစ်စေမှာဖြစ်တယ် He will make him Abraham ကလုပ်ရမှာမဟုတ်ဘူး Not what Abraham have to do ဘုရားသခင်ကလုပ်ပေးမှာ God will do it for him ဒါပေမဲ့အချိန်တော့စောင့်ရမှာပေါ့ But of course he has to wait ဒါပေမဲ့ Abraham ကကိုယ့်ဟာကိုဘုရားသခင်ကိုကူညီဖို့ကြိုးစားတယ် But Abraham tries to help God ဘုရားစကားကြားပေမဲ့ဘုရားအချိန်ကိုမစောင့်နိုင်တဲ့အတွက် Ishmael မွေးလာတယ် Even though he heard the voice of God he didn't follow it Ishmael was the fruit of it အဲ့ဒီအရာဟာဘာဖြစ်လာလဲ What that become အခုယေရုရှလင်မှာဒုံးကြီးတွေရောက်လာတာအဲ့ဒီရဲ့အခါဖြစ်တယ် Now that there's rockets in Jerusalem it was because of that နှစ်တရာလည်းမဟုတ်ဘူး Not 100 years နှစ်နှစ်ထောင်လည်းမဟုတ်ဘူး Not 2000 years အခုနှစ်ပေါင်းထောင်ချီအောင်လူမျိုးစုတွေပြဿနာဖြစ်ပြီးအကြီးအကျယ်ယုံရင်ဆန်ခတ်ဖြစ်စေတာဟာဖျားအပံကိုကြားပြီးတော့ဖျားနီလန်းတိုင်းမလုပ်လို့ဖြစ်တယ် The many years of conflict between the two nations was because Abraham didn't listen to God ဒါကြောင့်ကျွန်တော်အားပေးခြင်း ਨੇ That's why I want to encourage you ဖျားအပံကြားရင် If you hear the God အဆုံးထိနားထောင်ပါ Follow him till the end ဖျားနီလန်းတိုင်းမလုပ်ပါ Do in his way စိတ်ရှိပါ Be patient အဲ့ဒါနဲ့တို့ဟေရုရှိရောက်သွားတယ် So the wise men arrived to Herod. ဘုရားသခင်ကတော့ဘယ်တော့မှပြစ်မထားပါဘူး God will never abandon you. အမြဲတမ်းဘုရားသခင်ကလမ်းတည့်ပေးဖို့ကြိုးစားတယ် He will try to bring you back to the way. အမဟေရုကအဲ့ဒီမှာသူတို့ရဲ့ပြောတဲ့ပညာရှိတွေပြောတဲ့နော်အဘင်းတကာဘင်းမွေးမဲ့ဒီထူးဆန်းတဲ့ကျယ်နဲ့ပတ်သက်ပြီးသူ့ရဲ့နန်းတော်မှာမွေးဖွားတဲ့သူတယောက်မှမရှိဘူး Of course Herod was thinking no one was here what the wise men were talking about တကယ်လို့ကလေးတယောက်မွေးရင်အဲ့ဒီကလေးလို့ထင်ကြလိမ့်မယ် Like if there was a kid there everyone will think it's that kid ဒါပေမဲ့ထူးဆန်းတာကအဲ့နန်းတော်မှာကလေးတယောက်မှမရှိဘူး There's no kid in that အဲ့ဒီကလေးတယောက်ကိုမှကိုစားမပြုဘူး No one was that kid ဒါကြောင့်အံ့ဩစရာကောင်းတယ် That's why it's amazing မွေးဖွားခြင်းအလုံးကဘုရားသခင်ချုပ်ကင်ထားတယ် The birth is God can control all the ဘုရားသခင်ကအထင်လွဲတဲ့အတုအယောင်တွေကိုလက်မခံပါဘူး God don't accept the fake အဲ့ဒါနဲ့ဟီရိုကဘာလုပ်တယ်လဲ What did Herod do အဲ့မှာဟီရိုကငယ်လေးမှာ In verse 4ယေဘရိုအကြီးတို့နဲ့လူတို့တွင်ကြမ်းပြုစရာရှိသမျှတို့ကိုစုဝေးစေ၍ Is it and assembling all the chief priests and scribes of all the people ခရစ်တော်ကိုဘယ်အရက်မှာဖွားမြင်လိမ့်မည်နည်းကိုမေးမြန်းတော်မူ He inquired of them where the Christ was to be born နိုင်ငံရေးထဲမှာအဖြေမရှိဘူး
In politics, there is no answer. ဘုရားသခင်ကဒီမှာအချက်ပြနေပြီ. God is already showing you the signs. အပေါ်ကောင်းငင်ကနေပြီးအချက်ပြတယ် That he show you from heavens. အဲ့ဒါနဲ့ဒီမှာနန်းတော်မှာအဲ့ဒီလူတွေအားလုံးပညာရှိတွေရောက်လာတယ် And the wise men arrived the palace. လောကပညာရှိတွေလည်းအဲ့ဒီအဖြေကိုမသိဘူး. The worldly wise men don't know.ကောင်းဆောင်ဖြစ်တဲ့ရှင်ဘုရားလည်းအဖြေမရှိဘူး The leader don't know ဒါပေမဲ့ဟေရုကိုကျွန်တော်ချီးကျူးတယ် What I praise Herod is for လောကကြီးနဲ့လူတွေမှာမရှိတဲ့အဖြေကျမ်းစာထဲမှာရှိတာသူသိတယ် He knows that what people don't have it's in the Bible သူပါလို့လဲကျမ်းတပ်ပုဂ္ဂိုလ်တွေအကုန်ခေါ်လာတယ် He called the scribes သွားခေါ်ခိုင်းနေသွားကျမ်းတပ်ပုဂ္ဂိုလ်တွေအကုန်ခေါ်လာ He said go call them ဘာကြောင့်လဲဆိုတော့အဖြေကကျမ်းစာမှာရှိတာသူသိတယ် Because the answer is in the Bible ရောက်ဒီနေ့ကမ္ဘာမှာဖြစ်ပျက်နေတဲ့အရာအားလုံး Because the things that happen in the world right now မြန်မာပြည်မှာဖြစ်ပျက်နေတဲ့အရာအားလုံး The things that are happening in Myanmar နှုတ်ကပတ်တော်ထဲမှာအဖြေရှိတယ် The answer is in the Bible မကြာခင်မှာအဲ့ဒါအားလုံးပြည်လဲဖို့အတွက်နှုတ်ကပတ်တော်ကိုသိတဲ့သူတွေကိုခေါ်ရလိမ့်မယ် The reason to solve these things they will start calling the ones who know the Bible. နှုတ်ကပတ်တော်ကိုသိတဲ့သူတွေကပဲဖြည့်ရှင်းပေးလိမ့်မယ် The one who knows the word of God shall solve these problems. အဲ့ဒီအချိန်မချခင်ရောက်လာမယ် That time shall soon come. အဲ့ဒါနဲ့တခါလဲကျမ်းပြဆရာတယောက်ကထပြောတယ် And then a priest a scribe says ထိုဆရာတို့ကလဲ prophet တူရေးထားသောအချက်ဟုမူကား"အိုယူဒာပြည်ဘဲလင်မြို့အစိုးရသောယူဒာမြို့တွင်တင်သည်မြို့ငယ်မြို့မဟုတ်အကြောင်းမူကားငါ၏လူစုဣတရီလာမျိုးကိုအုပ်စိုးရသောသခင်သည်တင်းအထက်မှပေါ်ထွန်းလာတဲ့ကျမ်းလာရှိပါ၏. They told him in Bethlehem of Judea, for so it is written by the prophet, and you, O Bethlehem, in the land of Judea, are by no means least among the rulers of Judah, for from you shall come a ruler who will shepherd my people Israel. အဲ့ဒီမှာသေချာပြောတယ်ကျမ်းပြစီအားအားလုံးကကျမ်းစာမှာဒီလိုပြောထားတယ် It says properly in here that in Bethlehem for it's written by the prophet Yuda bi Bethlehem မှာမွေးမယ် In Bethlehem in Judah It is written It is written ကျမ်းစာထဲမှာရေးထားပြီးသား It is written in the Bible ကျမ်းစာထဲမှာဖော်ပြပြီးသား It is already shown in the Bible ကျမ်းစာမှာအဖြေရှိတယ် The answer is in the Bible အဲ့တော့ဒီမှာသူတို့ကိုလမ်းတည့်ပြီးတယ် So he tried to အဲ့တော့ဘုရားသခင်ကဖန်ဆင်းတဲ့ဟာလေးနဲ့စကားပြောပါတယ် So he talks with the creation နောက်တကဘုရားသခင်ကသူတို့လမ်းလွဲသွားတဲ့အခါမှာသူတို့အနက်ကိုနားမလည်တဲ့အခါဘုရားကဘာနဲ့ပြန်တည့်ပြီးတယ် What he steers when they were wrong နှုတ်ကပတ်တော်ကျမ်းစာနဲ့လမ်းတည့်ပြီးပါတယ် With the Bible. ကျောင်းဘုရားသခင်စကားပြောတဲ့အထဲမှာ When God talks to you 99ရာခိုင်နှုန်းကနှုတ်ကပတ်တော်နဲ့စကားပြောတယ် 99% of it's from the Bible. ဒီနေ့ကျွန်တော်တို့ကအနားလေးရောက်မှကက်ကက်လွဲသွားတာဘာကြောင့်လဲ When the reason why we get wrong when we are so close to something နှုတ်ကပတ်တော်တိုင်းကျွန်တော်အသက်မရှင်လို့ It's because we don't live according to the word of God. နှုတ်ကပတ်တော်ကိုမသိလို့ Because we don't know the word of God. နှုတ်ကပတ်တော်ပေါ်မှာယက်တည်လို့ Because we don't stand on the word of God. ကျွန်တော်လူပေါင်းမြောက်များစွာနဲ့တွေ့ဘူးတယ် I've met so many people. ဖျားတန်ကြားခြင်းနဲ့ They said that we want to hear the word of God. ဒါပေမဲ့ကျမ်းစာမဖတ်ကြဘူး But they don't read the word of God. ကျမ်းစာမဖတ်ဘဲနဲ့ဖျားအတန်သင်မကြားနိုင်ဘူး You if you don't read the word of God, you won't hear the voice of God. တကယ်လို့ကျမ်းစာမဖတ်ဘဲနဲ့သင်ဖျားအတန်ကြားရင်လည်းသင်နားမလည်နိုင်ဘူး Even if you hear the voice of God without reading the word of God, you won't understand. ဖျားအတန်ကိုကြားစီတာနဲ့နားလည်စေနိုင်တာကနှုတ်ကပတ်တော်ပဲရှိတယ် The reason for you to hear and understand isonly the bible can make ဒါကကျွန်တော်တို့အတွက်တကယ်အခြေခံကာကြီးခါခွေအခြေခံဖြစ်တယ် This is the first alphabet of the bible ကျွန်တော်ငငယ်တုန်းကဝလုံးတွေရေးခဲ့ရတယ် We get to write the circle and when we were in young ကျောင်းမှာအပြင်းရဆုံးကဒီဝလုံးရေးတာပဲ This is the most boring activity in school နေ့တိုင်းကျောင်းမှာကျွန်တော်ဝလုံးရေးရတယ် Of course we have to write it every single day မဝိုင်းရင်ကျွန်တော်လက်တွေရိုက်ခံရတယ် If it's not fully properly circled our hands ကျွန်တော်တော်တော်လေးလနဲ့ချီပြီးဒီဝလုံးကိုအစာအုပ်ပေါင်းမြောက်များစွာရေးခဲ့ရတယ် We have to write so many books because of this အဲ့တုန်းကတော့တော်တော်စိတ်ဆိုးပါတယ် Of course that time I was so angry ဒါပေမဲ့အဲ့ဝလုံးကအားလုံးရဲ့အခြေခံဆိုတာနောက်မှသိလာတယ် Later on I started to know that one was the basis of everything ကာကြီးရေးဖို့လဲအဲ့ဒီဝါလုံးလိုတယ် to write ကာကြီး the circle was needed ခါခွေးရေးဖို့လဲဝါလုံးလိုတယ်ခါခွေး also needed the circle တိရေးဖို့လဲဝါလုံးလိုတယ် to write one there's also needed for circle အခုကျွန်တော်တို့တချို့သောသူတွေလက်ရေးမလာဘူး some people are not really pretty in writing ကျွန်တော်အပါဝင် also me ဘာဖြစ်လို့လဲဆိုတော့အဲ့ဝါလုံးကိုကောင်းကောင်းမရေးခဲ့လို့ဖြစ်တယ် because I didn't write wall long properly အဲ့ဝါလုံးကိုကျွန်တော်စိတ်မရှိပဲရေးခဲ့တဲ့အခါ because I was not patient with it ပြဿနာကပါလဲစာလုံးတိုင်းကမလာတော့ဘူး so
my every letter was not beautiful. ချို့တော်သူတွေကဝါလုံးကိုတေးချဝိုင်းနေအောင်ရေးခဲ့ကြတယ် Some people write the circle so pretty. စိတ်ရှိရှိနဲ့ဝိုင်းနေ So patient. ဒါပေမဲ့အဲ့ဒီအကျိုးကဘာဖြစ်လာလဲ That result. သူရဲ့စာလုံးတိုင်းကလှလှလေးဖြစ်လာတယ် Their alphabet became so beautiful. ကြောက်အခြေခံပေါ်မှာသင်တို့နှုတ်ကပတ်တော်မှာမရက်တည်ဘူးဆိုရင် If you don't stay on the basic. ဒီနေ့တင်ဘဝလာမှာမဟုတ်ဘူး Your life won't be beautiful. ဒီနှုတ်ကပတ်တော်ကိုစိတ်မရှည်ဘူးဆိုရင် If you're not patient with the Bible. နှုတ်ကပတ်တော်နဲ့အချိန်မယူဘူးဆိုရင် If you don't take time with the Bible. တင်ဖျားနဲ့ပတ်သက်ပြီးလှပတဲ့အနာဂတ်ကိုမြင်ရမှာမဟုတ်ဘူး You won't see a beautiful future with God. ဖျားပြောရင်လည်းနားလည်မှာမဟုတ်ဘူး You won't understand what God says. နားလည်မယ်လို့ကျွန်တော်ယုံကြည်တယ် I hope you understand. ဒီနေ့အမျိုးသမီးတယောက်ကျွန်တော်စီလာတယ် One day a woman came to me. သူ3နှစ်လောက်ဆုတောင်းတဲ့အဖြေမရတဲ့ကြောင့်ကျွန်တော်လာပြောတယ် She came tell me that there was a prayer that she was praying for 3 years. တခါပြီးကျွန်တော်တို့ကအသေးစိတ်မေးဖို့လိုတယ် Sometimes we need to ask for details. ကျွန်တော်တို့အရင်တုန်းကတော့အားနာလို့မမေးခဲ့ကြဘူး Before we didn't ask. အဆုတောင်းပေးပါဦးကျွန်တော်ဆုတောင်းပေးလိုက်တယ် Of course when they say pray of course we ကျွန်တော်တို့ကအပေါ်ယံကုသမှုပဲလုပ်ပြီးအထဲကအနာတွေကိုကျွန်တော်တို့မညှစ်ထုတ်မိဘူး We only help heal the skin not the inner wounds. အဲ့တော့ကျွန်တော်သူ့ကိုမေးတယ်ဘာအတွက်ဆုတောင်းတာလဲ So I ask her what do you pray for? အဲ့သူလဲကျွန်တော်ကိုပုံမလေးလင်းပြောလာတယ် And she told me သူအမျိုးသားတယောက်နဲ့ယူဖို့အတွက်ယူရမလားမယူရဘူးလားဆိုဘုရားသခင်ရှင်မှာဆုတောင်းနေတယ် She said she's been praying for to marry a man or not 3 နှစ်ရှိပြီ For 3 years ဘုရားသခင်စကားမပြော God didn't talk to her အဲ့တော့ကျွန်တော်သူ့ထပ်မေးတယ် And I asked her again အဲ့ဒီအမျိုးသားဟာယုံကြည်သူလားမယုံကြည်သူလားလို့ကျွန်တော်မေးတယ် Is that man a believer or non-believer အဲ့တော့သူကကျွန်တော်ကိုပြောတယ် And she answered မယုံကြည်သူဖြစ်တယ် He's a non-believer 3နှစ်ရှိပြီဒီအမျိုးသားနဲ့သူချစ်ကြိုက်လာတာ It's been 3 years she's loving this ယူရမလားမယူရဘူးလားဆိုတာ तू အဖြေမရဘူး She doesn't get the answer if she should marry him or not ဒါကြောင့် तू အယံကိုရှုပ်ထွေးနေတယ် That's why she's so confused သူပြဿနာကဘာလဲသီလား What's her problem ဘုရားသခင်ကိုစကားပြောတယ် She talks to God ဘုရားကိုမေးတယ် She asks God ဘုရားသခင်ပြန်ဖြေတဲ့နှုတ်ကပတ်တော် तू မဖတ်ဘူး She didn't read the word of God when he replied တကယ်လို့ तू တစ်နှစ်မှာတစ်ခါသာကျမ်းစာအစအဆုံးပြီးတယ်ဆိုရင် If she finished the word of God for once in one year အနည်းဆုံးတော့မညီတဲ့တပိုးမထမ်းနဲ့ဆိုတဲ့ကျမ်းပိုက်ကို तू ဖတ်မိShe would have read the Bible verse that say you should not marry. ဒါဆိုရင် तू ဆုတောင်းတဲ့အဖြေကို3နှစ်မှာ3ချိန် तू ကြားဘူးမယ်. So that means she will hear 3 times for 3 years. ဒါတော့အဲ့တပိုက်ပဲမဟုတ်ဘူးတခြားမညီတဲ့တပိုးမထမ်းဖို့ဘုရားပြောတဲ့ကျမ်းပိုက်တွေရှိသေးတယ်. And not only one that verse there were so many verse that says about it. အဲ့တော့ तू ကျွန်တော်မေးတယ် Then that's why I asked. ဘာဖြစ်လို့ဘုရားတမ်းမကြားလဲသိလား? Why the reason why you hear don't hear the word? ကျမ်းစာကိုတစ်နှစ်တစ်ခါမပြီးလို့ It's because you didn't finish the word of God. အဲ့တော့ကျွန်တော်ဆရာကျမကျမ်းစာမဖတ်တာဘယ်လိုသိလဲ? She's asked, "How do you know I didn't read the word of God?" သူကျွန်တော်အရန်ထင်ကြီးသွားတယ် She was so impressed. တကယ်တော့ကျွန်တော်သူ့အကြောင်းသိတာမဟုတ်ပါဘူး It's not that because I know her. ကျမ်းစာမဖတ်လို့သူဒါကိုမမြင်ဘူးဆိုတာကျွန်တော်သိတယ် It's just I know that she doesn't know. ကျမ်းစာမှာရေးထားပြီးသား It's already written in the Bible. ကျမ်းစာမှာရေးထားတာကိုဘုရားကထပ်ပြောမှာမဟုတ်ဘူး God won't say again what he's written in the Bible. ကျမ်းစာဖတ်ဖို့တောင်ပြင်းနေသူဘုရားတန်ကြားဖို့လည်းသင်မထိုက်တန်ဘူး If you're lazy to read the word of God, you are not deserving of hearing the word of God. ကျမ်းစာ3နှစ်လုံးအချင်းကုန်ခဲ့တယ် For 3 years she wasted her time တချို့သောသူတွေကလည်းဘုရားသခင်ပြောင်းလဲမလားဆိုပြီးစောင့်နေတဲ့အဖွဲ့လည်းရှိတယ် Some people are waiting for God to change ဒီနေ့ဘုရားသခင်ကမပြောင်းလဲပါဘူး God won't change မနေ့ယနေ့နောင်ကာလမပြောင်းလဲဘူး He won't change yesterday today and forever အရင်တုန်းကလည်းမညီတဲ့တပိုးမထမ်းခိုင်းဘူး He didn't ask for that in before ခုလည်းထမ်းလို့မရဘူး You won't be able to နောင်လည်းထမ်းလို့မရဘူး Even in the future ဘုရားကမပြောင်းလဲဘူး God is not going to change တချို့သောသူတွေကယူကန်နီးမှာတော့သင်ယုံဆရာရှိမလာကြဘူး Some people don't come to the pastors ယူရမလားမယူရဘူးလားလည်းလာမမေးဘူး They didn't ask should we do it ယူပြီးတော့ရံဖြစ်တော့ယောက်ျားရိုက်တဲ့အခါရောက်လာတယ် And when the husband beat them they come to the pastor Oh သူယောက်ျားသူ့ကိုဘလို့နှိပ်စက်တဲ့အကြောင်းထိုးတဲ့အကြောင်းလာပြောတယ် And they come say oh my husband beat me up သူတို့ကတော့ကျွန်တော်တို့ရှိရနေနှစ်သိမ့်မှုလိုချင်တာ They want condolences from us သူတို့ယောက်ျားကိုတော့အတုံးမကျတဲ့အကြောင်းစိတ်ဆိုးပေးတာကိုသူတို့ကလိုချင်တာ They want us to be angry at the husband သူတို့ကိုနှစ်သိမ့်ပြီးတော့အမလေးတစ်ခါတည်းဆုတောင်းပေးစေချင်တာ They want us to make sure they're good and they want us to comfort them ဒါပေမဲ့ကျွန်တော်အဲ့လိုမလုပ်ဘူး I won't do that ကျွန်တော်သူ့ကိုပြောတယ် So I asked to say to her နဲတော့နဲသေးတယ် That's little ဖယားသခင်စကားမှနားမထောင်တာ You didn't listen to God ဖယားသခင်ကသတိပေးထားပြီးသားပဲ He already warned you နင်အထိုးခံခြင်းလို့ယူတာမဟုတ်ဘူးလား You want to get beat up ဖယားစကားနားမထောင်မဲ့လို့တခံဖို့လို့ကျွန်တော်အားပေးလိုက်တယ် Because you didn't listen to God တခါတည်းလေprophet ပြလိုက်တယ် I already prophesied now ဒီချက်ပို့ဆိုးလာမယ် It will be worse ကျမ်းစာကပြောတာပြီးသား The Bible already said it ယောရှု24မှာ In Joshua 22မညီသောတပိုးထမ်းတဲ့အတွက် Just because you married this man အဲ့ဒါထောင်ချောက်လို့ဖြစ်လာမယ် It's a trap အဲ့ဒါသင်တို့ကိုရိုက်တဲ့ဒုတ်ချောင်းဖြစ်လာမယ် It will be your
it will be a stick. အဲ့ဒီအတွက်ဆုတောင်းရင်ငါအဖြစ်မပေးဘူးလို့ဘုရားပြောတာပြီးသား If you pray for that I won't answer. အခုမှကြာရင်လည်းမျက်ရည်ကြာရင်လည်းမတတ်နိုင်ဘူး Even if you cry now nothing will happen. ခံဖို့ပဲလေ့ကျင့်ထားဖို့လိုတယ် You just have to beat it. ဘာကြောင့်လဲနှုတ်ကပတ်တော်မှာပြောထားပြီးသား Because God already told it in the ကျွန်တော်တို့နှုတ်ကပတ်တော်ကိုနားမထောင်နိုင်မှာအများတန်းအဖို့ကရှိပါတယ် If we don't listen to the word of God there's always a consequence. ကြောင့်ဘုရားသခင်စကားပြတဲ့ဒုတိယနည်းလမ်းကဘာလဲ The second way နှုတ်ကပတ်တော်ဖြစ်တယ် It's the Bible. ကျွန်တော်ဘုရားမှာအချိန်ပေါင်းများစွာနှုတ်ကပတ်တော်နဲ့ဘုရားစကားပြောခဲ့တယ် God always talked to me so many times with the word of God. ကျွန်တော်စကားပြောတိုင်းမှာနားလေစီတာကလည်းနှုတ်ကပတ်တော်ပဲ Every single time I talk the word of God understands. အနက်ဖွင့်ရင်လည်းနှုတ်ကပတ်တော်နဲ့ပဲအနက်ဖွင့်ရတယ် To understand it, first I understand the word of God. နှုတ်ကပတ်တော်ကိုဖတ်လေလေဘုရားသခင်တင့်ကိုစကားပြောရင်ချက်ချင်းတင်နားလေလိမ့်မယ် As you read the word of God more when God talks to you you will understand immediately.တကပလီဖျားစကားပြောရတဲ့နားမလဲတာနေ့တိုင်းသင်ကျမ်းစာမဖတ်လို့ဖြစ်တယ် The reason why you don't understand we got the word of the voice of God is because you don't understand the word of God ကျွန်တော်မှပြောစရာအများကြီးရှိတယ် I have so many things to say အချိန်ရောက်လာပြီဆိုတော့ကျွန်တော်တို့နည်းနည်းမြန်မြန်သွားရအောင် There's a bit time now အဲ့တော့ဘုရားသခင်ကသူတို့ကိုပထမအချိန်ဖန်ဆင်းတဲ့ဟာနဲ့စကားပြောတယ် So first they talk with creation ဒုတိယအချိန်ဘုရားသခင်ကသူတို့ကိုနှုတ်ကပတ်တဲ့စကားပြောတယ် Second he talked to them in the word of God အဲ့တော့သူတို့သိသွားပြီဘယ်လင်မျိုးမှာမွေးတယ်ဆိုတော့သူတို့သိသွားပြီ Now there's they know thatThe king is born in Bethlehem. သူစိတ်မရှိဘဲနဲ့သူတို့ဒီယေရုရှလင်ရောက်လာတာ They're not patient so they come to Jerusalem. အဲခုသူတို့ဘဲလေမြို့ကိုသူတို့ခီးဆက်ပြီ Now they're going to go to Bethlehem. အဲအဲ့ဒီမှာကျမ်းစာကဒီလိုပြောတယ် And the word of God says အဲအမအငယ်6မှာ In verse 9တို့သူတို့ဒီ After listening မင်းကြီးစကားကိုနားခံပြီးတင်ထွက်သွား၍အရှိပြည်၌မြင်ရသောကျဲသည်သူတို့ရှေ့ကသွားသဖြင့်သူငယ်တော်ရှိရာအရက်သို့ရောက်၍After listening to the king, they went on their way. And behold, the star that they had seen when it rose went before them until it came to rest over the place where the child was. And in the morning, they talked to Herod. And then when they come out, it was already night. And they saw the star again.ဘဲလင်မှာမွေးတယ်ဆိုတာသိတယ် They know it was born in Bethlehem ဘဲလင်မှာအိမ်ခြေ900လောက်ရှိတယ် There's like 700 houses in Bethlehem အဲ့တဲ့အိမ်ချင်းစီသွားရင်နောက်မိုးပြန်လင်းသွားရင်ကျဲပြောက်အောင်မှာ They don't have time to go into every house ဒါပေမဲ့သူတဲ့အိမ်ချင်းစီမသွားတော့ဘူး So they don't go into every house ကျဲရဲ့လမ်းပြမှုနဲ့တခါတည်းယေရှုရှိရဲ့နေရာတန်းသွားတယ် They look at the star and they went to Jesus ယေရှုရှိသူတန်းရောက်တယ် They went to Jesus ဘုရားကငါနှုတ်ကပတ်တော်နဲ့လမ်းတည့်ပေးတယ် They will God will drag youwith the word of God. ကိုနားလေတဲ့ခါနဲ့လဲဆက်ပြောနေသေးတယ်. And then God will tell you with the words that you understand. အဲ့ဒါနဲ့သူတို့ယေရှုကိုတွေ့တယ်. Now they see Jesus. အဲ့ဒါသူတို့တခါတဲ့ယေရှုကိုပြတ်ဝို့ပြီးတော့သူတို့ကိုးကွယ်ကြတယ်. And they worshiped him. သူတို့ရဲ့ပါလာတဲ့ထဲကနေပြီးတော့သူတို့ကတကယ်အကောင်းဆုံးသောအရာတွေနဲ့ပေးပြီးတော့ကိုးကွယ်တယ်. They give Jesus the great things that they have brought with them. ဒီနေ့သူတို့အဝေးကြီးကလာတဲ့ရည်ရွယ်ချက်ကယေရှုကိုကိုးကွယ်ဖို့ပါ. The reason they came from far away is to worship Jesus. သူတို့အထဲမှာရှိတဲ့အကောင်းဆုံးသောအရာတွေကိုပေးကမ်းThey want to give the best in their lives. ဒါကြောင့်ဘုရားသံကိုကြားတဲ့သူတွေအများတန်းကိုးကွယ်ခြင်းအတ္တကိုဘုရားကဥဆောင်တယ်. The people who hear the voice of God always lead a life of worship. ဘုရားသံကိုကြားတဲ့သူကကိုးကွယ်ဖို့ဘယ်တော့မှမပြင်းဘူး. The one who hears the voice of God they're not lazy to worship God. ဘုရားသံကြားတဲ့သူကချီးမွမ်းဖို့အတွက်မပြင်းဘူး. They're not lazy to praise God. ဘုရားသံကြားတဲ့သူကအများတန်းဘုရားရဲ့မျက်မှောက်တော်တွေကိုရောက်ဖို့မပြင်းဘူး. If they listen to the voice of God they to get into the presence of God they are not lazy to do so. အခုသူတို့ယေရှုနဲ့မျက်နှာချင်းနိုင်တွေ့ရပြီ Now they meet Jesus. ကြောက်ဖျားပန်ကြရင်သင်ဖျားပခင်နဲ့တွေ့ဖို့မခက်ဘူး The two when you hear the voice of God it won't be hard for you to meet God. ယောဟန်ခန်းကြီး10:29မှာပြောတယ်မဟုတ်ဘူးလား In John 10 verse 11 says ငါတန်ကြမယ် If you will hear my voice နောက်လိုက်မယ် You will follow me အဲ့တော့ငါသိမယ် And I know them.တိကျွမ်းမယ်လို့ပြောတယ်မဟုတ်ဘူးလား I know that အခုသူတို့ယေရှုနဲ့မျက်နှာချင်းဆိုင်တွေ့ခွင့်ရပြီ Now they have the chance to meet with Jesus လူတိုင်းတွေ့ခွင့်မရဘူး Not everyone get the chance to do so အဲ့ဒီဘဲလင်မှာနေတဲ့သူတိုင်းတွေ့ခွင့်မရဘူး Even people from Bethlehem they don't get the chance to အပန်ကြားတဲ့သူတွေ They hear the voice အဲ့ကြားတဲ့အပန်နောက်ကိုလိုက်တဲ့သူတွေ And they follow the voice အဲ့ဒီအပန်နောက်လိုက်ရင်းနဲ့မှတွေ့ခွင့်ရတယ် And then when they follow they see it တိကျွမ်းခွင့်ရတယ် And then they start the relationship ကျမ်းပြုစရာတွေThe priest သူတို့ကိုကျမ်းစာသင်ပေးလိုက်တယ် they teach the right word of God ဘယ်လင်မျိုးမှာသူတို့ဖြစ်မယ်ဆိုတာလမ်းပြလိုက်တယ် and
they just show them the way. ပြဿနာကဘာလဲ? What's the problem? သူဘယ်မှာမွေးမယ်ဆိုတာသိတယ်. They know where they're going. ဒါပေမဲ့သူတို့သွားမရှာဘူး. They don't go search for it. Herod လည်းဘယ်မှာမွေးမယ်ဆိုတာစံစာအပြစ်ကြားခွင့်ရတယ်. The king Herod heard where the baby will be born. ဒါပေမဲ့သူတို့သွားမရှာဘူး. But they didn't go look for it. ကြောက်ဒီအခွင့်အရေးကိုစံတက်တဲ့ပုံကိုယ်တွေလည်းမတွေ့ဘူး. This chance the priest didn't get to meet.ဘယင်းလည်းမတွေ့ဘူး Even the king didn't get to meet. ဒါကြောင့်ဒီတော်သူတွေကျမ်းစာကိုသိတယ် Some people know the word of God. ဘုရားတန်ကြားရင်တောင်မှ Even they hear the word of God. လက်တွေ့မသက်မရှင်တဲ့အတွက် Because they did not live it. ယေရှုနဲ့ထိတွေ့ခွင့်မရကြဘူး They don't get the relationship with God. ဒါကြောင့်ဒီမှာကျွန်တော်ပြောပြခြင်းတယ် That's what I want to say. တချို့တော်သူတွေအသင်းတော်မှာကိုးကွယ်ကြတယ် Some people worship in the church. Home cell မှာကိုးကွယ်တယ် They worship in home cell. ဘာဖြစ်လို့ဘုရားနဲ့ထိတွေ့ခွင့်မရပါလဲ Why didn't they get the relationship? ပြဿနာကဘုရားတန်မကြားလို့ဖြစ်တယ် The reason is they don't hear the word of God. လုံးမဖျားတံမကြားခဲ့ဘူး In 6 days they don't hear the word of God ဖျားတံကြားဖို့လဲစံစာမဖတ်ကြဘူး They don't read the word of God to hear ကြားခဲ့ရင်လဲလက်တွေ့အသက်မရှင်ဘူး Even if they hear it, they don't do it တနင်္ဂနွေမှာလာပြီးဖျားကိုကိုးကွယ်တယ် And then the Sunday come they come worship God ဖျားမျက်မှောက်တော့မခံစားဘူး They didn't feel the presence ဖျားကမထင်ရှားတာမဟုတ်ပါဘူး God didn'tIt's not that God didn't appear to you. ဖျားနဲ့ထိတွေ့ဖို့တဲ့တင့်အတန်ကြားဖို့လိုတယ်. To have a relationship with God, you have to hear it. အဲ့ဒီအတန်ကိုနားလည်ပြီးလက်တွေ့ခြေလှမ်းလှမ်းဖို့လိုတယ်. And you have to follow that. အဲ့ဒါဆိုရင်တင်ဘယ်မှာပဲနေနေဖျားရဲ့မျက်မှောက်တော်ကိုတင့်ကိုခေါ်သွားလိမ့်မယ်. And that's when you will be led into wherever you want to be. အဲ့ဒါနဲ့ယေရှုနဲ့သူတို့တွေ့ခွင့်ရပြီးနောက်ပိုင်းမှာ. And when they get the chance to meet with Jesus. ယေရှုနဲ့ထိတွေ့ခဲ့ပြီးနောက်ပိုင်းမှာ. And when they get to have a relationship with Jesus. အဲ့ဒီညမှာသူတို့ဖျားသခင်ကစကားပြောတယ် That night God talked to them. အငယ်ဘလောက်မှာလဲဆိုရင်အငယ်7နှစ်မှာ In verses 12. နောက်မှာဟေရုမင်းထံသို့မပြန်ရမီအကြောင်းအိမ်မက်တွင်ဗျာဒိတ်တော်ကိုရ၍မိမိတို့ပြည်သို့အခြားသောလမ်းဖြင့်ပြန်သွားကြ၏. And being warned in a dream not to return to Herod, they departed to their own country by another way. အဲဒီမှာယေရှုနဲ့သူတို့မတွေ့ခင်တုန်းကတော့သူတို့တိတဲ့ကျယ်တွေနဲ့သူတို့ကိုစကားပြောတယ်. Before they meet Jesus, they were talked with the creation. နှုတ်ကပတ်တော်နဲ့ဖျားသူတို့စကားပြောတယ်. The Bible.ယေရှုနဲ့မတွေ့ခင်တုန်းက Before they met Jesus ဒါပေမဲ့ဒီအတန်ကြားချင်းကယေရှုရှီကိုခေါ်သွားတယ် Because of this they went to Jesus အခုသူတို့ယေရှုနဲ့တွေ့ပြီးပြီ Now after they met Jesus အခုယေရှုနဲ့တွေ့ပြီးတဲ့အခါမှာ Now after they met Jesus သူတို့ရဲ့အိမ်မက်ထဲမှာဖခင်ကကိုယ်တိုင်စကားလာပြောတယ် God talked to them in their dreams ဒါကြောင့်ကျွန်တော်အားပေးခြင်း ਨੇ That's why I want to encourage you သင်ယေရှုနဲ့ထိတွေ့ပြီးသွားရင် If you met with Jesus ယေရှုရဲ့အသက်သင်တို့ထဲမှာရောက်ပြီးသွားပြီဆိုရင် If the eternal life is with you ဖခင်သခင်ရဲ့ထူးဆန်းတဲ့အိမ်မက်တွေသင်ခွင့်ရှိတယ် You will dream amazing dreams ဖျားသခင်ကလည်းဂတိပေးထားတယ် Jesus has promised ဖျားသခင်ကဂတိပေးထားတယ် God has promised ဘာဂတိလဲဆိုရင် What promise is that ဖျားသခင်ကအိမ်မက်ယူပေါင်းနေမြင်ခွင့်ရမယ် You will be able to see visions ဖျားသခင်ကတကယ်ကောင်းကင်တမန်နေမြင်ခွင့်ရမယ် You will be able to see angels ဖျားသခင်ကဒီအရာတွေကိုဂျုံကြည့်သူတွေခံစားခွင့်ရမယ်ဆိုတာဂတိပေးထားပြီးသား He has promised that believers will see things ဝိညာဉ်တော်သွန်လောင်းခြင်းနဲ့အတူဒါတွေခံစားမယ်ဆိုတာဖျားဂတိပေးထားပြီးသား He has promised that with the pouring of the Holy Spirit you will see these things ကျွန်တော်ပြောတာနားလည်မယ်လို့ကျွန်တော်ယုံကြည်တယ် I hope you will understand what I'm saying ကျွန်တော်ပြောတာကိုသဘောပေါက်မယ်လို့ယုံကြည်တယ် I hope you will understand what I'm saying ဟုတ်ပြီအဲ့တော့ဒီမှာဘုရားသခင်ကကိုယ်တိုင်ထင်ရှားလာတယ် Now God personally appears to them ဘုရားသခင်ကအန်အောစီယာညမှာအိမ်မက်ယူပါုံနဲ့ကိုယ်တိုင်စကားပြောလာတယ် He personally talked to them in dream တဲ့ချစ်တော်ညီကိုမွန်မားတွေ My dear friends ဘုရားသခင်ကတင်းတို့ကိုစကားပြောနိုင်တယ် God can talk to youကျွန်တော်မလေးရှား DUMC မှာစပြီးဥဆောင်မှုပြီးတဲ့အချိန်မှာ Once I gave the leadership in DUMC in Malaysia ဆာရာကိုကျွန်တော်တနေ့မေးခွန်းမိတယ် I asked Pastor Sarah A one day ဖျားတခင်ကြီးကထူးဆန်းတဲ့အိမ်မက်တွေမှတ်ဖူးလားလို့ကျွန်တော်မေးတယ် Have you ever had a dream amazing dream from God အဲ့နဲ့သူကကျွန်တော်ဘာပြောလဲဆိုတော့ She answered သူ့ဘဝမှာတစ်ခါမှအိမ်မက်မမှတ်ဘူး He said I've never dreamed ဘာလို့လဲဆိုတော့မလေးရှားမှာတိတဲ့အတိုင်းပဲညတညလုံးသူတို့မအိပ်ကြဘူး Because as you know in Malaysia they didn't get to sleep မနက်ကျမှပဲသူတို့အိပ်ကြတယ် In morning they sleep အနေငယ်သောအချိန်မှသူတို့အိပ်ချင်ရှိတယ် They only get to sleep a little time အဲ့တော့ခါကြရင်သူတို့အိမ်မက်မိုင်းတော့မမမီတော့ဘူး Even if they dream they won't remember အဲ့အဲ့ဒါနဲ့ကျွန်တော်သူ့ကိုပြောတယ် So I told her သင်ဘုရားသခင်နဲ့တကယ်ထိတွေ့ဘူးတဲ့သူဖြစ်တယ် You have met with God ကတင်ချင်းလဲရတဲ့ဘုရားသားသမီးဖြစ်တယ် You had the salvation အခုခေါင်းဆောင်တယောက်လည်းဖြစ်လာပြီ Now you are a leader ဘုရားသခင်ရဲ့ connection ပြီးတဲ့အိမ်မက်ကိုတော့ရဖူးဖို့တော့လိုတယ် Now you need to have that connection of dream ကျွန်တော်ဘဝမှာတော့အချိန်ချင်းကျွန်တော်အိမ်မက်မတယ် Because I have dreamt a lot ဖြစ်လာမယ့်အရာတွေလည်းအများကြီးကျွန်တော်မြင်မှုတယ် I have dreamt the future things ချို့တော်သူတွေဒီအတွေ့အကြုံရှိလိမ့်မယ် Some people will have this ချို့တော်နေရာတည်တည်ကျွန်တော်ရောက်တဲ့အခါမှာ When we arrive new place အဲ့ဒီနေရာကိုရောက်ဖူးတယ်လို့ခံစားချက်မျိုး It's like
you've been there. အဖြစ်ပြက်တွေဖြစ်တဲ့ကဒီအဖြစ်ပြက်ကိုဖြစ်ဘူးတယ်ဆိုတာသင်ခံစားတဲ့ခံစားချက်မျိုး It's like deja vu. You have already been here. အဲအဲ့ဒါကဘာလဲဆိုရင်သင်ကိုဘုရားကအိမ်မက်ထဲမှာခေါ်သွားပူပြီးသား It's because he God has already sent you there in your dreams. ကျွန်တော်ခဏခဏတွေ့ကြုံဘူးတယ် I've already felt that so many times. ကျွန်တော်မဉဏ်ကအဲ့ဒါကိုမမှတ်ထားဘူး Our memory didn't have that. ဒါကြောင့်ဖြစ်နိုင်ရင်အိမ်မက်အားလုံးကိုချရေးထားပါ That's why if possible write down every dream. ကျွန်တော်ရဲ့ devotion เนี่ยมาจนอเมริกันจนไอ้ไอ้แมทတွေကိုချရေးထားတယ် In my devotional I already always write my dreams အမြဲတမ်းချရေးတယ် Every time ဘာလို့ဆိုအိမ်မက်တိုင်းကအတိတ်ပဲရှိတယ် Because every dream has a meaning And my ဒီအိမ်မက်မှာသူတို့ကိုဘာလာပြောလဲဆိုရင် In this dream what they come tell them အခြားသောလမ်းကနေပြန်ဖို့တတိပေးတယ် Go by another way ဒီနေ့အိမ်မက်ထဲမှာဘယ်လမ်းကသွားမလဲလမ်းလာညွန်တယ် The dreams will theyThe dream told them where to go. Blow two sun le. How amazing. Toa ya me lan go dong aimat de ma la lan nyon ne. Where to go the dream told them where to go. Ta ka ble tin patta de ma phya thakin lan nyon aimat de ma lan nyon ma lay me. Sometimes in your life God will tell you where to go through your dream. Ta ka ble tin ye atatta de ma phya thakin ga aimat de ma ma lou phu twet la ta da shi de. God will tell you not to do something in your dreams. Ka ba u chan khan ni na se ma abimelech si go phya ga ma lou phu twet la ta myet de. In Genesis chapter 20 God come told theAbimelech not to do something. ဒါကယုံကြည်သူမဟုတ်ဘူးမယုံကြည်သူပါ This is not a believer. It's a non-believer. ဒါတောင်မှဘုရားကလာတာတယ် Even God come to them to Abraham ရဲ့အမျိုးသမီးကိုတင်သွားတဲ့အတွက် Because he kept Abraham's wife. Abraham ကသူ့မိန်းမလို့မပြောဘဲညီမလို့ပြောထားတယ် Abraham just said this is my sister. အဲ့ဒါနဲ့ဘုရားသခင်ကပြောတယ် "तू က Abraham မိန်းမမင်းထီလို့မရဘူး။ထီရင်မင်းသိမယ်လို့လာတတိပေးတယ် And God says do not touch her because that's Abraham's wife. ခုနကျွန်တော်မတ်တဲ့အိမ်မက်မျိုးJust like I've dreamed. အဲကျွန်တော်ကား accident ဖြစ်တယ် There was an accident with my car. အဲ့တော့ဘလို့ဘုရားသခင်ကပြင်ဆင်ရမလဲဆိုတာဘုရားသိစေခြင်း ਨੇ. God already told God told me what to do. တခါတလေကျွန်တော်လူတချို့နဲ့တွေ့တယ် Sometimes I meet with people. ဟာသူတို့ပြောတဲ့အရာအရင်နှောက်ထောင်လို့ကောင်းတယ် They're saying so good. ကျွန်တော်သူတို့ကိုအရင်ယုံလာပြီ I believe them. ဒါပေမဲ့ညာအိမ်မက်တည်းမှာဘုရားကပြောတယ်သူတို့ကိုမယုံဖို့ပြောတယ် God told me not to do that. သူတို့နဲ့အလုံးမလုပ်ဖို့ဘုရားပြောတယ် Not work with them. အမျိုးမျိုးဘုရားကစကားပြောနိုင်တယ် God talk to me. ယောက်စီးပွားရေးသမားတွေ To businessmen. ဘာဆက်လုပ်ရမလဲမသိရင် If you don't know what to do ဒီချိန်မှာတခြားဟာတွေရှောက်မစင်းစားပါနဲ့ Nothing of other things. ဘုရားသခင်လမ်းပြမှုကိုစောက်ပါ Just wait for God's way to be shown. ပညာရှိတွေကဘယ်လမ်းသွားရမလဲဆိုတာသူတို့သိတယ် Wise men know where to go. တကယ်လို့သူတို့ဘုရားစကားကိုနားမထောင်ခဲ့ရင် If they didn't listen to the word of God, ယေရှုကိုတတ်ဖို့အတွက်ရောက်လာလိမ့်မယ် There will be a killing of Jesus there. ဒီနေ့ကျွန်တော်တို့ဘုရားစကားနားမထောင်ခဲ့ရင် Just because you don't listen to God, ဘုရားသခင်ဘုံတင်ရှာမှုကိုကျွန်တော်တို့ကကာကွယ်လိမ့်ကန့်တတ်လိမ့်မယ် It's like you're trying to prevent the glory of God. ဧဝံဂေလိတရားကိုကျွန်တော်တို့ဖျက်ဆီးတယ်လို့ဖြစ်သွားလိမ့်မယ် You're destroying the evangelist. ကျွန်တော်တို့အားဖြင့်ဘုရားဘုံတင်ရှာမှာမဟုတ်တော့ဘူး Just because of there's because of you there won't be any glory. ဒီမှာကြည့်ပါAnd look at here. Yeshu ne matwe khin nong ga nok kapat don ne pyo de. Before they met Jesus, they were told with the Bible. Pi de ka tin sha de di phan sin tha de ha yi ne pyo de. They were told with the creation. Akhu do ko dai pyo de. Now God tell the person. Nau da ka ange 73 go phat chi ba o. In verse 13. Tho tu ri twa di cha di naw. Yotat di aimat go myin di ma. Thawra pya di kaung ngin taman di tin sha yi.တင်ထလို့မေတော်နဲ့သူငယ်တော်ကိုစောင့်ယူပြီးရင်အဲကုတုပြည်သို့ပြေး၍တဖန်ငါပြောဆိုသည့်တိုင်အောင်ထူပြည်၌နေလောဟုနေလော Now when they had departed, behold, an angel of the Lord appeared to Joseph in dream and said, Rise, take the child and his mother and flee to Egypt and remain there until I tell you. For Herod is about to search for the child to destroy him. Now an angel appeared. This angel is the same angel as the who talked to Mary. The same angel who explained to Joseph about things. သွားရမယ့်နေရာရှောင်ရမယ့်အကြောင်းလာပြောတယ် This same angel come to him and tell him to where to go တကယ်တော့အဲ့လာတဲ့စစ်သားတွေကိုကောင်းကင်တမန်ကရင်ဆိုင်လို့မရဘူးလား Can the angels just fight off the soldiers that will come တချို့သောအရာတွေကကျွန်တော်တို့ကိုရင်ဆိုင်မှုမဟုတ်ပါဘူး Sometimes we don't have to face things တခါတလေကျွန်တော်တို့ကရှောင်နေဖို့လိုတဲ့အခြေအနေရှိတယ် Sometimes we have to go around it တခါတလေကျွန်တော်တို့ကပညာရှိစွာကင်တွယ်ဖို့လိုတယ် Sometimes we have to be wise about something အဲ့ဒါကိုမသိဘူးဆိုရင်ကျွန်တော်တို့ခရစ်ယာန်ဘဝအပတ်တာကကြာရှုံးနေမယ် If we don't know that our Christian life will fail ဒါကြောင့်ကျွန်တော်တို့ကဘုရားသခင်စကားပြောတဲ့နီလန်းထဲမှာကောင်းကင်တမန်အားဖြင့်စကားပြောတာလည်းရှိတယ် And another way is the an angel will come to us and talk ကောင်းကင်တမန်နေပေါ်လာပြီးစကားပြောတဲ့အချိန်ရှိတယ် The angel will appear to us ကောင်းကင်တမန်နေစကားပြောပြီးလမ်းပြတဲ့အချိန်ရှိတယ် The angel will talk to us ဒါကြောင့်ဒါကဘုရားသခင်စကားပြောတဲ့နီလန်းထဲကအများကြီးတွေ့ပါOne of the many ways that God talks to us. တခါတလေဘုရ
ားသခင်ကအတွင်းထဲကနှိုးစော်မှုနဲ့ဘုရားစကားပြောတယ် God will talk to us from inside us ဟဲ့ကြားနိုင်တဲ့အသံနဲ့ဘုရားစကားပြောတယ် With the voice we can hear ရှာမွေလာကိုဘုရားကညတကောင်မှာကြားနိုင်တဲ့အသံနဲ့ရှာမွေလာရှာမွေလာလို့ခေါ်ခဲ့တယ် God called Samuel in the middle of the night Samuel Samuel မောရှေကိုမီးလုံနဲ့ခြုံထဲကနေပြီးမောရှေလို့ခေါ်ခဲ့တယ် God called to Moses from a burning bush ဒါကြောင့်ကြားနိုင်တဲ့အသံအားဖြင့်လည်းဘုရားစကားပြောပါတယ် God talking in a hearing voice too အတွင်းထဲကနှိုးစော်မှုနဲ့လည်းဘုရားစကားပြောတယ် And from the inside too နောက်တကတစုံတယောက်လူတယောက်အားဖြင့်လည်းဘုရားစကားပြောတယ် God talks with another person အခုမှရှိတဲ့ကျမ်းတပ်ပုဂ္ဂိုလ်တွေကသူတို့သိတဲ့ကျမ်းစာကိုပြန်ပြောလိုက်တာပညာရှိတွေအတွက်ဘုရားသခင်ရဲ့စကားပြောခြင်းဖြစ်လာတယ် And because the scribe has told them the Bible the wise it became a way for the wise men to follow ယောက်တရားဟောဆရာကြီးတရားဟောတဲ့အခါမှာသင်နှလုံးသားဖွင့်ပြီးနားထောင်ရင်အဲ့ဒီတရားဟောချက်တွေမှာသင်ကိုဘုရားစကားပြောတာပါလာနိုင်တယ် And when you open your heart and listen to the preachers preach you will find a way for you to walk on ဒါကြောင့်ကျွန်တော်တို့ဒီတောင်ဆုံးသောကာလမှာThat's why in these last days, ဒီအချိန်ကာလမှာ in this time, ဘုရားအသံကိုတည်ချနားထောင်ဖို့လိုတယ် You need to hear the voice of God. အဲ့ဒီကြားတဲ့ဘုရားအသံတိုင်းခြေလှမ်းလှမ်းဖို့လိုတယ် And you have to follow that voice of God. အဲ့လိုခြေလှမ်းလှမ်းပြီးဆိုရင်သူနဲ့ပိုယဉ်နီကျွမ်းဝင်လာမယ် And if you follow, you will have a relationship with God. အဲ့ဒီအခါဟာပျက်စီးခြင်းနဲ့အင်မတန်ဘယ်တော့မှမတတ်ဆိုင်မဲ့And that price is for you to be away from destruction. So I want to pray for you all here. Please put your hands on your ears. In this John chapter 10, ဖျားကတင်းတို့ကိုစကားပြောလိမ့်မယ် God will talk to you ချို့သောသူတွေကိုဒီညမှာအိမ်မက်နဲ့စကားပြောလိမ့်မယ် Some people will get dreams tonight ချို့သောသူတွေကောင်းငင်တမန်တွေမြင်ရမယ် Some people will see angels ချို့သောသူတွေကိုဖျားတခင်ကကိုယ်တိုင်လာကြားနိုင်တဲ့အသံနဲ့စကားပြောမယ် God will talk to you ကျွန်တော်အားလုံးတက်ဆူတောင်းပေးခြင်း ਨੇ I want to pray for everyone ဒီနေ့အထူးဖြင့် Australia မှာရှိတဲ့တင်နန်းကျောင်းသားတွေ Especially the people in Australia တင်းတို့ဒီကျောင်းပြီးတဲ့အခါမှာ If you finish this school တကယ်တော့ကျောင်းမဲပြီးတာပါOnly the school will finish. ဘုရားသခင်ရဲ့သင်တန်းမပြီးသေးပါဘူး But God's school is not finished. ကျောင်းပြီးသွားတဲ့အချိန်မှာဘုရားရဲ့သင်တန်းစပါတယ် When the school finishes, God's school will begin. ဘုရားနဲ့သွာလာခြင်းကိုကျွန်တော်တို့ရပ်တန့်လို့မရပါဘူး You can't stop the how you walk with God. ဘုရားသခင်နဲ့သွာလာခြင်းကိုရပ်တန့်လိုက်ရင်ဘုရားနဲ့ဝေးသွားပါလိမ့်မယ် If you stop the following with God, you will be away. ဘုရားနဲ့ဝေးသွားရင်ဘုရားအသံမကြားနိုင်တော့ပါဘူး If you are away from God, you can't hear the voice of God. ဘုရားအသံမကြားနိုင်ရင်အဲ့ဒီလူရဲ့ဘဝဟာပျက်စီးဖို့If you don't hear the voice of God, your life will be in destruction. That's why I want to pray for you. God, ဒီနေရာမှာရှိတဲ့ညီကောင်မတို့တယောက်ချင်းစီတိုင်းပေါ်မှာ I pray for everyone in here. သူတို့ရဲ့နားတွေကိုဖွင့်ပေးဖို့ကျွန်တော်ဆုတောင်းပါလေ I pray for their ears to be open. သူတို့ရဲ့နားတွေဖွင့်ဖို့အမိတ်ပေးပါလေ I pray for their ears to be open. သူတို့ရဲ့မျက်စိတွေမြင်ဖို့ကျွန်တော်ဆုတောင်းပါလေ I pray for their eyes to be seen. သူတို့နားထဲမှာစာတန်လာထည့်ပေးတဲ့အားလုံးယေရှုနာမနဲ့ထုတ်ပါတယ် I take out everything that the devil had put it in their ears. သူတို့မျက်စိကိုမြင်နိုင်ဖို့ကိုတော့မျက်စင်းခတ်ပေးပါ I pray that you put things in their eyes. နှုတ်ကပတ်တော်ဖတ်ခြင်းကိုမပြင်းဖို့ကိုတော့ကောင်းချီးပေးပါ I pray that you take out the laziness to read the Bible. ဖျားရဲ့တကူတော်တက်ရောက်ပါစေ I pray for the power of God to be upon them. ဖျားရဲ့ဝိညာဉ်တော်ရဲ့ဗိသိက်ခြင်းတက်ရောက်ပါစေ I pray for the blessings and the anointing to bless them. Yeshu nama nai kaung chi pi de. In Jesus name. Di tin nan pi de kha ma. After this thing finish. Di a season pi de kha ma. After this event finish. Phaya ne twa la chi ma pi de be ne. I pray that they will walk with God. Chi ma de nau song daw kala ye bait bait chin ne alu de de chit ba si. I pray that they walk with the anointing of the last day. Yeshu nama nai kaung chi pi su taung ba yi. In Jesus name we pray. Amen. အယောက်ချင်းစီတိုင်းကိုကျေးဇူးတင်တဲ့ဘုရားထူကောင်းကြီးပေးပါစေ Thank you everyone and God bless you all